ထမတံဥပဒကာအကျဉ်ယရနာသုံးလီယုံကြည်သိ၍စီးကပ်မိတဲ့ထိုသူဟာတရဏဂုံတည်သူမှတ်လို့ဥပဒကခေါ်အပ်စွာသီလ၅တံစင်ဖြူဖွေးလို့အသက်မွေးလဲကောင်းဖို့ရာအကျိုးနှစ်ကံဝေဖန်တတ်အောင်တရားဖတ်ကြမှတ်ကြပါအထမတံအကျေတိဝေအထမတံလေ့လာဖို့ရာဥပဒကတို့ဤဆံရတရားများကိုပြထားသည်ယရနာယရနာရှိသူဤစိတ်ကိုမွေးလျော်ပျော်ရွှင်စေတတ်သောတက်ရှိတက်မဲ့အရာဝတ္ထုကိုယရနာဟုခေါ်၏ထိုယရနာလက္ခဏာအမှတ်အသားက၁အလေးအမြတ်အပြုခံရခြင်း၂အဖိုးများစွာထိုက်တန်ခြင်း၃အတုမရှိအသားဆုံးဖြစ်ခြင်း၄တွေ့ခဲကြုံခဲရခဲခြင်း၅အောက်တန်းသမားအညံ့စားမဟုတ်သူတို့၏အသုံးအဆောင်ဖြစ်ခြင်းများတည်းအလေးပြုအပ်ဖိုးမပြတ်တည်းနှိုင်းအပ်ပြိုင်ပွဲမရှိကွယ်သာမလွယ်တွေ့ဖို့ရှေးကံချို့သည်လူတို့သုံးเสียမဟုတ်ပါသည်ယရနာပစ္စည်းခေါ်တည်းဗုဒ္ဓယရနာ၁ဗုဒ္ဓမြတ်စွာသည်အလေးအမြတ်ပြုအပ်၏ထို့ကြောင့်ဗုဒ္ဓအထံတော်သို့သွားကြသောလူနတ်အများသည်ပော့ပော့ဆဆမသွားကြအလွန်ယိုသေးစွာရှိခိုး၍လေးလေးမြတ်မြတ်စိတ်ကပ်ကြသည်ထို့သောလေးလေးမြတ်မြတ်စိတ်ကပ်ခြင်းလောက်အောင်လဲဗုဒ္ဓမြတ်စွာသည်မျက်နှာတော်မှစ၍စက်သေးမင်္ဂလာရှိပါပေသည်စကားတော်တရားတော်ကိုဟောတော်မူသောအခါကြားနာရသူတို့မှစိတ်ဤအင်းမြချမ်းသာမှုအသိဉာဏ်တိုးတက်မှုကိုရသောကြောင့်ပထမအကျဉ်းလေးလေးမြတ်မြတ်စိတ်ကပ်ပြီးသူသည်နောက်ထပ်လည်းစိတ်ကပ်ခြင်းစိတ်ဖြစ်နေတော်၏နှင့်ဗုဒ္ဓယရနာသည်အလွန်အဖိုးထိုက်တန်၏ဥပမာလောက၌ယရနာဟုခေါ်ရသောစိန်ကြောက်တို့သည်၎င်းစင်မြန်တော်မြင်းမြန်တော်တို့သည်၎င်းအဖိုးမဖြတ်နိုင်အလွန်အဖိုးတန်တကယ်သို့ဒီထိုကဲ့သို့အဖိုးထက်တန်ခြင်းမှလည်းထိုယရနာအတွက်ဥစ္စာရှင်မှစိတ်ချမ်းသာမှုထိုယရနာကြောင့်အကျိုးရမှုကိုလိုက်၍ဖြစ်၏ဘုရားလက်ထက်တော်၌အနာတပိန်ဝိတာခာဟုသောကျောင်းတကာကျောင်းအမတော်သည်ဘုရားယရနာကိုဖူးမြော်ရသောပထမအကျဉ်းမှပင်သောတာပန်များဖြစ်ကြ၏သောတာပန်ဖြစ်လျင်ဘဝတန်တရား၌တွေ့ကြုံရမည်ဒုက္ခများစွာတို့မှကင်းလွတ်ရပြီဖြစ်၍လွန်စွာကြီးမားသောအကျိုးကိုရကြ၏ထို့သောအကျိုးရသည့်အပြင်ဖျားရှင်ကိုဖူးမြင်ရသည်မှလည်းလွန်စွာစိတ်ချမ်းသာ၏ထို့ကြောင့်ထိုကြောင်းတကားကြောင်းအမတို့အတွက်ဗုဒ္ဓမြတ်စွာသည်တန်ဖိုးမဖြတ်နိုင်သောယရနာတော်ဖြစ်ပါပေသည်၃ဗုဒ္ဓမြတ်စွာသည်အတူမရှိကမ္ဘာလောက၌အသာဆုံးဖြစ်တော်မူ၏ဗုဒ္ဓမြတ်စွာ၏သီလတော်တမာတိတော်ပညာတော်စသောဂုဏ်တော်များကဲ့သို့ပြည့်စုံလုံလောက်သောဂုဏ်သည်အခြားပုဂ္ဂိုလ်တို့မှမရှိထို့ကြောင့်သီလစသောဂုဏ်တော်အပြင်မြည်သည့်ပုဂ္ဂိုလ်နှင့်မြတူတော်မူရကားဗုဒ္ဓမြတ်စွာသည်အတူမရှိသောယရနာတော်ဖြစ်ပါပေသည်ဥပမာပြည်တန်သောပရမယယရနာ၌အခြားတန်သူယရနာမရှိတော့တကဲ့သို့ဒီ၄ပြည်တန်သောပရမယယရနာသည်တွေ့ဖို့ကြုံဖို့ခိုင်းရင်တကဲ့သို့ထို့အတူဗုဒ္ဓမြတ်စွာသည်လည်းလေးအသင်ချေနှင့်ကဘာတသိန်းကြအောင်ပါရမီဖြည့်တော်မူပြီးမှဖြစ်ပေါ်တော်မူသောကြောင့်တွေ့ကြုံဖို့ဖူးတွေ့ရဖို့အလွန်ခိုင်းရင်မိသည်ငါတို့ဗုဒ္ဓမြတ်စွာသည်ပါရမီဖြည့်တော်မူရာလေးအသင်ချေနှင့်ကဘာတသိန်းကာလအတွင်း၌ဘုရားရှင်မောင်းနှစ်ကြိတ်လေးစုသာပွင့်တော်မူခဲ့ကြ၏ထို့ကြောင့်ငါတို့ဘုရားအလောင်းတော်သည်ပင်ပါရမီဖြည့်တော်မူစဉ်ကဗုဒ္ဓယရနာကို24ကြိမ်သာဖူးတွေ့တော်မူခဲ့ရလေသည်ငါလောက၌စိန်ကြောက်စသောယရနာသည်တာမန်လူအောက်တန်းလူတို့၏အတုံးအဆောင်မဟုတ်စီစဉ်ဥစ္စာကြွယ်ဝသူတို့၏သာအတုံးအဆောင်ဖြစ်တဲ့ကဲ့သို့ထိုအတူဗုဒ္ဓမြတ်စွာလည်းရှေးရှေးကဘုန်းကံပါလာသူတို့၏ကိုးကွယ်စည်းကပ်ဖို့ရသာဖြစ်၏ရှေးရှေးကဘုန်းကံပါလာသူဟူရ၌ပစ္စည်းပေါများသူကိုမဆိုလိုဖျားကိုကိုးကွယ်ဖို့ရန်ကံပါသူကိုဆိုလို၏ထို့ကြောင့်လူဦးနှိပ်အားဖြင့်အထက်တန်းကြတော်လဲရှေးကံမပါလျင်ဗုဒ္ဓရှင်တော်ကိုအယုံအကြည်မရှိသောကြောင့်ကိုးကွယ်မှုစိတ်ကမှုကိုမပြုတ်ပြတ်တော့ချေဓမ္မယရနာ
ဖျားဟောတော်မူအပ်သောတရားတော်များနှင့်မေတ္တရားဖူတရားနိဗ္ဗာန်တရားတော်များကိုဓမ္မဟုခေါ်၏ထိုဓမ္မသည်၁ယုတိလေးမြတ်စွာနာယူမှတ်သားအပ်၏မေဖို့နိဗ္ဗာန်ကိုသိဖို့ရန်လေယုတိလေးမြတ်စွာကျင့်အပ်၏၂တန်ဖိုးမဖြတ်နိုင်လောက်အောင်အဖိုးထိုက်တန်၏၃မေဖို့နိဗ္ဗာန်တရားတော်များကိုမဆိုထားပြီးဘိဓကတရားတော်များသည်ပင်အတူမရှိအသာဆုံးတရားတော်ဖြစ်၏အခြားဘာသာတရားနှင့်ရှင်းကြည့်ပါလေ၄ထိုတရားတော်သည်ဖျားပွင့်တော်မူမှကြားရသိရသောတရားတော်များဖြစ်ရကားဖျားရှင်ကိုဖူးတွေးဖို့မလွယ်သလိုတရားတော်လည်းကြားနာဖို့မလွယ်ကူကြီး၅ထိုတရားတော်ကိုရှေးကံမပါသောအောက်တန်းလူများမသိနိုင်မသုံးဆွဲနိုင်ရှေးကံပါသောအထက်တန်းလူများ၏အသုံးအဆောင်ဖြစ်၏ဤသို့လျင်တရားတော်သည်ယရနာ၏ဂုံအင်္ဂါ၅ပါးနှင့်ပြည့်စုံသောကြောင့်ဓမ္မယရနာဖြစ်ပါပေသည်တန်ဃယရနာအရိယဖြစ်ပြီးသောတန်ဃတော်ကိုသာယရနာတော့ပါဠိတော်၌ယရနာဟုဟောတော်မူ၏ထိုတန်ဃယရနာသည်လည်းယုတ်သေးလေးစားတတ်၏မယုံမသေးလောက်ထရင်ထုံးမယုတ်သေးသူမှဤလောက၌ကြီးပွားခြင်းဤအန္တရာယ်ဖြစ်၏။နောင်တန်တရား၌လည်းမကောင်းကျိုးကိုခံရမည်သာ။ထိုအရိယတန်ဃာတော်ကိုယုတ်သေးလေးမြတ်စိတ်ကကိုးကွယ်သူမှနောင်တန်တရားအကျိုးကိုပင်နိုင်၏။ထိုအကျိုးကတန်ဖိုးဖြတ်၍မရနိုင်သောအကျိုးဖြစ်၏။ထို့ကြောင့်ထိုအကျိုးကိုပင်နိုင်သောအရိယတန်ဃာတော်သည်လည်းတံပိုးဖြတ်၍မရနိုင်လောက်အောင်အဖို့တံပါပေသည်၃တောက်ပရိပန္နကောင်းစွာကျင့်သောဥစုပရိပန္နလူတို့အထင်ကြီးဖို့ရာပရိယဟံမပါဘဲရိုးရိုးဖြောင်းဖြောင်းကျင့်သောညာယပရိပန္နလောက၌ဂုံပကာတနလတ်လာပါအကျိုးကို၎င်းတန်တရား၌ခံစားရမည်အကျိုးကို၎င်းလုံးလုံးမမျှော်ကိုပဲနိဗ္ဗာန်အကျိုးအတွက်တက်တက်ကျင့်သောသမိစီပရိပန္နောလူတို့ဤယုတ်သေးလေးစားမှုကိုခံနိုင်လောက်အောင်ကျင့်သောတန်ဃာတော်သည်ဘုရားရှင်ဤအရိယာယဟန်များမှတပါအခြားဘာသာ၌မရှိနိုင်ထို့ကြောင့်အရိယာတန်ဃာတော်သည်အတူမရှိအသာဆုံးဖြစ်ပါပေသည်၄တန်ဃယရနာသည်ဗုဒ္ဓယရနာပေါ်ထွန်းခြင်း၌သာတွေ့ရကြုံရဖူးမြင်ရသောကြောင့်အလွန်တွေ့ကြုံခဲ့သောယရနာပင်ဖြစ်၏၅ထိုတန်ဃယရနာကိုရှေးရှေးကဖုံးကံပါသူအထက်တန်းလူတို့သာဖူးတွေ့နိုင်စီးကပ်ကိုးကွယ်နိုင်သောကြောင့်တန်ဃယရနာသည်အထက်တန်းလူတို့၏အသုံးအဆောင်တစ်ဖွဲ့ဖြစ်ပေသည်ဥပါတကထိုယရနာသုံးပါး၏ဂုံတော်များကိုတရားတရားဖြင့်ယုံကြည်၍ဉာဏ်ဖြင့်လည်းထိုဂုံတော်များကိုအထိုက်အလျောက်သိသောကြောင့်ဖျားကိုကိုးကွယ်ပါ၏တရားတော်ကိုကိုးကွယ်ပါ၏အရိယာတန်ဃာတော်ကိုကိုးကွယ်ပါ၏ဟုဆို၍ကိုယ်ဝယ်စည်းကပ်သူကိုဥပဒကယောက်ျားဥပဒကမိန်းမဟုခေါ်ရ၏ဥပယရနာသုံးပါးအနည်းတို့ကိုဖြင့်လဲကတ်ရောက်နှုတ်ဖြင့်လဲချီးကျူးပြောဆိုသောအာဖြင့်ကတ်ရောက်စိတ်ဖြင့်လဲအာယုံရောက်၍အာတကနေတတ်သူတရဏဟုသောပါဠိသည်မြမလိုဒုက္ခကိုဖြောက်ဒုက္ခရအောင်စောင့်ရှောက်တန်းဟုအဓိပ္ပာယ်ပြ၏ဖျားတရားအရိယာတန်ဃာဟုသောယရနာသုံးပါးကိုတရဏဟုဆိုသည်ဖျားရှင်သည်ဓမ္မယရနာအခန်း၌ပြခဲ့သောတရားတော်များကိုဟောတော်မူ၍ကိုးကွယ်သူတို့အားယခုဘဝနောက်ဘဝ၌ဒုက္ခကိုပယ်ဖြောက်၍ဒုက္ခရအောင်စောင့်ရှောက်တော်မူ၏တရားတော်ကမိမိကိုကျင့်သူအားယခုဘဝနောက်ဘဝ၌ဒုက္ခကိုဖြောက်ဒုက္ခရအောင်စောင့်ရှောက်တော်မူ၏ဓမ္မောဟဝေရခတိဓမ္မစာရင်တရားကျင့်သူကိုတရားကပြန်၍စောင့်ရှောက်၏အရိယာဖြစ်ပြီးသောတန်ဃာတော်များလည်းလေယာမြေကောင်းပမာကောင်းမွန်စွာကျင့်၍၎င်းတရားတော်ကိုဟောပြ၍၎င်းကိုးကွယ်သူတို့အားအကျိုးများအောင်စောင့်ရှောက်တော်မူကြပေသည်ကိုးကွယ်ရာတရဏဟုသောပါဠိသည်ကိုးကွယ်ရာဟုလည်းအတုပဲရ၏ဘုရားတရားအရိယာတန်ဃာတော်များသည်လူတို့၏ကိုးဘေးရန်မရောက်အောင်စောင့်ရှောက်တတ်သောကြောင့်အားကိုးเสียရလည်းဖြစ်၏။ကွယ်ဘေးရန်ပေါ်ပေါက်လာသောအခါ၌ဘေးရန်ကိုကွယ်ကာเสียရလည်းဖြစ်၏။ထို့ကြောင့်မင်းယရနာသုံးပါးကိုယုံကြည်သူဥပဒကမရိုသည်လောကီဒုက္ခနှင့်တွေ့ရသောအခါဘ
ုရားမြတ်စွာ၏တရားတော်ကိုနှလုံးသွင်း၍၎င်းဗုဒ္ဓစာပေများကိုကြည့်ရှု၍၎င်းထိုဒုက္ခမှသက်သာနိုင်သမျှသက်သာအောင်ကာကွယ်ရှာကြလေသည်ထိုသို့ကာကွယ်သည့်အတွက်ထိုဒုက္ခ၏သက်သာခြင်းထိုဒုက္ခမှလွတ်သက်နေရင်လွတ်လာခြင်းသည်ရှေးကံလဲပါတရားတော်၏အကွယ်အကလည်းပါသောကြောင့်ပင်ဖြစ်၏တို့ရတွင်ဖျားတရားအရိယတန်ဃာတော်များ၏ဒုက္ခကိုကာကွယ်ခြင်းမှတကက်လက်တွေ့ကြမှကာကွယ်ခြင်းထက်ဒုက္ခမရောက်မီကထိုဒုက္ခမျိုးမရောက်ရအောင်ကြိုတင်၍ကာကွယ်ခြင်းကလိုရင်းဖြစ်ပါသည်။ဤနေရာဝယ်ပရိတ်တရားတော်များ၏ဘေးရန်အန္တရာယ်ကာကွယ်ပုံမေတ္တာတရား၏ဘေးအန္တရာယ်ကာကွယ်ပုံများကိုစဉ်းစားကြကြားနာကြပါလေ။တရဏဂုံတည်သူတရဏကိုးကွယ်ရာဟု၍ဂမဏံဂုံတည်သောစိတ်ဖရာတရားအရိယတန်ဃာတော်များသည်ကိုးကွယ်ရာဖြစ်ပေသည်ဟုယုံကြည်သောတရားတည်သောညာထိုနှစ်မျိုးလုံးဖြစ်စေတမျိုးဖြစ်စေပါရှိသောစိတ်ကိုတရဏဂမနာဟု၎င်းတရဏဂုံဟု၎င်းခေါ်၏ထိုတရဏဂုံစိတ်မပြတ်ဘဲမြဲတည်ရှိနေသောဥပါဒကဥပါဒကမကိုတရဏဂုံတည်သူဟုခေါ်သည်ဗုဒ္ဓံတရဏံကိစ္ဆာမိစသဖြင့်မဆိုတော်လဲတရဏဂုံတည်သူဟုကဆိုနိုင်ပါပြီဥပမာပါဏာတိပါတာဝေရမဏိသက္ခပဒံတမာတိယာမိဟုမဆိုတော်လဲသူအသက်မသက်ဖို့ရန်ရှောင်ကျင်လျင်ထိုသီလရှိသူဖြစ်တကယ်သို့ဒီစောက်တည်ပါသို့သောသီလကိုစောက်တည်တကယ်သို့ဗုဒ္ဓံတရဏံကိစ္ဆာမိစသည်ဖြင့်ပါဠိလိုဖြစ်စီဖယားကိုကိုးဝယ်ပါ၏စသည်ဖြင့်မြမာလိုဖြစ်စီအခြားဘာသာစကားတမျိုးမျိုးဖြင့်ဖြစ်စီရွတ်ဆိုလိုက်ရသည်၏ထိုသို့ရွတ်ဆိုခြင်းကိုတရဏဂုံစောက်တည်ခြင်းဟုခေါ်၏တီလာကိုတကြိမ်တစ်ခါစောက်တည်ထားလျင်တီလာမပြတ်သမျှအမြဲတည်တကဲ့သို့တရဏဂုံကိုလည်းတကြိမ်စောက်တည်ထားလျင်ယုံကြည်စိတ်မပြောက်သမျှတရဏဂုံမပြတ်တော့ပါအချားကိုးကွယ်မှုပြက်ယရနာသုံးပါးကိုမယုံကြည်တော့ဘဲအချားဖျားကိုဖြစ်စေနတ်ဆတီကိုဖြစ်စေတကယ်ယုံကြည်၍ကိုးကွယ်သောအခါတရဏဂုံပြက်၏သူတို့၏အယူကိုယုံကြည်မှုမရှိဘဲဆရာဖြစ်ဖူး၍ကတော့ခြင်းလောကီအကျိုးတမျိုးမျိုးကိုပေးလိမ့်မည်ထင်၍ကိုးကွယ်ခြင်းစသည်တို့ကိုပြုသည့်အတွက်ကတရဏဂုံမပြတ်ပါတိလစင်ကြယ်ခြင်းမိမိကိုယ်ကိုတရဏဂုံတည်သောဥပဒကဥပဒကမဟုဆိုသူသည်ပဏာတိပါဒမှရှောင်ကျဉ်ခြင်းစသော၅ပါးတိလကိုစင်ကြယ်စွာဆောင်ထင်းရ၏ထို့ကြောင့်ယခုအခါတရဏဂုံတိလကိုစောက်တည်ရ၌တရဏဂုံကိုရှေးဦးစွာစောက်တည်ပြင်းတော့ငါးပါးတိလကိုဆက်၍စောက်တည်လေပြုကြသည်စောင့်ထင်းဟူရ၌ပော့ပော့ဆဆမဟုတ်ပဲခါဝတ်ပစိုးကဲ့သို့လုံကြုံအောင်စင်စင်ကြဲကြဲစောင့်ထင်းရသည်ခါဝတ်ပမာကို၌ဝတ်အပ်သောအဝတ်သည်အထက်ကဖြစ်စေအောက်ကဖြစ်စေစုပ်ပြဲနေလျင်ကြည်မကောင်းတကဲ့သို့ငါးပါးတိလလည်းအစတိလဖြစ်စေအဆုံးတိလဖြစ်စေပြည့်နေလျင်မကောင်းပါထို့အဝတ်သည်အလယ်၌ပေါက်နေသော၎င်းအစွန်းအဆက်အကွက်ထင်နေသော၎င်းကြည်ရွယ်မကောင်းတကဲ့သို့ငါးပါးတိလလည်းအလဲတိလပြက်တော်၎င်းမစင်မကျဲညှိုးနွမ်းနေသော၎င်းမကောင်းပါယရနာနှင့်စန္ဒာလငါးပါးတိလကိုစင်ကျဲအောင်ဆောင်ထင်းသူကိုဥပဒကယရနာဟုခေါ်ရ၏ယရနာဟုသည်လူများ၏နှစ်သက်ဆရာဖြစ်တကဲ့သို့တရဏဂုံတည်ရွယ်ငါးပါးတိလစင်ကျဲသူလည်းလူသမကကိုဆောင်နှံအိမ်ဆောင်နှံစာသောနတ်အများ၏နှစ်သက်ဆရာယရနာတမျိုးဖြစ်နိုင်ပါသည်ထို့သောသီလမလုံးကြုံသူကိုဥပါဒကဆန္ဒလားဟုခေါ်ရ၏ဒွန်းဆန္ဒကဲ့သို့ကြံနံသောယုံညံ့သောဥပါဒကဟုဆိုလိုသည်သီလစင်ကြယ်ရကြူယဟန်တို့သီလ၏ပြည့်စုံစင်ကြယ်သောကြောင့်ရနိုင်သောအကျိုးတရားတို့သည်၅ပါးရှိကုန်၏၁သီလပြည့်စုံသူသည်မမိမလျော့မပေါ့မဆနေလိရှိခြင်းကြောင့်အတုံးအဖြုံမများရကများစွာသောဈေးစဉ်ကိုစုဆောင်းမိ၏၂လူတော်လူကောင်းတယောက်ဟုနာမည်ကျော်ကြားထင်ရှား၏၃မြည်သည့်ပရိသတ်မြည်သည့်အစည်းအဝေးမဆိုမျက်နာမပြတ်ရဘဲရဲရဲဝံ့ဝံ့သွားနိုင်ဝန်နိုင်၏၄တေကန်နီးရောက်တော်လဲတတိမပြောက်ဖဲမတွေးမဝေးကြီးကြီးလင်းလင်းနှင့်တည်ရ၏၅တေပြီးနောက်လဲကောင်းသောဘဝသို့ရောက်ရ၏ဤသို့အကျိုး၅ပါးရှိကုန်၏အသက်မွေးစင်ကြယ်မှုဥပန္ဒကာသည်၅ပါးတိလလုံတော်လဲအသက်မွေးမှုဝမ်းကြောင်းအတွေ့အလောက်ကံလောက်ရာတွင်တန်ရှင်းစင်ကြယ်ဖို့လိုပါသေးသည်အသက်မွေးဝမ်းကြောင်းမစင်ကြယ်လျင်၅ပါးတိလကိုလဲပြက်ပြယ်စေရာရောက်ပါသည်
ထို့ကြောင့်ဥပဒကဥပဒကမတို့မလောက်အပ်သောအသက်မွေးဝမ်းကြောင့်အယောင်းဝယ်တို့ကမပြုတ်လောက်အပ်သောအယောင်းအဝယ်၅မျိုး၁တတ္တဝနိစ္စလက်နဲ့ရောင်းဝယ်ခြင်းဓာလှန်သင်္နက်စသောလက်နဲ့ကိုလှုပ်၍ရောင်းခြင်းတဆင့်ဝယ်၍ရောင်းခြင်းသည်မိမိရောင်းအပ်သောလက်နဲ့ဖြင့်သူတစ်ပါးကိုတတ်လျင်လက်နဲ့ရောင်းသူမှလည်းအကုသို့ပြည့်မကင်းပါ၂တတ္တဝနိစ္စတတ္တဝကိုရောင်းဝယ်ခြင်းပြစ်ဒဇာလောက်ဖို့ရန်ဖြစ်စေအစီအပါကျွန်လောက်ဖို့ရန်ဖြစ်စေလူတတ္တဝကိုအယောင်းဝယ်လောက်ခြင်းသည်ထိုအယောင်းခံရသူ၏ဒုက္ခရောက်မှု၌ရောင်းသူလည်းတာဝန်မကင်းပါ၃မန္တဝါနိစ္စအသားကိုရောင်းဝယ်ခြင်းတတ်၍အသားစားဖို့ရန်နှွားကြွဲဝက်ငှက်တို့ကိုအယောင်းဝယ်လောက်ခြင်းဝယ်သူကတတ်၍ရောင်းရ၌မူလကရောင်းသူလည်းတာဝန်မကင်းပါသူတို့ဘာသာတတ်ပြီးမှအယောင်းအဝယ်အသားတည်းလောက်ရ၌ကအပြစ်မရှိနိုင်ပါသို့တော့မြန်မြန်တက်ပေးဖို့ကမတိုက်တွန်းရ၄မစ္ဆဝါနိစ္စသေးရည်အရက်ဘိန်းကစော်လှော်စာစသည်ကိုရောင်းမှုကိုယ်တန်လောက်၍ရောင်းခြင်းတဆင့်ဝယ်၍ရောင်းခြင်းအလုံးပင်ပါဝင်သည်၅ဝိတဝါနိစ္စသေစေတတ်သောအစိတ်ကိုရောင်းဝယ်ခြင်းအစိတ်ပင်ဖြစ်တော်လဲဆေးဖော်ဖို့ရန်ရောင်းခြင်းကိုမဆိုလိုထိုအစိတ်ဖြင့်သေအောင်ရည်ဝဲ၍ရောင်းခြင်းကိုသာတားမြစ်ပါသည်အချုပ်မှမိမိအလုပ်ကြောင့်လူအများ၌အကုသို့တိုးပွားပွေရှိလျင်၎င်းကိုယ်စိတ်ဆင်းရဲเสียရှိလျင်၎င်းဥပဒကသည်ထိုပစ္စည်းကိုအယောင်းအဝယ်အလဲအလှယ်မလုပ်သင်ဟုဆိုလိုပါသည်အကျိုးနှစ်ကံဝေဖန်တတ်အောင်ဥပဒကသည်၁ယရနာ၃ပါးကိုကိုးကွယ်ခြင်း၂၅ပါးသီလလုံခြုံခြင်း၃အသက်မွေးဝမ်းကြောင်းအတွေ့မိစ္ဆာဇီဝကိုရှောင်၍တမအားဇီဝဖြစ်အောင်ကြိုးစားခြင်းဤအင်္ဂါ၃ပါးနှင့်ပြည့်စုံပြီးသောအခါကံကောင်းကံဆိုးအမျိုးမျိုးကိုခွဲခြားဝေဖန်တတ်ဖို့ရ၎င်းထိုကံများ၏ကောင်းကျိုးမကောင်းကျိုးပေးပုံကိုခွဲခြားဝေဖန်တတ်ဖို့ရ၎င်းဗုဒ္ဓမြတ်စွာ၏တရားတော်များကိုဖတ်ရသည်ကြားနာမှတ်သားရသည်မိစ္ဆာဒိဋ္ဌိ၏အယူမှား၁၀မျိုး၁နတ္ထိဒိဏ္ဏလှူခြင်း၏အကျိုးမရှိယခုဘဝ၌စွန့်ကြဲပေးကမ်းလှူဒန်းခြင်းကြောင့်နောက်နောက်ဘဝ၌ကောင်းကျိုးမရနိုင်နှင့်နတ္ထိယိန်ထံအကြီးအကျယ်ရစ်ပူဇော်ခြင်း၏အကျိုးမရှိတဏှရှင်ဖြစ်၍အကြီးအကျယ်လှူပေးခြင်းကိုရစ်ကြီးပူဇော်ခြင်းဟုခေါ်၏ထို့သို့ပူဇော်ခြင်းကြောင့်နောက်နောက်ဘဝ၌အကျိုးမရှိ၃နတ္ထိဟုတံရစ်ငယ်ပူဇော်ခြင်း၏အကျိုးမရှိလက်ဆောင်ပေးခြင်းဧည့်သည်အားဧည့်ဝတ်ပြုခြင်းကဲ့သို့အနည်းငယ်ပူဇော်ခြင်းကိုဆိုသည်ထိုပူဇော်ခြင်းကြောင့်လည်းနောက်နောက်ဘဝ၌အကျိုးမရှိ၄နတ္ထိတုက္ကတဒုက္ကဒါနံကာမနံဖလံဝိပါကောကောင်းစွာပြုအပ်မကောင်းသဖြင့်ပြုအပ်သောကံတို့၏အကျိုးရင်းအကျိုးဆက်မရှိသူစရိုက်ဆယ်ပါးပုံညကရိယာဝတ္ထုဆယ်ပါးကိုတုက္ကတကမ္မကောင်းမှုဒုစရိုက်ဆယ်ပါးကိုဒုက္ကဋကမ္မမကောင်းမှုဟုခေါ်၏ထိုကံတို့ဤတန်ရိုက်ပေးနိုင်သောအကျိုးဖလဆက်သွယ်၍ပေးနိုင်သောအကျိုးဝိပါကလည်းမရှိ၅နတ္ထိအယံလောကောဤလောကဤဘဝမရှိတခြားဘဝရှိမှဤဘဝဟုခေါ်နိုင်ရကားတခြားဘဝမရှိသောကြောင့်ဤဘဝဟုခေါ်เสียလည်းမရှိဘဝဆိုသည်မှာတစ်ခုသာရှိ၏ထိုတစ်ခုဆုံးလျင်နောက်ထပ်ဘဝမရှိတော့ဟုဆိုလိုသည်၆နတ္ထိပရောလောကောအခြားဘဝမရှိဤလူဘဝအပြင်တခြားဘဝတစ်မျိုးမရှိဤလူဘဝဤနောက်၌လည်းဘဝတရနောက်ထပ်ဖြစ်เสียမရှိဤဘဝဆုံးလျင်ကြတ်တော့ဤဟုဆိုလိုသည်၇နတ္ထိမာတာအမိမရှိမွေးသောမိခင်ရှိမှန်းသိ၏သို့သောထိုမိခင်၌သားသမီးဝတ်ကြည်အောင်ပြုစုတော်လေနောက်နောက်ဘဝ၌အကျိုးမရှိဟုဆိုလိုသည်၈နတ္ထိပိတာအဖမရှိအဖေရှိမှန်းသိ၏သို့သောထိုအဖေ၌ဝတ်ကြည်အောင်ပြုစုတော်လေနောက်နောက်ဘဝ၌အကျိုးမရှိဟုဆိုလိုသည်၉နတ္ထိတတ္တာဩပပါတိကာတခြားဘဝ၌သေပြီး၍ဤဘဝ၌ဖြစ်လာနိုင်သောတတ္တဝါမရှိဖြစ်ရာဘဝ၌တကြိမ်သာဖြစ်၍နောက်ထပ်မဖြစ်နိုင်ဘဲပြတ်ဆဲသောကြောင့်အခြားဘဝမှဤဘဝသို့ရောက်လာနိုင်သူမရှိဟုဆိုလိုသည်။၁၀
ဤဘဝနောက်ဘဝကိုကိုယ်တိုင်သိ၍မျက်စိအောက်ရောက်နေတဲ့ကဲ့သို့မျက်မှောက်ပြု၍သူတစ်ပါးတို့ကိုတဆင့်သိဖို့ဟောပြောနိုင်လောက်အောင်ကောင်းစွာကြင်ကြံကြိုးကုတ်အားထုတ်ကြကုန်သောယဟန်ဆိုသူပုံနာဆိုသူများလောက၌မရှိကြ။အချုပ်ဤမိစ္ဆာဒိဋ္ဌိဤယူပုံ၁၀ပါးကိုခြုံ၍စဉ်းစားလျင်နောက်ဘဝမရှိဟူသောအယူနှင့်အလုံးစုံကိုအကုန်သိသောဖရာမရှိဟူသောအယူသာအချုပ်အချာဖြစ်၏။နတ္ထိဒိဏ္ဏလှူခြင်းကြောင့်အကျိုးမရှိစသောအယူတို့မှာထိုနှမျိုး၏အကျယ်အဓိပ္ပာယ်သာတည်။တမ္မဒိဋ္ဌိတတ္တဝဟုသမျှသည်တဘဝ၌ပြတ်ဆဲ၍မသွား။နောက်ဘဝ၌ဆက်ကဆက်ကယဟန္တာမဖြစ်သေးသမျှဖြစ်ရသေး၏။ထိုတို့ဖြစ်ရ၌မိမိပြုတ်အပ်ပြီးသောကံကြောင့်သာဖြစ်ရ၏။မည်သူမျှဖန်ဆင်း၍မပေးနိုင်ဟူသောအယူကိုတမ္မာဒိဋ္ဌိမှန်သောအယူဟုခေါ်၏ထို့ကြောင့်မိစ္ဆာဒိဋ္ဌိကနတ္ထိမရှိဟုယူသည်မျှ၌တမ္မာဒိဋ္ဌိကအတ္ထိရှိ၏ဟုယူသည်ထို့ကြောင့်နတ္ထိနေရာ၌အတ္ထိကိုတွင်း၍အတ္ထိဒိဏ္ဏအတ္ထိရိတ်ထံစသည်ဖြင့်တမ္မာဒိဋ္ဌိ၁၀မျိုးကိုလည်းမှတ်ပါအယူမှားခြင်း၏အပြစ်ကံနှင့်ကံ၏အကျိုးကိုခွဲခြားဝေဖန်၍မတိရတ်သူသည်မကောင်းသောအမှုကိုလည်းအကောင်းထင်နိုင်၏ကောင်းသောအမှုကိုလည်းမကောင်းထင်နိုင်၏ထို့သောအထင်မှားမှုအယူလွဲမှုကိုမိစ္ဆာဒိဋ္ဌိဟုခေါ်၏ထိုမိစ္ဆာဒိဋ္ဌိသည်တာမန်အပြစ်မဟုတ်ပါမိမိအတွေ့ဘဝအဆက်ဆက်နှင်နာစေနိုင်သောအပြစ်ကြီးဖြစ်ပါသည်အောက်ပါတရားတော်ကိုဖတ်ပါဘိက္ခုတို့အယူမှားခြင်းဟုသောမိစ္ဆာဒိဋ္ဌိလောက်မဖြစ်သေးသောအကုသိုလ်ကိုဖြစ်စေနိုင်သောတရားဖြစ်ပြီးသောအကုသိုလ်ကိုတိုးပွားစေနိုင်သောတရားကိုငါဖေရမြင်တော်မမူဘိက္ခုတို့မိစ္ဆာအယူရှိသူဤထိုမိစ္ဆာအယူနှင့်စ၍ပြုအပ်သမျှကိုမှုနှုတ်မှုစိတ်မှုသည်၎င်းထိုအမှုတို့ကိုပြုရာဝယ်အရင်းခံစေတနာသည်၎င်းထိုစေတနာအလျောက်တောင်းတမှုဆုတောင်းမှုသည်၎င်းထိုတောင်းတမှုဆုတောင်းမှုအလျော်စွာစိတ်နှင့်စိတ်ထားသည်၎င်းထိုစိတ်နှင့်အတူဖြစ်ကြသောစေတသိက်များသည်၎င်းထိုအားလုံးမဲ့နောက်နောက်အခါမကောင်းသောအကျိုးဆင်းရဲသောအကျိုးကိုရဖို့ရသာဖြစ်ကြလေသည်ဥပမာတမာစီခဝဲကားစီဘူးကားစေသည်ဆိုသောမြေ၌ဆက်ပြိုးချထားအပ်သောအခါမြေဤအစီဩဇာရေဤအစီဩဇာကိုစုပ်ယူ၏ထိုစုပ်ယူအပ်သည်မြေစီရေစီသည်ခါသောအကျိုးကိုသာဖြစ်စေတကယ်သို့တည်းအယူအဆမှန်နေခြင်းသည်အခါစီနှင့်တူ၏အယူဆမှားခြင်းဟူသောမိစ္ဆာဒိဋ္ဌိကြောင့်ဒိဋ္ဌိနှင့်ဖြစ်သောစေရနာစသောတရားတို့မကောင်းကျိုးပေးရခြင်းသည်အခါစီကြောင့်မြေစီရေစီတို့၏အခါအကျိုးကိုပေးရခြင်းနှင့်တူ၏ဤတရားတော်အရာအယူမှားခြင်းသောမိစ္ဆာဒိဋ္ဌိသည်တာမန်အပြစ်မဟုတ်ဘဝအဆက်ဆက်နှင့်နာဇင်ထိုင်သောအပြစ်ကြီးဖြစ်ကြောင်းကိုသိပါအယူမှန်ခြင်း၏အကျိုးအယူမှန်ခြင်းကိုတာမာဒိဋ္ဌိဟုခေါ်၏ထိုတမ္မာဒိဋ္ဌိကမိမိကိုအခြေခံ၍ပြုအပ်သမျှကိုမှုနှုတ်မှုစိတ်မှုကို၎င်းထိုအမှုကိုပြုရာဝယ်အရင်းခံစေတနာကို၎င်းထိုစေတနာကိုအကြောင်းပြု၍တောင်းတမှုဆုတောင်းမှုကို၎င်းထိုတောင်းတမှုဆုတောင်းမှုအားလျော်စွာစိတ်အနေအထားကို၎င်းထိုစိတ်ထိုအယူနှင့်အတူဖြစ်ကြသောစေတသိက်အများကို၎င်းမှန်မှန်ကန်ကန်ဖြစ်စေနိုင်ရကမိမိအတွေ့ဘဝအဆက်ဆက်၌ကောင်းကျိုးချမ်းသာရဖို့ရသာဖြစ်လေသည်ဥပမာတရက်ချိုစေတလေးမျိုးစေစပစ်စေကိုစိုးသောမြေ၌ချထားလိုက်လျင်ထိုအစေသည်မြေစီရေစီကိုစုပ်ယူ၏ထိုစုပ်ယူအပ်သမျှသောအစီသည်ချိုးဆိတ်သောအသေးကိုသာဖြစ်စေတကယ်သို့တည်းတမာဒိဋ္ဌိသည်အချိုမျိုးစေနှင့်တူ၏တမာဒိဋ္ဌိနှင့်အတူဖြစ်သောစေတနာစသည်တို့၏ကောင်းကျိုးချမ်းသာကိုဖြစ်စေခြင်းသည်မြေစီရေစီတို့၏ကောင်းသောအရာသာကိုဖြစ်စေရခြင်းနှင့်တူ၏။ကြောင်းကျိုးတူပုံကောင်းသောမျိုးစေသည်ကောင်းသောခြိုဆိတ်သောအသေးကိုသာသိစေ၍မကောင်းသောခါသောမျိုးစေသည်အခါအသေးကိုသာသိစေတကဲ့သို့ကောင်းသောကံသည်ကောင်းကျိုးကိုဆောင်၍မကောင်းသောကံကမကောင်းကျိုးကိုဆောင်မြည်အကြောင်းကိုကောင်းကောင်းနားလည်သောဥပဒကကောင်းဖြစ်ဖို့ရန်ဗုဒ္ဓမြတ်စွာ၏တရားတော်ကိုတော်တော်များများပြပါမည်။ခါသောအမျိုးစိုက်ကျဲပြုလျင်အကျိုးပီးစီအခါသည်တို့
ကိုဒီစိတ်၌အာကုသူစိုက်တော့နောက်လိုက်အချိုမကောင်းဆိုသည်အချိုမျိုးစိစိုက်ပြိုးလေကမရွေ့အပီအချိုသည်သို့ထိုနီးပုံညစိုက်ပြိုးကမုံမုတ်ချမသွေကောင်းကျိုးဝေမီပြိုးစီလူပေါင်းမျိုးစီကောင်းအရှုံးအမြတ်ပရလောကရှိ၏ဟုယူသူတို့သည်ပရလောက၌ဖြစ်ရအောင်မည်ကိုတွေး၍ဤဘဝ၌ကောင်းသောအလုပ်ကိုလုပ်၏ထို့ကြောင့်လူကောင်းတစ်ယောက်ဖြစ်နိုင်၏ပရလောကမရှိဟုယူသူကကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေမိမိအကျိုးရှိလျင်လုပ်မည်ဖြစ်၍ဤဘဝမှာပင်ယုံကြည်စိတ်ချဖို့မရှိသောလူတစ်ယောက်ဖြစ်နိုင်၏အကယ်၍ပရလောကရှိလျင်လူကောင်းဖြစ်သူမှာကောင်းရာဘဝရောက်ဖို့သာရှိ၏မကောင်းသူအားအပေဘဝသို့သွားရဖို့ဖြစ်နေ၏ထို့ကြောင့်ပရလောကမရှိဟုယူသူသည်ဘဝနှစ်ဖက်လုံးအရှုံးထွက်၍ပရလောကရှိ၏ဟုယူသူကဘဝနှစ်ဖက်လုံးအကောင်းထွက်အမြတ်ထွက်နိုင်ပေသည်ခန္ဓာ၅ပါးနောက်၌လာမည့်တရားတော်များကိုနားလည်ဖို့ရာခန္ဓာ၅ပါးအကြောင်းကိုနည်းနည်းပါးပါးနားလည်ထားသင့်၏ခန္ဓာဟူသောပါဠိစကားသည်အစုဟုအနက်ထွက်၏မိမိတို့ကို၌ယူပက်ခန္ဓာဝေဒနာခန္ဓာ၊သင်ညက်ခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဉ်ခန္ဓာအပြင်ခန္ဓာ၅ပါးရှိ၏။မြန်မာလိုရောအစု၊ဝေဒနာအစု၊သင်ညာအစု၊သင်္ခါရအစု၊ဝိညာဉ်အစုတို့သည်ယူပက်ခန္ဓာခန္ဓာတရာသည်အစုဟူသောအနက်ကိုပြ၏။ဤကိုယ်ဝယ်ယခုစာကြည့်နေခြင်းဖြစ်သောပြစ္ဆုတ်ပန်ယုတ်၊ရှေ့ရဖြစ်ခဲ့သောအတိတ်ယုတ်နှင့်နောက်ဖြစ်လက်တန်သောအနာဂတ်ယုတ်ဟုယုတ်သုံးမျိုးရှိ၏။ထိုယုတ်သုံးမျိုးကိုစက္ကူညံဖြင့်စုလိုက်သောအခါယုတ်အစုယူပက်ခန္ဓာဟုခေါ်၏ယခုဖြစ်နေသောယုတ်အစုကိုယူပက်ခန္ဓာဟုမခေါ်အတိတ်အနာဂတ်ပြစ္ဆုတ်ပံယုတ်သုံးမျိုးအစုကိုသာယူပက်ခန္ဓာဟုခေါ်ကြောင်းမှတ်ခဲ့ပါဝေဒနာခန္ဓာစသည်၌လည်းဤနေသာသည်ဝေဒနာခန္ဓာဤကို၌အချင်းရှိသည်မြတ်အာယုန်တွေကိုခံစားသောမကောင်းလျင်ဆင်းရဲစွာခံစား၍ကောင်းလျင်ချမ်းသာစွာခံစားလျက်ကောင်းမကောင်းမထင်ရှားလျင်လဲတင့်တော်ယုံခံစားသောဝေဒနာဟုခေါ်အပ်သောစေတသိက်တစ်မျိုးရှိထိုဝေဒနာကိုလည်းယခုမှစ၍ရှိရှိကဖြစ်ပျက်ခဲ့သောအတိတ်ဝေဒနာယခုမှစ၍နောက်နောက်၌ဖြစ်ပျက်လက်တန့်သောအနာဂတ်ဝေဒနာယခုဖြစ်ဆက်ပြစ္ဆုတ်ပံဝေဒနာဤသုံးခုကိုစိတ်ကူးဖြင့်စုကြည့်သောအခါဝေဒနာအစုအဝေးကြီးပေါ်လာ၏ထိုဝေဒနာအစုကိုဝေဒနာခန္ဓာဟုခေါ်၏။တဉ္ညက်ခန္ဓာဤကို၌အချင်းရှိသည်မြတ်အာယုန်တွေကိုတစ်ခုပြီးတစ်ခုထင်ထင်ရှားရှားဖြစ်စေမထင်မရှားဖြစ်စေမှတ်သားနေသောစေတသိက်တစ်မျိုးရှိ၏။ထိုတဉ္ညာကိုလည်းအတိတ်တဉ္ညာအနာဂတ်တဉ္ညာပြစ္ဆုတ်ပံတဉ္ညာဤသုံးခုကိုစကူးဖြင့်စုကြည့်သောအခါတဉ္ညာအစုဝေးကြီးပေါ်လာ၏။ထိုတဉ္ညာအစုကိုတဉ္ညက်ခန္ဓာဟုခေါ်သည်။သင်္ခါရခန္ဓာကိုယ်မှုနှုတ်မှုစိတ်မှုကိုပြုစီမံတတ်ဖြစ်အောင်လှုံ့ဆော်တတ်သောစေရနာကိုသင်္ခါရဟုခေါ်၏ထိုစေရနာကိုဗရဏအဖျင်နာမည်တတ်၍ဝေဒနာတင်ညာမှကျွင်းသောစေတသိက်များကိုလည်းသင်္ခါရအတွင်း၌သွင်းထားသည်ထိုသင်္ခါရကိုလည်းအတိတ်သင်္ခါရအနာဂတ်သင်္ခါရပြစ္ဆုတ်ပံသင်္ခါရဤသုံးခုကိုစက္ကူဖြင့်စုကြည့်သောအခါသင်္ခါရအစုအဝေးကြီးပေါ်လာ၏ထိုသင်္ခါရအစုကိုသင်္ခါရခန္ဓာဟုခေါ်သည်ဝိညာဉ်ခန္ဓာဤကို၌အချင်းရှိသမျှဟောအာယုံဒီအာယုံတိနှင့်တစ်ခုခုအမြဲရနေအောင်သိသောအသည့်ကိုဝိညာဏဝိညာဉ်စိတ်ဟုခေါ်၏ထိုဝိညာဉ်ကိုလည်းအတိတ်ဝိညာဉ်အနာဂတ်ဝိညာဉ်ပြစ္ဆုတ်ပံဝိညာဉ်ဤသုံးခုကိုစကူးဖြင့်စုကြည့်သောအခါဝိညာဉ်အစုအဝေးကြီးပေါ်လာ၏ထိုဝိညာဉ်အစုကိုဝိညာဉ်ခန္ဓာဟုခေါ်သည်ရုပ်နာအခွဲရုပ်ခန္ဓာအများမျက်စိဖြင့်မြင်လျင်သိနိုင်လောက်အောင်အထင်အရှားဖောက်ပြန်တတ်ပြောင်းလဲတတ်သောတရားကိုပါဠိလိုယူပမြန်မာလိုယုတ်ဟုခေါ်၏ဤကိုကြီးလဲရုပ်ခန္ဓာတွေစုပေါင်းနေသောအရာဝတ္ထုသာသည်ထို့ကြောင့်ဤခန္ဓာကိုယ်ရုပ်အစုသည်အေးမိလျင်လည်းငကူအတိုင်းမှပြောင်းလဲ၍အေးဖြားဖြားသောရုပ်တွေဖြစ်၏အပူမိလျင်လည်းအေးရုပ်မှပြောင်းလဲ၍အပူဖြားဖြားသောရုပ်တွေဖြစ်၏မှက်ဆသည်ကြိုက်လျင်၎င်းနေပူလေပူမိလျင်၎င်းဖောက်ပြန်ပြောင်းလဲ၍
အဖုအပိတ်စသည်ဖြစ်၏ဤသို့အများသိအောင်ထင်ထင်ရှားရှားဖောက်ပြန်တတ်သောကြောင့်ယူပယုတ်ဟုခေါ်ရသည်နံခန္ဓာ၄ပါထူထူအာယုံတို့ညွတ်တတ်သောအာယုံကိုယူတတ်သောတရားကိုပါဠိလိုနာမမြမလိုနံဟုခေါ်၏စိတ်သည်အာယုံမရှိဘဲမဖြစ်နိုင်အမြဲအာယုံတစ်ခုခုသို့ညွတ်နေ၏ညွတ်ဆိုသည်ကအာယုံကိုယူခြင်းသည်စိတ်ကအာယုံတို့ညွတ်နေလျင်စိတ်ဤနောက်လိုက်ဖြစ်သောစေတသိက်များလည်းညွတ်နေတော့၏ထို့ကြောင့်ဝိညာဉ်နဲ့ခန္ဓာနှင့်နောက်လိုက်ဖြစ်သောဝေဒနဲ့ခန္ဓာ၊တင်ညက်ခန္ဓာ၊သင်္ခရခန္ဓာတို့ကိုနာမ်ခန္ဓာဟုခေါ်သည်။ဤသို့လျှင်ဤကိုယ်၌အချုပ်အားဖြင့်ရုပ်ခန္ဓာ၊နာမ်ခန္ဓာ၊ရုပ်နှင့်နာမ်နှစ်မျိုးသာရှိသည်။အကျိုးနှင့်အကံငကျိုးနှင့်ငကံမတန်မစွမ်းသူနှစ်ယောက်သည်ဇရက်တစ်ခု၌နေကြစဉ်အတော်ဝေးသောနေရာ၌ထမင်းကျွေးသောအလှူယုံရှိသည်ဟုကြားရ၏ထိုရသို့သွားဖို့ရာတယောက်ချင်းမဖြစ်နိုင်သောကြောင့်သူတို့နှစ်ယောက်တံပင်သောအခါကိုစွမ်းသောတာဝန်ကိုကိုထမ်း၍ပူးပေါင်းသွားဖို့ဆုံးဖြတ်ကြ၏ထို့နောက်ငကန်းကငကြိုးကိုထမ်း၏ငကြိုးကငကန်း၏လက်ကောပေါ်၌ခွာထမ်း၍ဝဲဘက်သို့သွားလိုက်ပါယာဘက်သွားလိုက်ပါဂျိုင်းရှိတယ်စမ်း၍ဆင်းပါဂုံးရှိတယ်ဖြည်းဖြည်းတက်ပါဤသို့ပြော၍ငကန်း၏ဥကောင်းကိုကန်းကားလက်ဖြင့်လက်အချက်ပေး၏သူတို့နှစ်ယောက်တွင်တယောက်ယောက်ကတာဝန်မကြည်လျင်နှစ်ယောက်လုံးမသက်သာကြည်မတော်တဆငကန်းလဲလျင်ငကန်းလဲကျိုး၍ငကြိုးလဲထပ်၍ကျိုးဖို့သာရှိတော်၏ထို့ကြောင့်သူတို့နှစ်ယောက်အလွန်ဂရုစိုက်စွာတာဝန်ကြည်အောင်ရွတ်ဆောင်ခြင်းအပြင်အလှူယုံတို့ရောက်သွား၍ချမ်းသာဒုက္ခရရှိကြပေသည်ရုပ်အကန်းနှံအကျိုးရုပ်ခန္ဓာသည်အကန်းနှင့်တူ၏ဘာကိုမှမသိတတ်မမြင်မကြားမနံမထိအရသာကိုမသိတတ်နံခန္ဓာလေးပါးသည်သိတတ်တော်လဲသူကြီးမသိနိုင်မြင်သိသိသောစိတ်သည်စက္ခုပတာရယုတ်ကိုမှီရမှသိနိုင်ကြားသိသိသောစိတ်စသည်တော်လဲထို့အတူပင်ဆံရယုတ်တစ်ခုခုကိုမှီရမှသိနိုင်ကြ၏ထို့ကြောင့်နံခန္ဓာလေးပါးသည်အကျိုးနှင့်တူ၏ယခုအခါထိုကိုမှုနှုတ်မှုစိတ်မှုဟူသမျှသည်ယုတ်ချီလည်းမဖြစ်နိုင်နံကြီးလည်းမဖြစ်နိုင်ယုတ်နှင့်နံပူပေါင်း၍အကြောင်းညီညွတ်မှသာဖြစ်နိုင်ကြပေသည်ဤမြသာသိနှံ့ပါအောင်ဤထက်အကျယ်ကိုသိပွဲကိုသူငါမဟုတ်နံနဲ့ယုတ်ခန့်ကြမှသေချာစွာသိရပါလိမ့်မည်စိတ်တာပရဏယုတ်နှင့်နံနှစ်ပါးတို့တွင်ယုတ်ကိုခန္ဓာကြီးသည်အိမ်နှင့်တူ၏နံခန္ဓာလေးပါးကထိုအိမ်၌နေသူများနှင့်တူ၏ထိုနံခန္ဓာလေးပါးတွင်လည်းစိတ်ဟူသောဝိညာဉ်နှင့်ခန္ဓာသည်အုတ်ချုပ်သောအင်းရှင်ကဲ့သို့အချုပ်အခြာဖြစ်၏စိတ်ကိုကောင်းအောင်ထားတတ်သူမှာထိုစိတ်အလိုအတိုင်းနံခန္ဓာသုံးပါးလည်းလက်ရသောကြောင့်နံခန္ဓာအလုံးအကောင်းကြီးဖြစ်၏စိတ်နှင့်တကွနံခန္ဓာအလုံးကောင်းနေလျင်ရုပ်ခန္ဓာလည်းရိုးသားသောရုပ်ဖြူစင်ဖြောင့်မတ်သောရုပ်များဖြစ်၏ထို့ကြောင့်စိတ်ကောင်းလျင်ကာယကံကိုယ်အမှုလည်းကောင်း၏ဝစီကံနှုတ်အမှုလည်းကောင်း၏ကိုနှုတ်မပါဘဲစိတ်သက်သက်ဖြင့်ကြံစီရသောမနောကံစိတ်အမှုလည်းကောင်း၏ထို့ကြောင့်ရုပ်ရောနံရောတကိုယ်လုံးအကောင်းဖြစ်ဖို့ရာစိတ်ကောင်းထားဖို့ကြိုးစားကြရသည်တရားတော်ဝေဒနာတင်ညာသင်္ခါရဟူသောနံခန္ဓာတို့သည်စိတ်သာလျင်ရှေ့သွားကောင်းဆောင်ရှိကြကုန်၏စိတ်သာလျင်လှုံ့ဆော်ပေးမည့်တရားရှိကုန်၏စိတ်ကြောင့်သာဖြစ်ကြရကုန်၏အဘိဇ္ဇာပြာပါဒမိစ္ဆာဒိဋ္ဌိစသည်တို့ကြောင့်ပျက်စီးနေသောမကောင်းစိတ်ဖြင့်ပြောလျင်၎င်းပြုလျင်၎င်းကြံလျင်၎င်းထိုသူနောက်သို့ဒုက္ခသည်အခွင့်သာလျင်ဖြစ်ဖို့ရာလိုက်ပါနေ၏ဥပမာလဲဝင်ကိုဆောင်ယူ၍သွားနေသောဝန်ဆောင်နွား၏နောက်သို့လဲပင်ပါနေတကယ်သို့တည်းတရားတော်ဝေဒနာတင်ညာသင်္ခါရဟုသောနံခန္ဓာတို့သည်စိတ်သာလျင်ရှေ့သွားကောင်းဆောင်ရှိကြကုန်၏စိတ်သာလျင်လှုံ့ဆော်ပေးမည့်တရားရှိကြကုန်၏စိတ်ကြောင့်သာဖြစ်ကြရကုန်၏အနဘိဇာအဗျာပါဒသမာဓိဋ္ဌိစသည်တို့ကြောင့်ကြည်လင်နေသောစိတ်ကောင်းဖြင့်ပြောဆိုလျင်၎င်းပြုလုပ်လျင်၎င်းကြံစည်လျင်၎င်းထိုသူနောက်သို့ဒုက္ခသည်အစင်လိုက်ပါနေ၏
ဥပမာခရီးသွားသူ၏နောက်သို့လူ၏အရေးသည်လိုက်ပါနေတကယ်သို့တည်းကံဆိုရဘယ်ဟာလဲဓမ္မပဒတရားတော်နှစ်ပုဒ်ဝယ်ဒုက္ခသည်၎င်းဒုက္ခသည်၎င်းလိုက်ပါနေသည်ဟုဟောတော်မူရ၌ဒုက္ခပေးမည်အကုသို့ကံလိုက်ပါနေသည်ကိုဒုက္ခလိုက်နေသည်ဟု၎င်းဒုက္ခပေးမည်ကုသို့ကံလိုက်ပါနေသည်ကိုဒုက္ခလိုက်ပါနေသည်ဟု၎င်းဟောတော်မူလိုသည်ထို့သောဟောတော်မူလိုလျင်ကံဆိုသောတရားသည်အဘယ်တရားနည်းဟုမေးပွေရှိ၏အဖြေကားကံဟုသည်ကုသို့အကုသို့စိတ်၌ရှင်လျက်ပါသောစေရဏစေတသိက်သည်စိတ်ကကောင်းဆောင်၍ကုသို့အကုသို့ပြုတော်လဲတကယ်အလုံးလုံးသောတရားသည်စေတသိက်အများတွင်စေရဏစေတသိက်သည်ကောင်းမှုမကောင်းမှုပြုသည်များ၌စေရဏညံ့လျင်ထို့အမှုလဲသိငယ်၏စေရဏထက်တန်လျင်ထို့အမှုလဲကြီးကျယ်၏စေတနာသည်မိမိတာဝန်ကိုလည်းဆောင်၏အခြားတရားတို့ကိုလည်းဆိုင်ရာတာဝန်ကိုဆောင်မှုရန်လှုံ့ဆော်၏ဤသို့လျှင်အလုတ်တစ်ခုခုလောက်ရ၌စေတနာဤတတ္တိသည်အာကြီးရကားထိုစေတနာကိုပင်ကံအလုတ်ရှင်အမှုတည်းဟုအတိအမှတ်ပြုရသည်စေတနာဟံဘက်ကိုကာမံဝရာမိယဟန်တို့စေတနာကိုကံဟုငါဖျားမိတ်တော်မူသည်ကံဤတတ္တိလက်ပါနေပုံကံသည်ကုသိုလ်အကုသိုလ်စေရဏစေတသိက်ဖြစ်လျင်အခြားနန္တရားတို့ကဲ့သို့ဖြစ်ပြီးလျင်ချက်ချင်းချုပ်သွားသည်မဟုတ်လောအဘယ်သို့လိုက်ပါနေသနည်းဟုမေးပွေရှိ၏အဖြေကားကံဟုခေါ်အပ်သောစေရဏသည်ဖြစ်ပြီးလျင်ချက်ချင်းချုပ်တော်လဲကံဤတတ္တိကကြံရည်၏ထိုကြံရည်သောတတ္တိသည်အကျိုးပေးဖို့ရန်အစွမ်းမကုန်သေးသမျှအမြဲလိုက်ပါ၍နေသည်ထင်ရှားစေရန်လူတယောက်သည်ခလေးဘဝ၌သူငယ်ရမ်းမှစ၍ပညာသင်၏ထိုသူငယ်သည်အတန်းအဆင့်တက်၍နောက်ဆုံးအတန်းထိအောင်သင်၏ထိုသူငယ်၏ရှေးရှေးအတန်း၌သင်ခဲ့သောစာတွေကိုတချို့မှသူကိုယ်တိုင်သတိမရတော့လဲသင်ယူအပ်ပြီးသောပညာ၏အသိဉာဏ်တတ္တိကသူ၏တဏ္ဍာ၌လိုက်ပါနေသည်သာထို့ကြောင့်တဏ္ဍာထက်တဏ္ဍာတက်ရာ၌အသိဉာဏ်လဲအဆင့်ဆင့်ကြီးပွားလျက်လာလေသည်ထိုအတူကံတရားသည်ဖြစ်ပြီး၍ချုပ်သွားတော့လဲထိုကံ၏တတ္တိကကံပြုသူဤတဏ္ဍာ၌ကြံရှိရက်သည်သာထို့ကြောင့်အကြောင်းညင်ညွတ်သောအခါထိုသူဤကံသည်ထိုသူတဏ္ဍာမှာအကျိုးကိုဖြစ်စေရသည်ဥပမာတနည်းကားလူတယောက်အားငယ်စဉ်ကဂျမ်းမာရေးဆေးအစာတို့ကိုလူကြီးများကဂရုစိုက်၍ကျွေး၏ထိုဆေးအစာတို့သည်စားပြီး၍ရက်အနည်းငယ်ကြာလျင်ဝမ်းထဲ၌ကုန်သွားတော်လေထိုဆေးထိုအစာ၏ကျန်းမာစေနိုင်သောတတ္တိမှာထိုသူ၏တန်တာ၌ကြံရှိရည်၏ထို့ကြောင့်ထိုသူသည်နောက်အခါ၌ကျန်းမာသူဖြစ်ရ၏ငယ်စဉ်ကအပျော်အပါလိုက်စားသူတေးကြီးအရက်ကိုအလွန်အကျွံတောက်စားသူလေထိုပျော်ပါတောက်စားမှုတို့၏မကောင်းတတ္တိသည်ကြံရှိရည်သောကြောင့်နောက်အခါမကျန်းမာသူဖြစ်ရ၏ထို့အတူကံတရားတို့လည်းတတ္တိကြံရှိရည်သောကြောင့်တတိမကုံသည်မြထိုသူအားကုသိုလ်ကံသည်ကောင်းကျိုးပေး၍အာကုသိုလ်ကံကလည်းမကောင်းကျိုးပေးလေတော့သည်တဘဝခေါ်ပုံတဘဝဟူသည်ကံတစ်ခု၏တတိကြောင့်ရရှိသောအစဆုံးယုတ်နံနှင့်နောက်ဆုံးယုတ်နံတို့၏အကြား၌ယုတ်နံအဆက်ဆက်ဖြစ်ပျက်နေသောအစဉ်သာသည်အစဆုံးယုတ်နံမှစ၍ယုတ်ခန္ဓာအစဉ်သည်၎င်းနံခန္ဓာအစဉ်သည်၎င်းဖြစ်ပျက်ဟုလာခဲ့ရာထိုဘဝကိုစီမံသောကံကအစွမ်းကုန်သောကြောင့်ဖြစ်စေအခြားကံတို့ကနှောက်ယှက်သောကြောင့်ဖြစ်စေနောက်ထပ်ဆက်၍မစီမံနိုင်သောအခါထိုကံနှင့်ဆက်သွယ်နေသောရုပ်ခန္ဓာအစဉ်နာမ်ခန္ဓာအစဉ်သည်ရပ်တန့်တော်၏ထိုရပ်တန့်ခြင်းကိုတဘဝဆုံးသည်ဟုခေါ်စမှတ်ပြုကြသည်တဘဝဆက်ပုံထိုတို့ဆုံးသည်နှင့်တပြိုင်နက်နောက်ထပ်ကံအသစ်တစ်ခုကယောက်ခန္ဓာနံခန္ဓာအသက်ကိုဆက်ရွယ်စီမံပြန်၏ဆက်ဟူရာ၌အနှငယ်မြအကြာကာလမရှိဘဲရှေ့ဘဝနောက်ဆုံးစုတည်နှင့်နောက်ဘဝအစဆုံးပရိသန္တေသည်တစ်ဆက်တည်းကဲ့သို့ထင်ရလောက်အောင်ပင်ဆက်ဆက်နေ၏ပရိသန္တေဟူသောပါဠိစကားသည်ပင်မြန်မာလိုဆက်ဆက်ဟုအနက်ထွက်၏ရှေ့ဘဝအပြတ်တွင်မပြတ်အောင်ဆက်ဆက်သောတရားဟုဆိုလိုသည်ထို့သောစီမံ၍ရအပ်သောယောက်နံခန္ဓာအသက်ကိုပင်တဘောဆက်၍ဖြစ်ခြင်းပြိတ္တန်နေခြင်းဟုခေါ်စမှတ်ပြုကြရပြန်သည်။နောက်ဘဝသို့တတ္တိပါနိုင်ပုံဘဝတစ်ခု၏အတွင်း၌
ကံတစ်ခုခုကိုပြုတိုင်းထိုကံဤတတ္တိသည်ရုပ်အစဉ်နာမ်အစဉ်တွင်ပါဝင်လျက်နေ၏တဘောအဆုံးဖြစ်သောယုံနာ၌လည်းထိုတတ္တိပါ၏ကံအသက်ကစီမံအပ်သောဘဝအသက်၌လည်းထိုတတ္တိသည်ဆက်၍ပါနေ၏ဘဝပေါင်းများစွာဝယ်ကံပေါင်းများစွာပြုထားသောကြောင့်တတ္တိပေါင်းများစွာလည်းဆက်ကဆက်ကပါနေသည်သာထို့ကြောင့်ကောင်းကောင်းဆိုးဆိုးအမျိုးမျိုးသောကံဤတတ္တိသည်ကံပြုသူ၏ခန္ဓာအစဉ်၌သာပါးနေသောကြောင့်အခွင့်သင့်၍အကျိုးပေးခွင့်ကြုံသောအခါထိုကံပြုသူ၏ခန္ဓာအစဉ်၌ကောင်းကျိုးမကောင်းကျိုးကိုပေးလေတော်၏ဤစကားအရာဆရာမိဘတို့ပြုသောကံကိုတပည့်သားသမီးတို့ကတိုက်ရိုက်မခံစားရဘဝတစ်ခု၌အတူဆုံညာသောအခါ၌မူတွယ်ဝက်၍ကခံစားကြရသည်ဟုမှတ်ပါပါရမီတတ္တိများကံဤတတ္တိဟူရ၌နိဗ္ဗာန်ကိုမရည်ရွယ်ဘဲဘဝအဆက်ဆက်ချမ်းသာဖို့ကိုသာရည်ရွယ်၍ပြုအပ်သောကံတို့ဤတတ္တိသည်သူတို့စွမ်းနိုင်သမျှအကျိုးပေးပြီးသောအခါတတ္တိလည်းပြည့်သွားတော်၏ကံအရှင်ကုန်သဖြင့်နောက်ထပ်အကျိုးမပေးတော်ဟုဆိုလိုသည်ဘဝအဆက်ဆက်၌ခံစားဖို့ကိုမရည်ရွယ်ဘဲမက်ဖို့နိဗ္ဗာန်ကိုဧကံမျက်မှောက်ပြုလိုသောဆန္ဒဖြင့်ပြုအပ်သောကုသိုလ်ကံတို့ကိုပါရမီကုသိုလ်ဟုခေါ်၏ရည်ရွယ်ချက်မြင့်သောပုဂ္ဂိုလ်တို့၏ကုသိုလ်ဟုဆိုလိုသည်ထိုပါရမီကုသိုလ်ကံကရည်ရွယ်ချက်မပြည့်စုံသေးသမျှအစဉ်လိုက်ပါနေ၏ထို့ကြောင့်ဖရာအလောင်းတော်၏အလွန်မြင့်မြတ်သောပါရမီကုသိုလ်တော်များသည်လေးအသင်ချေနှင့်ကဘာတသိန်းကာလအတွင်းဝယ်တတ္တိမပြေဘဲလိုက်ပါနေရကားဖရာအဖြစ်သို့ရောက်တော်မူမှသို့မဟုတ်ပရိနိဗ္ဗာန်စံတော်မူမှတတ္တိများကုန်လေတော့သည်ယောက်ျားဘဝဆက်ပုံယောက်ျားသည်ယောက်ျားဖြစ်ခြင်းစိတ်ယောက်ျားလိုဝတ်ခြင်းစိတ်စားခြင်းခံစားခြင်းစိတ်ရှိ၏ထိုစိတ်တတ်တတ္တိသည်ယောက်ျားတန်တန်၌အမြဲရှိနေရကားကုသိုလ်ကံကိုပြုသောအခါထိုကံ၏တတ္တိ၌ယောက်ျား၏စိတ်တတ်တတ္တိကတွဲဖက်ပါရှိသောကြောင့်ထိုကုသိုလ်ကံသည်ယောက်ျားဖြစ်ဖို့ရန်သာစီမံရ၏သူများမယားကိုပြမကျူးလွန်ခြင်းစသောအကုသိုလ်ကံမနှောက်ရှက်သမျှယောက်ျားသည်မိမဘဝ၌မဖြစ်တော်ထို့ကြောင့်ပင်ယောက်ျားဘဝဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုလိုသောဖရာအလောင်းအက္ခတာဝကမဟာတာဝကအလောင်းတို့သည်ဆုတောင်းသည့်ဘဝ၌လည်းယောက်ျားနောက်ဆုံးဘဝ၌လည်းယောက်ျားပင်ဖြစ်ကြရလေသည်ကာမိတုမိစ္ဆာစာရအကုသိုလ်ကံနှောက်ရှက်လျင်ကမိမိမဖြစ်ချင်တော့လေမိမဖြစ်ရတော့သည်သာထို့ကြောင့်အရှင်အာနန္ဒာအလောင်းသည်ပင်ကာမိတုမိစ္ဆာစာရအကုသိုလ်ကံ၏နှောက်ရှက်မှုကြောင့်မိမဘဝ၌ဖြစ်ခဲ့ရဘူးလေသည်မိမဘဝဆက်ပုံမိမသည်မိမစိတ်သာရှိတတ်၏မိမလိုဝိချင်းစားခြင်းခံစားခြင်း၏ထိုစိတ်တတ်တတ္တိသည်မိမတဏ္ဍာအမြဲပါရှိနေရကားပြုအပ်သမျှကံလဲထိုတတ္တိနဲ့တွဲဖက်နေရသောကြောင့်အဆက်ဆက်ဘဝတို့၌မိမဘဝကိုမဆက်ဆုပ်သမျှမိမဖြစ်အောင်သာအကျိုးပေးရတော်၏ထို့ကြောင့်ယသောရယာအလောင်းသည်လေးအသင်ချင်းနှင့်ကဘာတသိန်းလောက်ကသူမိတ္တာအမျိုးသမီးဖြစ်၍ဖခင်အလောင်းနှင့်အတူဖြစ်လိုသောဆန္ဒဖြင့်ကုသိုလ်ပြုခဲ့၏လေးအသင်ချင်းနှင့်ကဘာတသိန်းအတွင်း၌လဲမိမအဖြစ်ဖြင့်ကျင်းလေကနောက်ဆုံး၌ယသောရယာဖြစ်လာရပေသည်မိမဘဝကိုဆက်ဆုပ်၍ယောက်ျားဘဝကိုရအောင်စိတ်ညွတ်လျင်ကမိမ၏စိတ်တတ်တတ္တိမရှိတော်သဖြင့်ပြုအပ်ပြီးကံတို့ကယောက်ျားဘဝကိုပြောင်းလဲ၍ပေးနိုင်သည်ထို့ကြောင့်ယောက်ျားဘဝကိုအလိုရှိနေသောမိမသည်မိမ၏လက်ရှိယောက်ျားကိုဝတ္တရားချေအောင်ပြုလို့မျှဖြင့်နောက်တစ်ချိန်ယောက်ျားဘဝကိုရနိုင်ပေသည်ဆန္ဒဤတတ္တိလည်းလိုက်ပါပုံဘုရားရှင်ဤဘုရားဖြစ်တော်မူလို့သောဆန္ဒတော်သည်လေးအသင်ချင်းနှင့်ကဘာတသိန်းကဖြစ်ခဲ့၏ထိုဆန္ဒတော်ဤဓာတ္တတ္တိသည်ပါရမီကောင်းမှုများကိုပြုတန်းပါနေ၏ဘုရားလောင်းကိုတော်တန်းကငါသည်ဘုရားလောင်းဟုမသိသေးတော်လဲဆန္ဒတော်ဤတတ္တိကပါမြဲပါနေသည်သာအရှင်သာရိပုတ္တရာသည်ပညာကြီးလိုသောဆန္ဒတော်ဖြင့်ဆုတောင်းခဲ့၏ဆန္ဒတော်ဤတတ္တိသည်အမြဲပါရှိနေသောကြောင့်နောက်ဆုံးဘဝ၌ပညာဧတဒေယယဟန္တာကြီးဖြစ်ရပေသည်အရှင်မောကလန်သည်တကူကြီးယဟန္တာဖြစ်လိုသောဆန္ဒတော်ဖြင့်ဆုတောင်းခဲ့၏ကောင်းမှုပြုရန်လဲထိုဆန္ဒဤတတ္တိပါရှိနေရကားနောက်ဆုံးဘဝ၌ဆန္ဒတော်ပြည့်၍တကူအရာဧတဒေယယဟန္တာကြီးဖြစ်ရပေသည်
ရတောရိယခေမာဥပလုံဝိတာခါစသောအမျိုးသမီးများ၏ဆန္ဒအတန်းပြည့်စုံကြပုံမှာလဲကောင်းမှုပြုရန်ထိုဆန္ဒ၏တတ္တတိပါရှိနေသောကြောင့်သာဟုသိကြပါလေ။မကောင်းတတ္တိလဲလိုက်ပုံ။ကောင်းသောစိတ်ဓာတ်၏တတ္တိသာလိုက်ပါသည်မဟုတ်သေး။မကောင်းသောစိတ်ဓာတ်၏တတ္တိများလဲလိုက်ပါနေ၏။အရှင်ဒေဝရထသည်တာမန်ပုဂ္ဂိုလ်မဟုတ်ပါဘဲ။ယခုအခါအဝိဇ္ဇ၌ဖြစ်နေရတော့လဲအဝိဇ္ဇမှလွတ်သောအခါပြစ္စကဗုဒ္ဓဖြစ်ဖို့ရန်သေချာနေသောပုဂ္ဂိုလ်ပေသည်။သို့သောလွန်ခဲ့သောသုံးကဘာလောက်ကမှဖရာအလောင်းတော်နှင့်ရန်စဖြစ်ခဲ့သောကြောင့်ထိုရန်ညှိုးလဲဖရာအလောင်းကမဖွဲ့သူကသာဖွဲ့သောကြောင့်တွေ့လျာဘဝ၌ဖရာအလောင်းကိုရန်သူဟုပင်ယူဆခဲ့၏နောက်ဆုံးဘဝ၌တဝန်းကွယ်နောင်တော်ညီတော်ဖြစ်ပါလျက်ဖရာရှင်၏ဖုံးတော်ညံတော်ကိုလည်းအတော်များများသိပါလျက်ရှေးကရန်ညှိုးဖွဲ့ခဲ့သောဒေါသ၏တတ္တိသည်အမြဲပါရှိနေရကားရန်သူ၏အလုဖြစ်သောဆန့်ကျင်ဘက်အမှုများကိုပြုပြည့်အောင်ပြုလေသည်ဤသို့အပြင်မကောင်းသောစိတ်ဤဓာတ္တတိလဲပါရှိနေကြောင်းကိုချက်ထွင်၍ကြည်ကြပါလေ။ဇေအမျိုးမျိုးဖြစ်ရပုံ။ရှေးရှေးဘဝကစိတ်စေတသိက်တို့ဤဓာတ္တတိတွေကူးဆက်ပါလာသောကြောင့်ပင်ယခုဘဝ၌တမိသားချင်းတူပါလျက်တယောက်ကတဏှာရာကလောဘအားကြီးသူဖြစ်နေ၏။ထို့သူကိုရာဂဇေယရှိသူရာဂအဖြစ်အားကြီးသူဟုခေါ်၏။တယောက်ကဒေါသကြီးသူဖြစ်နေ၏။ထိုသူကိုဒေါသဇယက်ရှိသူဒေါသအဖြစ်အာကြီးသူဟုခေါ်၏တယောက်ကမောဟကြီးသူဖြစ်နေ၏ထိုသူကိုမောဟဇယက်ရှိသူထုံထိုင်းဖြင်းအာသူဟုခေါ်၏တချို့မိသားတစုတွင်လည်းတယောက်ကသရတရားကောင်းသူဖြစ်နေ၏ထိုသူသည်သရဇယက်ရှိသူအပေးအကန့်ဝါဒနာပါသူဘုရားတရားတန်ခါကြီးညိုသူဟုထင်ရှား၏တယောက်ကပညာကောင်းသူဖြစ်နေ၏ထိုသူသည်ပညာဇယက်ရှိသူအသည့်အလိမ်မာများသူအရာရာစဉ်းစားတတ်သူပညာလိုက်စားသူဟုထင်ရှား၏တယောက်ကဝိတက်အကြံများပြီးအလုတ်မတွင်သူဖြစ်နေ၏တချို့မှာဘယ်တရားလွန်ကဲသည်ဟုမထင်ရှားတချို့ကຢာကလည်းကြီးဒေါသလည်းကြီးတရားလည်းကောင်းပညာလည်းကောင်းစသဖြင့်ရော့ရော့နှောနှောကြိုက်ပါလာသူဖြစ်ရနေ၏ဤသို့လျှင်ဘဝအဆက်ဆက်သောစိတ်ဓာတ်တတ္တိကူးဆက်နိုင်သည့်အားလျော်စွာရှိရှိကတတ္တိပါတိအတိုင်းယခုအခါစိတ်အမျိုးမျိုးရှိသူတွေကိုတွေ့ကြရပေသည်မကောင်းတတ္တိယော့စီလောဘဒေါသမောဟဝိတ္တဟူသောဇယိုက်များသည်မကောင်းသောတတ္တိတွေဘဝစတိုင်းလိုက်ပါစေနိုင်၏ထို့သို့လိုက်ပါလျင်နောက်နောက်ဘဝတို့၌လည်းလောဘကြီးသူဒေါသကြီးသူမောဟကြီးသူဝိတ္တများသူဖြစ်အောင်မည်သာထို့ကြောင့်တရားမှန်ကိုနာယူ၍အထိုက်အလျောက်သိသောယခုလိုဘဝ၌မကောင်းသောဓာတ္တတိတွေအဆက်ဆက်မတိုးပွားစေနိုင်အောင်အကုန်အစင်ကင်း၍မသွားတော်လဲတတ္တိပြေဒန်းသမျှပြေသွားအောင်ကြိုးစားဖို့တာဝန်ရှိ၏မိမ့်မ၏ဓာတ္တတိအဆက်ဆက်ပါလာသူသည်ပင်မိမ့်မဘဝကိုပြည့်မြင်၍ကုသိုလ်ပြုမှုကြောင့်မိမ့်မ၏ဓာတ္တတိပြေကာယောက်ျား၏ဓာတ္တတိသို့ပြောင်းလာနိုင်သေးလျင်မိမိ၏လောဘဒေါသမောဟတတ္တိများပြေသွားအောင်အဘယ်မှမတတ်နိုင်ပဲရှိပါအနိမှတ်ချက်တဏှာရာကလောဘတတ္တိပြေအောင်သဘင်မှွေးညင်းစသော32ကုဋ္ဌာတနှင့်သူတေကောင်ကိုအာယုံပြုသောအတုပကမ္မထံကိုပွားများရ၏ဒေါသတတ္တိပြေအောင်မေတ္တာကိုနှလုံးသွင်းရ၏မောဟတတ္တိပြေအောင်အာနာပါနကိုအာထုတ်ရ၏ဝိတ္တတတ္တိပြေအောင်လည်းဝိတ္တဤတောင်းတောင်းဤဉာဏ်စီမှုကိုငြိမ်သက်သွားအောင်အာနာပါနကိုပင်အာထုတ်ရသည်ကောင်းသောတတ္တိတိုးစေတရားပညာဟူသောဇယိုက်နှစ်ပါးကတိုးလီကောင်းလီဖြစ်၏ထို့ကြောင့်မိမိ၏စိတ်အစဉ်၌တရားထတ်တိုးပွားအောင်ဖယားဂုံတော်များကိုအခါကအောင်မြင်ရ၏ထိုအခါဖယားကိုတိုး၍ကြီးညိုသောတရားတရားတိုးပွား၏ဖယားကြီးညိုလျင်ဖယားတရားတော်များကို၎င်းကောင်းမွန်စွာကျင့်သောတန်ဃာတော်များကို၎င်းတိုး၍ကြီးညို၏ထိုအခါသာသနာတော်ကိုကြားရှည်စွာတည်စေလိုစက်တည်းရှိစေလိုသောဆန္ဒလည်းတိုးပွားလာ၏ထိုတရားတတ်နှင့်ကောင်းသောဆန္ဒတတ်များဂိမ်းအောင်နေသူသည်ဘဝအဆက်ဆက်၌အယူမှားသူလည်းမဖြစ်နိုင်ပါရမီကုသိုလ်ကိုကြီးသာပြု၍မက်ဖို့နိဗ္ဗာန်မျက်မှောက်ပြုဖို့သာရှိတော်၏ထို့ကြောင့်ကောင်းသောတရားတတ်တိုးသည့်ထက်တိုးအောင်အမျိုးမျိုးကြိုးစားသင်ကြသည်
ူများရောင်တိုင်းမရောင်သင့်ယခုခေတ်၌ပကတနာဂုံဖော်ကောင်းမှုတွေတောင်းကြားလျက်ရှိ၁ဖျားပွဲ၂ကြောင်ပွဲ၃ရှင်ပြုပွဲ၄အလှူဒါနအမျိုးမျိုးပွဲ၅မတာအတုပပွဲ၆ဘုံကြီးပြန်ပွဲ၇စားပြန်ပွဲ၈ဆရာတော်ပူဇော်ပွဲဤသို့စသဖြင့်ပွဲအမျိုးမျိုးရှိ။ကုန်ကြစဉ်များလည်းပွဲတိုင်းမှာမနှဲလှ။ထိုပွဲ၏အကျိုးအပြည့်နှင့်လမ်းမှန်သောလုံနည်းတချို့ကိုအနာဂတ်သာသနာတော်စာအုပ်၌ပြခဲ့ပါပြီ။ထိုပွဲများလောက်ရာ၌ခေါင်းဆောင်ပုဂ္ဂိုလ်နောက်လိုက်ပုဂ္ဂိုလ်များ၌စိတ်အမျိုးမျိုးရှိကြပဲလိမ့်မည်။ထိုစိတ်အမျိုးမျိုးတို့တွင်ဂုံပကာတနမမတ်သူတချို့မှာရှင်းနောက်ကုသိုလ်အပြည့်အစုံရမည်ဖြစ်တော်လဲတချို့မှာကတကယ်ကုသိုလ်စိတ်ဤရှေ့အဖို့၌ဂုံဖော်လိုသောလောဘစိတ်ကချံရံနေတတ်၏ကုသိုလ်ပြုပြီးနောက်၌လဲထိုကုသိုလ်ကကောင်းမွန်စွာအထမြောက်တွင်ကြွားဝါခြင်းသောလောဘစိတ်ကချံရံနေတတ်ပြန်၏ကောင်းမွန်စွာအထမမြောက်လျင်လဲစိတ်မကောင်းဖြစ်သောစိတ်ဆိုးသောဒေါသစိတ်ကလိုက်ပါလျက်ရှိတတ်၏ဂုံဖော်ကောင်းမှုတတိပြုဤသို့ဖြစ်လျင်ထိုသူစိတ်အစဉ်ဝဲလောဘဓာတ်တတိသို့မဟုတ်ဒေါသဓာတ်တတိများလဲမူလရှိရန်စွဲအပေါ်တွင်ပို၍အစွမ်းထက်လာ၏ထိုသို့ဖြစ်လျင်ဘဝအဆက်ဆက်ကုသိုလ်ပြုသည်များ၌ထိုကဲ့သို့မကောင်းတရားတွေဝန်းရံ၍နေဦးလက်တံထိုပကတနကုသိုလ်သည်အခွင့်သာသောဘဝ၌အကျိုးပေးလျင်လဲထိုအကျိုးကြောင့်လောဘကြီးသူဖြစ်လက်တံထိုလောဘဒေါသတွေခြံရံနေသောကောင်းမှုသည်ထိုသူကိုတန်တရာဝတ်ဝဲတလဲတဲ့လဲစင်မိသာဖြစ်ရကားထိုကောင်းမှုမျိုးသည်အရိယာဖြစ်အောင်မစွမ်းဆောင်နိုင်ပါထို့ကြောင့်ဓာတ္တိကူးဆက်လက်ပါနေပုံကိုသဘောပေါက်နေသူမှန်လျင်ဂုံဖော်ကောင်းမှုကိုကမ္မထံဘာဝနာတန်အောင်မပြုမိဖို့ရန်သူများရောင်တိုင်းရောင်ရမ်းပြီးမလုံမိဖို့ရန်အမြဲတည်းပြုသင်ကြပါတည်းမိမိကုသိုလ်ကိုမိမိတာယာမှုလောဘမျိုးကပုထုဇဉ်မဆိုထားပြီးအနာဂံတန်အောင်ရှိပါသေး၏ထိုလောဘမျိုးကိုဂုံဖော်လောဘနှင့်မရောပါစေနှင့်ကံအကျိုးပေးခြင်း၏အကြောင်းရုပ်အစဉ်နာမ်အစဉ်ဝဲကံ၏အစွမ်းတတ္တိသည်ဆံရအကျိုးကိုမပေးရသေးသမျှတတ္တိမပြဲဘဲအစဉ်တစိုက်အရိတ်လိုက်သလိုလိုက်ပါနေကြလျင်ဘယ်လိုအခါကျမှအကျိုးပေးကြသနည်းဟုမေးပွေရှိ၏အဖြေကကုသိုလ်ကံသည်သူနှင့်တင့်လျော်အောင်တန်ပတ္တိဆိုင်နေသောအခါကျမှဆိုင်ရာအကျိုးကိုပေး၍အကုသိုလ်ကံကလည်းသူနှင့်တင့်လျော်အောင်ဝိပတ္တိဆိုင်နေသောအခါကျမှဆိုင်ရာအကျိုးကိုပေးသည်ထို့ကြောင့်တံပတ္တိဝိပတ္တိအကြောင်းကိုလည်းကောင်းကောင်းနားလည်ဖို့လိုပါသည်တံပတ္တိဝိပတ္တိပြည့်စုံခြင်းကောင်းခြင်းကိုတံပတ္တိဟုခေါ်၏ထို့တံပတ္တိသည်ဂတိဥပတိကာလပယောဂအဖြစ်၄ပါးရှိ၏ပျက်စီးခြင်းကိုဝိပတ္တိဟုခေါ်၏ထိုဝိပတ္တိလေထိုလေးပါပင်တည်းထိုတွင်ဂတိဟုသည်ရောက်အပ်ရပ်အပ်သောဘုံဘဝတည်းဥပတိဟုသည်ရုပ်အစင်းတည်းကာလဟုသည်အုတ်ချုပ်သောမင်းခေါင်းဆောင်တို့၏အုတ်ချုပ်ရာခေါင်းဆောင်ရာအခါတည်းပယောဂဟုသည်ကိုယ်ဖြင့်ပြုလုပ်ခြင်းကာယပယောဂနှုတ်ဖြင့်ပြုလုပ်ခြင်းဝစီပယောဂစိတ်ဖြင့်ကြံစည်ခြင်းမနောပယောဂတည်းထိုကိုနှုတ်စိတ်တို့၏အရင်းခံဖြစ်သောဉာဏ်ဝိရိယတရီကိုလည်းပယောဂဟုခေါ်ရသည်ဂတိတံပတ္တိလူဘဝနတ်မြမာဘဝကိုဂတိတံပတ္တိဟုခေါ်၏တတဝတယောက်၌ဘဝများစွာတန်တရာဝေအမျိုးမျိုးသောကုသိုလ်ကံအကုသိုလ်ကံများပါရှိကြ၏ထိုကံတို့တွင်ဂတိတံပတ္တိတို့ရောက်နေရသောအခါအကုသိုလ်ကံတွင်အကျိုးပေးခွင့်များစွာမရဘဲကုသိုလ်ကံတို့သာအကျိုးပေးခွင့်များစွာရ၏ထို့ကြောင့်လူဘဝ၌ဆင်းရဲပါသည်ဟုဆိုရတော်လဲတရိစ္ဆာန်တို့ဆင်းရဲသလောက်မဆင်းရဲနိုင်ပဲချမ်းသာပါပေသည်ဟုဆိုရသူတို့ကအမျိုးမျိုးချမ်းသာခွင့်ရကြပေသည်ဘုံမဆိုးယုတ်ကဆိုးများမှာလူများကဲ့သို့ဆင်းရဲသေး၏နတ်မြမာတို့မှာမူဆင်းရဲเสียအလွန်အလွန်နေပါ၍ချမ်းသာမှုတွေကအလွန်အလွန်ကြီးမားပါပေသည်ဂတိဝိပတ္တိငရဲတရိစံပြိတ္တဘဝကိုဂတိဝိပတ္တိဟုခေါ်ရ၏ထိုဂတိ၌ဖြစ်ခိုက်၌ကမိမိတန်တား၌ပါရှိသောကုသိုလ်ကံများသည်အကျိုးပေးခွင့်များစွာမရဘဲအကုသိုလ်ကံတွေသာအကျိုးပေးခွင့်များစွာရ၏
ထို့ကြောင့်ထိုဘဝတို့တွင်ငရေပြိတ္တာဘဝတို့၌ချမ်းသာပါပြီဟုဆိုရလောက်အောင်မရှိတခါတရံဒုက္ခတတ္တာယုံသာရှိ၏ဆင်းရဲစရာရှိလျင်ကအစွမ်းကုန်ဆင်းရဲကြတော့၏တိရစ္ဆာန်တချို့သည်ချမ်းသာခွင့်ရကြပါသေး၏သို့သောလူများနတ်များချမ်းသာသလောက်ကမချမ်းသာနိုင်ဆင်းရဲစရာတွေကအလွန်များ၏လူတို့အနီးအပား၌ခွေနွားကြက်ဝက်စသောတိရစ္ဆာန်များဆင်းရဲပုံအယိုက်အနှက်အသက်အဖျက်ခံရပုံတို့ကိုကြည့်ပါအမှားအင်းဤအတိုင်းကာလတံပတ္တိနှင့်ကြုံသောအခါဥပတိတံပတ္တိနှင့်ကြုံသောအခါပယောဂတံပတ္တိနှင့်ကြုံသောအခါတို့၌ကုသိုလ်ကံများအခွင့်သာ၍ကာလဝိပတ္တိဥပတိဝိပတ္တိပယောဂဝိပတ္တိနှင့်ကြုံသောအခါအကုသိုလ်ကံများအခွင့်သာပုံကိုသိပါလေကိုကျင့်အဘိဓမ္မာကံအခန်း၌ညာနဝိဘင်းပါဠိတော်အထကထာမှီး၍အကျေပြခဲ့ပါပြီအကုသိုလ်ကံကကောင်းကျိုးမပေးတချို့ကအကုသိုလ်အလုပ်ကိုလုပ်မှစီးပွားတက်၍ကောင်းသောအလုပ်ကိုပြောင်းလဲ၍လုပ်သောအခါစီးပွားဆုပ်ယုပ်သောကြောင့်အကုသိုလ်အလုပ်နှင့်အကျိုးပေးသည်ဟုပြောကြ၏အကုသိုလ်မှန်လျင်ကောင်းသောအကျိုးကိုမပေးပါအကုသိုလ်အလုပ်ဖြင့်အကျိုးပေးသူမှာထိုသူ၏အကုသိုလ်အလုပ်ကရှေးကကုသိုလ်ကံအခွင့်သာအောင်ပြုပေးခြင်းမျှသာဖြစ်ပါသည်ရှေးကုသိုလ်ကံအခွင့်သာအောင်ပြုပေးသောအကုသိုလ်အလုပ်ကိုပင်ပယောဂတံပတ္တိဟုဆိုရပါသည်သို့သောထိုအကုသိုလ်အလုပ်သည်ကံအသက်ဖြစ်ပြန်ရကားထိုအလုပ်ကနောက်နောက်ဘဝ၌မကောင်းကျိုးပေးပါလိမ့်မည်တချို့မှမူယခုဘဝ၌ပင်ရှေးအကုသိုလ်ကံအခွင့်သာအောင်ရေလာမြောင်းပေးပြုသူကဲ့သို့ဖြစ်ရကားယခုဘဝအကုသိုလ်သည်ရှေးအကုသိုလ်ကံအားအကုအညီပြုပါလိမ့်မည်ဥပမာလူတစ်ယောက်သည်ခိုးဝှက်တက်ခတ်၍ရွှေငွေရ၏ထိုရွှေငွေရခြင်းသည်ရှေးကုသိုလ်ကံကြောင့်ဖြစ်၏ထို့သောရှေးကုသိုလ်ကံအခွင့်သာအောင်ပြုပေးသောခိုးမှုတက်မှုကအကုသိုလ်ကံအသည့်ဖြစ်သောကြောင့်ယခုဘဝမှာပင်ဥစ္စာရှင်ကလက်ဦး၍အသက်ခံရခြင်းအကျိုးထောင်ဒဏ်ခံရခြင်းအကျိုးများကိုပေးဖို့ရန်ရှေးအကုသိုလ်ကံအခွင့်သာအောင်လည်းပြုပေးပြန်တကယ်သို့ဒီပြည့်တစားမအထင်မှားပုံဒန္တကီမင်းဤနိုင်ငံ၌ဥယင်ဝဲကိတဝဆမြည်သောသူတော်ကောင်းရသေးတပါသတင်းသုံးနေ၏ထိုမင်းသည်ယာရုဖြင့်ချီးမြှောက်ထားသောပြည့်တဇာမတယောက်ကိုယာရုမှချထား၏ထိုပြည့်တဇာမသည်ထိုဥယျာဉ်၌လှဲ့လေသောအခါသူတော်ကောင်းရသေးကိုမြင်၍ဤသူဟာသူရုပ်မှဖြစ်လိမ့်မည်ဟုထင်မှလေသည်ထို့နောက်သူမှမကောင်းမှုအညစ်အကြေးတွေရှိသောကြောင့်ယာရုမှအချခံရသည်ငါဤအညစ်အကြေးတွေကိုဒီရသေးအပေါ်မျှောမည်ဟုကြံစီကားတဘူဝါပြေးလျင်တတွေးအပြည့်အခဲကိုရသည့်ဤဆန်ကျစ်ပေါ်၌ထွေးချ၏တဘူကိုလည်းဥကောင်းပေါ်၌ပြစ်ချ၏ထို့သောပြုခြင်းကိုပင်သူဤအပြည့်တွေကိုထားပြစ်ခဲ့ပြီးဟုယူဆ၍ဥကောင်းလျှော်ကားပြန်လာလေ၏ထိုအချိန်မှာပင်ရှင်ဘရင်သည်ထိုပြည့်တဇာမကိုတရိယာ၍အခေါ်ခိုင်း၏ရောက်လာသောအခါမူလရာဒူးကိုပြန်ပေးလေသည်ဤသို့ထန်းသည့်ကြွေကိုက်ကျင်းနှံကိုက်ကဲ့သို့ကြုံကြိုက်သွားသည်ကိုပင်ယသိအပေါ်၌မကောင်းမှုမျှောပစ်ခဲ့သောကြောင့်မကောင်းမှုကုန်၍ကောင်းကျိုးရသည်ဟုထင်မှတ်မှလေသည်ပရောဟိတ်နှင့်မင်းအတုလိုက်ပုံထိုတိုင်းပြည်၌ပရောဟိတ်ကိုလည်းရှင်မင်းကယာရုမှချထား၏ပရောဟိတ်ပြည်တစားထံသွား၍ယာရုပြန်ရခြင်း၏အကြောင်းကိုမေးသောအခါယသိအပေါ်၌မကောင်းမှုတွေမျှောပစ်လို့ယာရုပြန်ရကြောင်းကိုပြော၏ပရောဟိတ်ပုံနာလေထိုပြည့်တစားမ၏ဤအတိုင်းပြုတ်ပြီး၍မကြမီပင်ယာဒူးပြန်ရလေသည်ထို့နောက်ရှင်ဘရင်သည်စစ်တိုက်ထွက်ဖို့ရန်ကိစ္စကြုံလာ၏ထိုရှင်ဘရင်အားပုံနာကအကြံပေးသည်မှာစစ်ထွက်ခန်းနီး၌စစ်သားအလုံးဥယျင်ထဲ၌နေသောယသည့်အယုတ်ထံမကောင်းမှုမျှောဖို့ရန်ဖြစ်လေသည်ထိုအကြံကိုသဘောတူ၍ရှင်ဘရင်နှင့်တကွစစ်တိုက်ထွက်မည်စစ်သားအလုံးပင်ဥယင်တို့ဝင်ကယသိအရှင်မြတ်၏စံကျစ်ပေါ်၌ရှင်ဘရင်ကဆ၍တတွေးအတုံးအတစ်တွေကိုထွေးချပီးလျင်ဓမ္ဘူကိုလည်းယသိ၏ဥကောင်းပေါ်၌ပြစ်ချကြပီးလျင်အာလုံးဥကောင်းလျှော်ကြလေသည်စစ်သူကြီးလာ၍ပြုစုခြင်းအာလုံးစစ်ထွက်သွားသောအခါကြံ့ရင့်နေသောစစ်သည်နာပတိသည်ငကိုကပင်ယသိအရှင်ကိုကြည်ညိုနေသူဖြစ်ရက
ဒံဘူးတွေကိုဖယ်ရှား၍ကောင်းမွန်စွာရေချိုးပေးပြီးလျင်ရှင်ဘုရင်အတွက်ဘယ်လိုများဖြစ်เสียရှိပါသနည်းဖျားဟုမေးလျှောက်လေတော့ငါမှာဒေါသမဖြစ်ပါတို့ရာတွင်နတ်တို့ကအလွန်စိတ်ဆိုးကြသည်ခုနှစ်ရက်မြောက်နေ့၌တတိုင်းပြည်လုံးတိုင်းပြည်မဟုတ်တော့ဘဲတောကြီးဖြစ်သွားလိမ့်မည်အသင်စစ်သူကြီးကမိမိစကားနားထောင်မြည်သူများကိုခေါ်၍အမြန်ပြေးလောဟုမိန့်တော်မူ၏စစ်သူကြီးသည်တမယောကိုခေါ်၍အခြားတိုင်းပြည်သို့ထွက်ပြေးလေ၏ကိတဝဆယတိကိုလည်းယတိဆရာကြီးကယတိငယ်နှစ်ပါးကိုဆေးလွှတ်၍ညောင်ဆောင်ဖြင့်အယူခံရ၏ထိုယတိလည်းမကြမီကွဲလွန်ရှာလေသည်တိုင်းပြည်ပြတ်ပုံရှင်ဘရင်သည်စစ်အောင်၍ပြန်လာ၏စစ်အောင်ချင်းကိုပင်အယုဒ္ဓမယတိအပေါ်၌မကောင်းမှုတွေမျှောပစ်ခြင်းကြောင့်အောင်သည်ဟုယူဆ၏မကြမီပင်ရွာယိုးရွာစဉ်မိုးကြီးရွာချ၍တင်းချိုင်း၌ရှိသောလူသေးကောင်းတွေမျောသွားကုန်၏ထို့နောက်တဲပြူမိုးရွာ၏ထို့နောက်တဲပြူအထက်ဝဲပန်းမိုးရွာ၏ပန်းတွေအထက်၌ပဲစီမိုးကလေးတွေရွာချ၏ပဲစီအထက်၌ရွှေတင်းကားငွေတင်းကားမိုးရွာ၏လူတို့သည်အလွန်ဝမ်းမြောက်ဝမ်းသာဖြစ်၍ကောက်ယူနေကြစဉ်အရှံတောက်သောလက်နှင့်မိုးကြီးရွာချလေသည်လူတွေအပိုင်းပိုင်းပြတ်၍သေးသောအခါမိကြီးကဲမိုးကြီးရွာချ၍အားလုံးမိတကြိုပြီးဖြစ်ခါတိုင်းပြည်တစ်ခုလုံးလူမရှိသောတောကြီးဖြစ်သွားလေသည်တရဘင်္ဂဇတ်ညံအားနေသူတို့လောဘဒေါသမောဟမာနစသည့်အမှောင်တရားဦးစီးမှုကြောင့်အတုခိုးမှမိသည်ဖြင့်အများပျက်စီးရသည်ကိုတတိမူသင်သည်ကံသည်ချက်ချင်းအကျိုးမပေးအောက်ကတော့ကံသည်ပြုတ်၍ပြင်းလျင်ယခုချက်ချင်းအကျိုးမပေးနိုင်အတော်ကြာမှပေးနိုင်ဥပမာနမမှညှက်ပြေးကစားနို့ရည်သည်ချက်ချင်းအချင်နှံ့ကိုမလွတ်သေးတရက်လောက်ကြော်၍အတော်ကြာမှအချင်နှံ့ကိုလွတ်တဲ့ကဲ့သို့သည်ထိုအကုသို့သည်အကျိုးမပေးရသေးလျင်ပြာဖုံးထားအပ်သောမိခဲအစုကဲ့သို့ဖုံးလျက်ပင်အကုသို့ရှင်ကိုပူလောင်လျက်လက်ပါနေလေသည်မကောင်းမှုကိုပြားတကားလို့ထင်အကုသို့ကံသည်ချက်ချင်းအကျုံးမှန်ပေးနိုင်သည့်အတွက်မကောင်းမှုပြုတုံးဝယ်တာယာပွဲအရသာကိုပြားတကားလိုထင်မှတ်၍အထက်ထက်ပြုမိကြတော်သည်ထိုမကောင်းမှုအကျိုးပေးသောအခါ၌ကမကောင်းမှုပြုစဉ်ကတာယာကဲ့သောဒုက္ခနှင့်မကာမိအောင်ဒုက္ခအကြီးအကျယ်ကိုခံရလေတော်သည်မိုက်မှန်းသိလျင်လိမ္မာနိုင်သေး၏မကောင်းမှုဒုစရိုက်တွေကိုပြုကျင့်နေတော်လဲငါဟာလူမိုက်ပဲဟုမိမိကိုယ်ကိုသိနေသူသည်တဖြည်းဖြည်းထိုမကောင်းမှုကိုစွန့်နိုင်စရာရှိ၏ထို့သောစွန့်နိုင်သောအခါလူလိမ္မာဖြစ်နိုင်ပါသေးသည်မကောင်းမှုတွေကိုပြုကလူမိုက်ဖြစ်ပါလျက်မိမိလောက်တာကိုအကောင်းဟုယူဆ၍မိမိကိုယ်ကိုလူလိမ္မာဟုထင်နေသူကသူ့အလုတ်ကိုဘယ်တော့မှစွန့်မြည်သူမဟုတ်သောကြောင့်လူလိမ္မာမဖြစ်စင်စစ်ဘာလသာဖြစ်နေတော်သည်ဘာလဤအကောင်းဟုသည်မျှမကောင်းဘို့သာမကောင်းတာကိုပြုမကောင်းနာကိုပြောမကောင်းနာကိုကြံလိရှိသောဘာလသည်လောက၌တတ်သင်သောသိပ္ပဝိဇ္ဇာတို့ကိုတတ်လျင်ထိုအတတ်ကြောင့်တာ၍မကောင်းမှုပြုတတ်၏ရာဓုရလျင်အချွေရံများလျင်စီစဉ်ပေါ်လျင်ထိုရာဓုအချွေရံစီစဉ်အတွေ့တာ၍မကောင်းမှုပြုနိုင်၏ထို့ကြောင့်ဘာလဖြစ်သူသည်ကောင်းသောအကျိုးကိုရစေကမူသူ့အတွေ့အသိအလိမ်မှဉာဏ်ပညာတည်းဟုသောဥထိတ်ကိုအောက်သို့ငတ်ဆိုင်ကြစေကဖြူစင်သောကုသိုလ်အစုတွေပြက်ဖို့ရသာဖြစ်လေတော့သည်ကာမကုသိုလ်အကျိုးကိုတတိထားယခုခါလူအများပြုနေကြသောကုသိုလ်ကံသည်ကာမဝဆရကုသိုလ်ကံများသည်ထိုကံမျိုးသည်အကျိုးပေးသောအခါအသက်ရှိခြင်းအစင်းလှခြင်းချမ်းသာကြီးခြင်းအချွေအယံများခြင်းအစိုးရခြင်းဟုသောအရင်းခံအကျိုး၅ပါးနှင့်ခံစားဖို့ရာယူပါယုံတရားယုံ၊ကန္နာယုံ၊ယတာယုံ၊ဖောဒဘာယုံနှင့်အခြားကောင်းသောအရာများကိုအကျိုးပေး၏။အမျိုးအမြင်ရှိသောယဟန်ရှင်လူခတ်သိမ်းသူသည်ထိုအကျိုးပေးသမျှကိုတတိထား၍အသုံးပြုသင့်သလောက်သာအသုံးပြုရ၏။လက်ခံသင့်သလောက်ကိုသာလက်ခံရ၏။ထိုတို့တတိမထားဘဲအမတ်တမဲသုံးဆွဲလက်ခံလျင်ထိုကောင်းကျိုးသည်ပင်မကောင်းကံများအခွင့်ရအောင်သွေးဆောင်တကဲ့သို့ဖြစ်နေတတ်သည်။အစင်းလာခြင်း၌တတိထားပွဲအစင်းလာခြင်းသည်ရှေးကုသိုလ်ကအကျိုးပေးခြင်းဖြစ်၍ကောင်းကျိုးပင်သည်
သို့သောအစင်းလာသူသည်ကိုကိုကိုအနေအထိုင်အသွားလာမှဆ၍တိတ်ခါရှိရှိအိန္ဒိယရရနေဖို့ရန်တတိထားတင်မာလျက်ထိုသို့တတိမထားပဲသူများကအေးပါသည်ကိုအကောင်းကြီးထင်ကတာယာမိပါလျင်ဤဘဝတွင်ပင်ပျက်စီး၍ဆင်းရဲဒုက္ခရောက်ဖို့ရာအာကုသူကံများအခွင့်သာတတ်လေသည်ဥပမာရုပ်ချောသောမိန်းကလေးကိုလူလင်အများကဝိုင်း၍အရေးပါသောအခါထိုသူမသည်အလွန်သိက္ခာရှိစွာဖြင့်နေတတ်မှတင့်တော်၏သူတို့၏အရေးပါမှုကိုတားယာ၍ပျော်ပျော်ကလေးနေမိလျင်မကြခင်ဒုက္ခရောက်ရခြင်းမျိုးတည်းရုပ်ချောသောယောက်ျားကလေးများလည်းဤနည်းပင်အရှင်အာနန္ဒာအလောင်းသူတော်ကောင်းမှတခုသောဘဝဝေရုပ်ချောသည့်အတွေ့မိမတွေကအရေးပါကြသည်ကိုသတိမထားပဲပြန်၍လိုက်စားမိသောကြောင့်ကာမေတုမိစ္ဆာစာရကံတွေကိုပြုတ်မိသည့်အတွေ့ငရဲ၌ဖြစ်ကအတော်ကြာကြာဆက်၍မိမဖြစ်ရမိမမဟုတ်ယောက်ျားမဟုတ်သောပန်ထုတ်ဖြစ်ရမိမယောက်ျားအင်္ဂါနှမျိုးစုံပါသူဖြစ်ရနှင့်ရုပ်ချောခြင်း၏အဖြစ်ကိုအတော်ခံလိုက်ရပေသေးသည်အလုံးအကျုံများနှစ်စွန်းထွက်ပေါ်ထန်တာကြီးခြင်းအချွေရံများခြင်းယာရုကုံတိန်ကြီးခြင်းများလဲတတိထားတတ်သူအမျောအမြင်ရှိသူတို့မှာအဆက်ဆက်ကောင်းကျိုးရ၍တတိမထားတတ်သူအမျောအမြင်မရှိသူတို့မှာအကုသိုလ်တွေအခွင့်သာတတ်သောကြောင့်အလုံးသောအကျိုးတွေနှစ်ဖက်အစွန်းထွက်နေပုံကိုချက်ထွင်၍ကြည်ကြပါလေ။ယူပတတ္တကန္တရတ္တဖောတ္တဘဟူသောအမြင်အာရုံကောင်းတွေပေါ်များနေခြင်း၌လဲထို့အတူပင်အစွန်းနှစ်ဖက်ထွက်နေသည်သာရတာယုံအစာကောင်အတော့ကောင်းများကိုစားတောင်းနေရခြင်းသည်ရှေးကုသို့ကံဤအကျိုးပေးခြင်းသည်သို့သောကောင်းသောအစာအတော့တို့ကိုနှိုင်းနှိုင်းချင်ချင်မစားတောက်ဖဲအလွန်အမင်းစားတောက်ခြင်းကြောင့်အစာမကြေပဲယောဂရတတ်၏ထို့အခါအကုသို့ကံအခွင့်သာ၍ထိုယောဂတန်ကိုအတော်ခံရယုံမကတချို့မှာထိုယောဂကြောင့်ပင်သိရတတ်၏ယခုအခါအတော့လွန်ပြေးလျင်အံဘတ်ဆို၍တေရခြင်းဝေဒန္တရာဇတ်၌ဇူးစကားပုံနာသည်အစာကောင်းတွေကိုအလွန်အမင်းစားမိသောကြောင့်သဘိုးနှံ့၍တေရခြင်းများလည်းဤသဘောပင်ဖြစ်သည်ဖရပါယုံရှင်မယဆိုသူ၌မိဖုရားတွေများခြင်းသည်ကုသိုလ်အကျိုးပေးခြင်းပင်ဖြစ်၏ထို့သောမိဖုရားများမှုကြောင့်ကောင်းကျိုးမရဘဲဆိုးကျိုးတွေရတဲ့ပုံကိုမြန်မာရာဇဝင်ဖြင့်စီစစ်ကြည့်ပါယောက်ျားတစ်ယောက်၌မိမအများရှိခြင်းသည်လည်းကုသိုလ်အကျိုးပေးသဖြင့်ထိုအာယုံများပိုလာခြင်းပင်သည်ထို့သောပိုသည့်အတွက်ဗျာများ၍ဒုက္ခလည်းတိုးပွားအကုသိုလ်လည်းတိုးပွားပုံမှာအများမျက်မြင်ပင်ဖြစ်၏မိမဖြစ်သူသည်မိမိယောက်ျားဖြင့်တင်းမတိမ်ပဲအပိုခံစား၏ခံစားရမှုကိုဒုက္ခဟုဆိုတော်လဲထိုဒုက္ခနောက်ကဒုက္ခတွင်မဆုံးနိုင်အောင်ပါတတ်လေသည်ဖုံးကန်ရှင်ရှေးကုသို့အကျိုးပေး၍ဖုံးရှင်ကံရှင်တဏရှင်ဖြစ်နေသူတယောက်ကိုဆံရကဝိုင်း၍မြောက်သောကြောင့်ဟိုအလုတ်ဒီအလုတ်တွေကိုလှုပ်ခြင်းကြောင်းတကားဖရာတကားအလှူတကားလှုပ်လို၍ကိုမနိုင်သောဒါနကိုပြုခြင်းတို့ကြောင့်တဘောဝအတွင်းမွဲ၍အကုသို့အခွင့်သာပုံရှေးကုသို့ကံအခွင့်ပေးသဖြင့်တရားဟောကောင်းစာချကောင်းဖုံးကြည့်သောဖုံးကြီးတစ်ပါးကိုရဟန်းရှင်လူခတ်သိန်းတို့ကဝိုင်း၍မြောက်သည်ဖြင့်အကုသို့အခွင့်သာ၍မကြမ်းမမဖြစ်ရယုံမကပြန်တော်မူသည့်အသည့်ဖြစ်ရပုံမှာကုသိုလ်ကံအကျိုးပေးသည်ကိုတရိမထားခြင်းကြောင့်သာဒီထို့ကြောင့်တကားကိုဆရာကမြောက်ရင်မွဲရော့ဆရာကိုတကားကမြောက်ရင်လဲရော့ဟုပြောစမှတ်ပြုကြလေသည်ဆက်လေးပါယခုအခါဆက်ဘီးများသည်လှဲ့လေသွားလာဖို့ရန်ဖြစ်တဲ့သို့ထို့တူတန်တရားလန်းတလျှောက်ဝဲဆိုင်ရာဘဝသူရောက်လျက်နိဗ္ဗာန်အထိအဆက်ဆက်လက်လေကြောင်းကောင်းမှုများကိုတံပတ္တိဆက်ဟုခေါ်၏ထိုတံပတ္တိဆက်သည်ပဋိယူပဒေတာဝါဒဆက်တပ်ပုရိတုပဏိတယဆက်အတ္တတမပဏိတိဆက်ပုပ္ပေစကတပုံညတာဆက်အားဖြင့်၄ပါးရှိ၏မင်္ဂလတုတ်ပဋိယူပဒေတာဝါဒောစဂါထာ၌လာသော၃ပါးတွင်တပ်ပုရိတုပဏိတယဆက်ကိုထပ်၍ထည့်လျင်၄ပါးဖြစ်သည်ဆက်ချင်းဆက်သွင်းနေပုံတစ်တင့်လျောက်ပကောင်းသောအရက်ကိုပဋိယူပဒေတာဟုခေါ်၏ထိုအရက်မျိုး၌နေရခြင်းကိုပဋိယူပဒေတာဝါတာဟုခေါ်၏သူတော်သူမြတ်ကိုမိခိုရစိတ်ကပ်ရခြင်းကိုတပ်ပုရိတုပဏိတယဟုခေါ်၏မိမိကိုယ်စိတ်နှစ်ပါးကောင်းစွာထားခြင်းကို
စိုက်ထားတတ်ခြင်းကိုအတ္တတမပဏိတိဟုခေါ်၏ရှိရှိဘဝ၌ကောင်းမှုကုသိုလ်ပြုခဲ့ခြင်းကိုပုပ္ပေစကတ္တပုံညတာဟုခေါ်၏ထို့ကြောင့်ပုပ္ပေစကတ္တပုံညတာဆက်ရှိသူသည်ပฏิယူပဒေသ၌ဖြစ်ရနေရ၏ပฏิယူပဒေသ၌ဖြစ်နေရသူသည်သူတော်သူမြတ်ကိုမိခိုရစိကတ်ရ၏သူတော်သူမြတ်ကိုမိခိုစိကတ်ရသူသည်တရားနာရအဆုံးအမခံရသောကြောင့်ကုသိုလ်အကုသိုလ်မှန်သိရကမိမိ၏ကိုယ်ကိုလည်းကောင်းအောင်အပြစ်မရှိအောင်ထားတတ်၏မိမိ၏စိတ်ကိုလည်းကောင်းမှုကုသိုလ်၌သာရောက်နေအောင်ထားတတ်၏ထို့သောကိုယ်စိတ်နှပါးကိုကောင်းစွာထားခြင်းဟူသောအတ္တတ္တမပဏိတိဆက်သည်ပင်ကုသိုလ်ဖြစ်နေရကနောက်နောက်လာမည့်ဘဝအတွေ့ပုပ္ပေစကတ္တပုံညတာဖြစ်ပြန်၏ဤဆက်ကြောင့်နောက်ဘဝ၌ပฏิယူပဒေသဝယ်ဖြစ်နိုင်ရကဤဘဝကအတ္တတ္တမပဏိတိဆက်သည်နောက်ဘဝ၌ပฏิယူပဒေသဝါဒဆက်နှင့်ဆက်သွယ်နေပြန်၏ဤသို့လျင်တမ္ပတ္တိ14ပါးသည်တပားနှင့်တပားဆက်သွယ်ကာနိဗ္ဗာန်ရသည့်ဘဝတိုင်အောင်အဆက်ဆက်လည်နေလေတော့သည်ပฏิယူပဒေသဝါဒပฏิယူပတင့်တင့်သောဒေသအရ၌ဝါဒနေရခြင်းပညာသင်လိုသူတို့အတွက်ပညာကောင်းကောင်းပေးနိုင်သောဆရာကြီးတို့၏တိုင်းပြည်မြို့ရွာဒေသသည်၎င်းထိုရက်နှင့်နေသောအရက်သည်၎င်းစာတင်ကြောင်းကောင်းနှင့်နေသောနေရာသည်၎င်းပฏิယူပဒေသဖြစ်၏စီးပွားရှာလိုသူတို့အတွက်စီးပွားရှာ၍ကောင်းသောအလောက်ကန်ပေါများသောအယောင်အဝယ်ဖွံ့ဖြိုးသောလယ်ယာကမ်းကျွန်းရှိ၍မိုးရေရနိုင်သောမြို့ရွာဒေသသည်ပฏิယူပဒေသဖြစ်၏ကျမ်းမာရေးလိုက်စားသူတို့အတွက်ဥဒုရေမြေအစာကောင်းသောမြို့ရွာဒေသသည်ပฏิယူပဒေသဖြစ်၏ကုသိုလ်ကောင်းမှုလိုလားသူတို့အတွက်တန်ဃာတော်ကောင်းဖုံတော်ကြီးကောင်းရှိ၍ရတူရွာသားမြို့သူမြို့သားလူအများတွင်လည်းလူကောင်းအများစု၏နေထိုင်ရာမြို့ရွာဒေသသည်ပฏิယူပဒေသဖြစ်၏ထို့ကြောင့်ပฏิယူပဒေသကိုရှာဖွေရ၌ပြခဲ့သောအကောင်းစုတွင်၄မျိုးလုံးစုံလျင်ပฏิယူပဒေသဟုဆိုရ၏လေးမျိုးလုံးမဆောင်စေကမူမိမိအလိုရှိအပ်သောအကျိုးတစ်မျိုးကိုပေးနိုင်လျင်လေပฏิယူပဒေသဟုပင်ဆိုရပေသည်ထို့ကြောင့်အထက်တန်းပညာကိုလိုလား၍ပိုက်ဆံတတ်နိုင်သူတို့သည်၎င်းကျမ်းမာရေးအတွက်ဆေးကုဖို့ရန်တတ်နိုင်သူတို့သည်၎င်းနိုင်ငံသားသို့သွားရလေသည်နိုင်ငံသားမသွားနိုင်သူတို့သည်လည်းမိမိနိုင်ငံအတွင်း၌တက္ကသိုလ်ကျောင်းရှိသောမျိုးတို့၎င်းဆေးဆရာကောင်းရှိသောအရာတို့၎င်းသွားကြရလေသည်ဤနိုင်ငံ၏ပฏิယူပဒေသဖြစ်ပုံကုသိုလ်ရဖို့အတွက်ကဤမြန်မာနိုင်ငံသည်ပฏิယူပဒေသဖြစ်၏ချက်အောင်အံဤနိုင်ငံ၌ယခုကဗုဒ္ဓမြတ်စွာ၏တရားတော်လည်းတည်ရှိနေသေး၏ထိုတရားတော်ကိုအခြေခံမှစ၍နားလည်သောဆရာတော်ကြီးများလည်းရှိသေး၏မိဘတချို့သည်ပင်တာသမီများကိုကုသိုလ်အကုသိုလ်ခွဲခြား၍ပြောနိုင်ကြသေး၏ထို့သို့ပြောနိုင်ရုံတွင်မကတချို့မှာကိုယ်တိုင်လည်းကုသိုလ်ကောင်းမှုကိုပြုနေကြ၏အချိန်အခါလိုက်၍ကုသိုလ်ကောင်းမှုပြုဖို့ရန်ရှေးရှေးကဆရာမိဘတို့၏ရိုးရာအစီအစဉ်များလည်းရှိနေသေး၏မှန်၏ရှေးရှေးကဆရာသမားမိဘတို့သည်အခါအားလျော်စွာဒါနပြုလေရှိကြ၏တတ်နိုင်သူတို့ကလူအများတက်ခိုဖို့ရန်နှင့်ဥပုပ်တရင်ဆောက်တည်ဖို့ရန်ရွာ၏အနီး၌ဇေဒီပထိုးတည်ထားကြဇရတစောင်းများဆောက်ထားကြ၏ရေတွင်ရေကန်တူးဖော်ထားကြ၏ခရီးသွားဧည့်သည်တို့ကထိုဇရ၌တဲခိုရင်းထမင်းဟင်းအကျွင်းအကြံကိုတောင်း၍စားတတ်ကြ၏ရွာတွင်ဝင်၍တောင်းလျင်စားလာအောင်လည်းရကြ၏ရတူရွာသားတို့သည်နေ့စဉ်၅ပါးသီလကိုလုံလောက်အောင်ကြိုးစားကြ၏အခါအားလျော်စွာနေ့ရက်သတ်မှတ်၍၈ပါးသီလဥပုပ်ကိုလည်းစောင့်ကြ၏ထိုဥပုပ်နှင့်၌ကိုးကွယ်ထားသောဆရာသမားတန်ဃာတော်များအထံသွား၍ဒါနပြုကြတရားနာကြ၏တရားမေးကြ၏ဆရာသမားတန်ဃာတော်များကလည်းကုသိုလ်အကုသိုလ်နားလည်အောင်တရားဟောတော်မူကြတရားစကားပြောတော်မူကြ၏ဥပုံနှင့်မဟုတ်သောရက်များ၌လည်းကလေးအများပင်ဖုံးတော်ကြီးကျောင်းသို့သွား၍ပညာသင်ကြရ၏ဆရာဖုံးတော်ကြီးများလည်းထိုကလေးတို့အားပညာသင်ပေးရုံမကကုသိုလ်အကုသိုလ်၏အကျိုးအပြစ်ကိုပါပြောပြ၍ယဉ်ကျေးအောင်ဆုံးမတော်မူကြ၏ထို့သောဖုန်တော်ကြီးထာမပညာရမှုအလိမ္မာရမှုတို့ကြောင့်ဖုန်တော်ကြီးများလည်းတကယ်ပင်အကြင်ညိုခံကြရပေသည်လူများစုလည်းကုသိုလ်ကောင်းမှုကိုဒါနသီလမှစ၍လူကြီးသူများတို့ကိုလေးစားယူသိမှုတိုင်အောင်မြိုင်မြိုင်ဆိုင်ဆိုင်ပြုကြ၏
အကုသိုလ်ကိုမရှောင်နိုင်တော့လဲရဲရဲဝုံဝုံမပြုရကြအများကိုရှက်လျက်ပင်ခတ်ယွန့်ယွန့်သာပြုဝန်ကြ၏လက်ရမှုမရမှုဆင်းရဲမှုချမ်းသာမှုစသောလောကဓာတ်နှင့်ကြုံလာလျင်အနိစ္စပဲဒုက္ခပဲဟုမှတ်စွဲနေကြသောတရား၏ထောက်ခံမှုကြောင့်အလွန်ကြီးမတုံ့လှုပ်ကြတုံ့လှုပ်စေကားမူမကြမီတတ်တရားရကြ၏ထို့ကြောင့်ထိုရှေးခေတ်မြန်မာနိုင်ငံသည်ရာဇဝတ်မှုနယ်ပါးလှ၏ထို့ကဲ့သို့မိယိုဖလာဗုဒ္ဓဘာသာ၏အလေကောင်းထုံးစံကောင်းတချို့သည်ယခုပြက်ပြက်လာတော်လဲတခြားတန်းပြည်များနှင့်စာလျင်အတော်ကျဉ်တ်ဖွယ်ရှိပါသေး၏အကယ်၍ပြုပြင်နိုင်မှမူကားရှေးကကောင်းမီသောရိုးရာတွင်တချို့ကိုတဘာဝကြအောင်ပြုပြင်၍အမွန်းတင်ပေးယုံမျှဖြင့်အလွန်ကောင်းသောပရိယူပဒေတာဖြစ်နိုင်ပါသေးသည်တပ္ပုရိတုပဏိတယတပ္ပုရိတလူကောင်းသူကောင်းကိုဥပနိတယအမိရခြင်းတတ္တဝါတိုင်းပင်လူဖြစ်လာကလေးကဆ၍အမိကောင်းရဖို့လို၏ထိုအမိကောင်းမှလည်းကျမ်းမာရေးနားလေသောအမိကောင်းပညာရေးကိုမိမိမတတ်တော့လဲသင်ပေးလို့ကြောင်းထားပေးလို့သောမိဘပညာရေးအမိကောင်းအထိုက်အလိုက်ပစ္စည်းရှိသောစီးပွားရေးအမိကောင်းများလည်းအရေးတကြီးလိုလားအပ်သောအမိကောင်းများဖြစ်ပါပေသည်သို့သောနောင်တန်တရားအတွက်အဆက်ဆက်အားဖြင့်တံပတ္တိဆက်လှည့်လည်နေဖို့အမိကောင်းမှာသူတော်ကောင်းပညာရှိသားတည်းထိုသူတော်ကောင်းပညာရှိလေပြခဲ့သောပဋိယူပဒေတာ၌သာရနိုင်၏ထို့ကြောင့်ပဋိယူပဒေတာဝါဒတံပတ္တိဆက်သည်တပ္ပုရိတုပဏိတယဆက်လက်အောင်ကျေးဇူးပြုလျက်ရှိသည်ဟုမှတ်ပါအတ္တတ္တမပဏိတိအတ္တမိမိကိုယ်စိတ်နှမျိုးလုံးကိုတမ္မာကောင်းမွန်စွာပဏိတိထားခြင်းကိုကိုကောင်းစွာထားသူသည်ယဟန်တန်ဃာဆရာမိဘလူကြီးသူမတို့နှင့်ဆက်ဆံရာ၌ယိုသေးသောအမှုရာလေးစားသောအမှုရာဂရုစိုက်သောကိုနှုတ်အမှုရာဖြင့်ဆက်ဆံ၏စိတ်ကိုကောင်းစွာထားသူသည်စီးပွားရှာမီးရာပေါင်းတင်ဆက်ဆံရာတို့၌ဝိတမလောဘဟုခေါ်သောလွန်ကဲသောလောဘမတရားသောလောဘကိုမဖြစ်အောင်တရိထား၏အတ္တမယာကဟုခေါ်သောမတရားသောတဏှာယာကကိုမဖြစ်အောင်တရိထား၏ကိုထက်သာမနာလိုသောအိတ်သာသူတစ်ပါးကိုမချမ်းသာစေလိုသောမစ္စရိယဟန်ကြီးပန်ကြီးလှုပ်တတ်သောမာနတို့ကိုမဖြစ်အောင်တရိထား၏အလွန်ပြင်းထန်သောဒေါသကိုမဖြစ်အောင်ချုပ်တီး၍တိခန့်ခြင်းခံတီးကိုဖြစ်စေ၏တတ္တဝါတို့အပေါ်၌ကြမ်းမာကြချမ်းသာကြဖို့ရန်မေတ္တာတရားကိုဖြစ်စေ၏ဆင်းရဲသူကိုမြင်ရကြားရလျင်တနာကရုဏာဖြစ်၏ချမ်းသာသူကိုမြင်ရကြားရသောဝမ်းမြောက်သောမုဒိတာဖြစ်၏အရာရာ၌စဉ်စားနှိုင်းချိန်တတ်သောဉာဏ်ကိုရှေ့သွားပြုစေ၏ဤသို့လောဘကြံဒေါသကြံနှင့်အိတ်တာမစ္စရိယမာနတို့ကိုမဖြစ်အောင်တရိထား၍ခန္တီမေတ္တာဂရုဏာမုဒိတာတို့ကိုဖြစ်စေခြင်းသည်စိတ်ကောင်းထားခြင်းပေတည်းထိုတရားကောင်းစုကိုအခြေခံပြုပြီးမှဘာဝနာကမ္မဋ္ဌာန်းကိုပွားများနိုင်လျင်တာ၍ကောင်းသောစိတ်ကောင်းထားခြင်းပေတည်းကိုယ်စိတ်ကိုကောင်းစွာမထားသူကိုယ်ကိုကောင်းစွာမထားသူသည်ယဟန်ကောင်းတန်ဃာကောင်းဆရာကောင်းတို့၌၎င်းမိဘဆွေမျိုးထဲမှကြီးသူများ၌၎င်းလူကြီးသူများတို့၌၎င်းတွေ့ရာကြုံရာဆက်ဆံရာတို့၌ရိုသေသောလေးစားသောအမှုရာရောဂရုစိုက်သောအမှုရာကိုမပြပဲဂရုမစိုက်သည့်အနေအားဖြင့်ဆက်ဆံ၏စိတ်ကိုကောင်းစွာမထားသူလဲအတ္တမယာကယာကဖြစ်เสียမဟုတ်သူတို့၌ယာကဖြစ်၏ဝိတမလောဘကိုယ့်အတွက်သူ့အတွက်မမျှပဲကိုကကြီးလိုချင်၏ဒေါသကြီး၏စိတ်တို့၏တိခံလိုသောခန္တီမရှိကိုယ့်ရဲ့သားလင်မနာလိုအိတ်တာဖြစ်၏သူတို့ဘာချမ်းသာမြေကိုမလိုလားသောမစ္စရိယဖြစ်၏သူတို့ဘာအပေါ်မောင်မောဝါကြွား၏အတုတ်ကန္တနမိမိကိုယ်ကိုမြှောက်၍မြှောက်၍စကားပြော၏ပရဝံဘနာသူတို့ဘာကိုအပြစ်ပြော၍နှိမ့်ချ၍စကားပြော၏တတ္တဝါတို့အပေါ်၌မေတ္တာကရုဏာမုဒိတာမရှိထို့သောကိုယ်စိတ်နှစ်ပါးကိုကောင်းအောင်မထားသူ၌အတ္တတမပဏိတိဆက်ပြည့်နေရကားနောက်နောက်ဘဝ၌ပရိယူပဒေတာကိုရခြင်းမှစ၍တံပတ္တိဆက်လည်နိုင်တော့မည်မဟုတ်ပါစိတ်ကောင်းမထားခြင်း၏အဖြစ်လောကနှင့်အတူခိုးဘက်ခိုးသူနှစ်ယောက်ရှိရာတယောက်ကသစ္စာဖောက်၍အခြားတယောက်ပျက်စီးအောင်ပြုလျင်သို့မဟုတ်ရန်သူတယောက်ကမိမိကိုပျက်စီးအောင်ပြုလျင်ဥစ္စာကုန်အောင်ထောင်ကျအောင်အသက်ခံရအောင်အထိတာပြုနိုင်၏နောက်နောက်ဘဝ၌အပေကျအောင်
အဆက်ဆက်ဒုက္ခရအောင်ငါမပြုနိုင်ချေမိမိစကူမကောင်းအောင်ထားခြင်းကဤဘဝ၌လဲထောင်ကြအောင်စီးဘဝပြည့်အောင်သိအောင်ပြုနိုင်၏နောက်ဘဝအဆက်ဆက်လဲငရဲတရိစ္ဆာန်ပြိတ္တာဖြစ်အောင်လူဆင်းရဲဖြစ်အောင်ပြုနိုင်၏ထို့ကြောင့်မိမိစကူကောင်းစွာမထားခြင်းသည်မိမိကိုနှိမ့်ဆက်သောဤဘဝရန်သူဓာတ်ပင်ကြောက်เสียကောင်းမေသည်စိတ်ကောင်းထားခြင်းဤအကျိုးလောက၌မိမိကိုချစ်ပါပေဟုဆိုရသောမိဘဆွေမျိုးတို့သည်မိမိကိုချမ်းသာစေလိုရင်တသက်တာမျှချမ်းသာအောင်စီးပွားဥစ္စာကိုပေးနိုင်ကြ၏ချမ်းသာအောင်ပေးရ၌ကစက်ကြမင်းဖြစ်အောင်အထီမပေးနိုင်ရမိမိစိတ်ကိုကောင်းစွာထားခြင်းကသူစရိုက်တရားပုံညကရိယာဝတ္ထု10ပါးကုသိုလ်ကောင်းမှုများဖြစ်သောကြောင့်ဤဘဝ၌လည်းစိတ်ချမ်းသာမှုကိုပေးနိုင်၏နောင်တန်တရားဘဝအဆက်ဆက်၌လည်းလူနှက်ချမ်းသာကိုပေးနိုင်၏မေဖို့ရအောင်ပါရမီဖြည့်လိုသောစိတ်ကောင်းထားခြင်းကနိဗ္ဗာန်ချမ်းသာအထိကောင်းကျိုးကိုပေးနိုင်၏ထို့ကြောင့်စိတ်ကောင်းထားခြင်းသည်မိဘဆွေမျိုးတို့ပေးနိုင်သောဒုက္ခထက်သာလွန်သောဒုက္ခကိုပင်ပေးနိုင်ပေသည်ရှင်ချင်းမှုအတ္တသမပဏိတိဆက်နှင့်ပြည့်စုံ၍ကိုယ်အမှုရာနှုတ်အမှုရာစိတ်အမှုရာကိုကောင်းကောင်းထားသောပုဂ္ဂိုလ်ကိုပင်ယဉ်ကျေးသောပုဂ္ဂိုလ်ဟုခေါ်ရ၏ရှေးခေတ်ကစင်မြင်းကိုအသုံးပြုကြ၏ရှင်ဘီရင်များ၏စီးတော်စင်မြင်းတို့သည်တတ္တိရှိ၍အထူးယဉ်ကျေးသောစင်မြင်းများသာဖြစ်ရ၏ပရိသတ်ဘိုးဘုံအလယ်၌ထိုယဉ်ကျေးသောစင်မြင်းကိုသာအသုံးပြုရ၏တတ္တိရှိတော်လည်းမယဉ်ကျေးသောယဉ်ကျေးတော်လည်းပရိသတ်ကြီးကိုကြောက်တတ်သောစင်မြင်းကိုအသုံးမပြုကြချေထို့တူပင်တကယ်ပညာရှင်တို့အလဲရောက်သောအခါကိုနှုတ်စိတ်ပါယဉ်ကျေး၍ပညာရင်းရင်သူတို့သာပွဲလည်တင်ကြပေသည်ယဉ်ကျေးတော်လဲပညာမရှိပညာရှိတော်လဲမယဉ်ကျေးသူတို့မှာပွဲလည်းမတင်နိုင်ကြချေထို့ကြောင့်ယဉ်ကျေးမှုကိုအရေးချင်းကောင်းတကူဟုသဘောကျ၍ယဉ်ကျေးအောင်ကြိုးစားသင်ကြပါသည်ကိုနှုတ်ယဉ်ကျေးမှုကာယဒုစရိုက်၃ပါးဝစီဒုစရိုက်၄ပါးကိုမပြုဘဲကာယဒုစရိုက်ဝစီဒုစရိုက်တို့ကိုပြုလျင်ကိုနှုတ်အားဖြင့်ယဉ်ကျေးသူဟုခေါ်နိုင်ပါ၏သို့သောမျိုးရိုးအလိုက်ဆုံးမထားသောကိုချင်းဝိနည်းကိုနားလည်၍ထိုအတိုင်းပြုကျင့်မှသာယဉ်ကျေးသူအစ်စ်ဖြစ်နိုင်ပါသည်ဗုဒ္ဓမြတ်စွာ၏ဝိနည်းတရားတော်သည်ကိုနှင့်နှုတ်ကိုယဉ်ကျေးအောင်ညွှန်ပြသောကြောင့်လူများလည်းလူနှင့်ဆိုင်ရာဝယ်လိုက်နာပြုကျင့်ထိုက်လာပေသည်လူများနှင့်လျော့အောင်ဝိနည်းတော်မှယူ၍အချုပ်များကိုထုတ်ပြပါမည်အဝတ်ယဉ်ကျေးမှုဗုဒ္ဓမြတ်စွာသည်ယဟန်သာမဏေများအတွေ့အတွင်းဝော့တင်းမိုင်အပေါ်ကျုံဧကတိတို့ကိုအရွယ်အစားအသွေးအရောင်နှင့်တကွဝတ်ပုံဝန်းနည်းများကိုပါယဉ်ကျေးအောင်ညွှန်ပြတော်မူ၏ရွာထဲမြို့ထဲသို့သွားသောအခါတာ၍ယဉ်ကျေးအောင်ညွှန်ပြတော်မူ၏ထို့ကြောင့်လူဝတ်ကြောင့်ဖြစ်ကြသောဥပဒကာဥပဒကာမတို့လည်းအဝတ်ကိုဂရုစိုက်သင့်၏အသွေးရောင်ကိုပင်မိမိတို့အရွယ်နှင့်လိုက်အောင်တရီထားသင့်၏မိမိကိုယ်ဝတ်များကိုညစ်ပေ၍မနေအောင်နန်းစော၍မနေအောင်ဖွှတ်လျှော်မှုမိအိုးတိုက်မှုကိုပြုသင့်၏ဝတ်တော်အခါလဲဒေသထုံးစံလိုက်ကြာကြာနာနာဒေဒေတတ်တ်ဝတ်သင့်၏မြို့ပြလူကြီးများ၏ဝတ်လေကိုလဲကြီးလက်ကအတူယူ၍ဝတ်သင့်၏ထို့သောဝတ်တတ်မှယဉ်ကျေးသောဝတ်ခြင်းဖြစ်နိုင်ပါသည်ငါကဟာမလုတ်ချင်ဘူးဆို၍ကပြက်ကညက်တော်သလိုဝတ်ချင်းသည်ယဉ်ကျေးခြင်းမဟုတ်ပါရိုင်းဆိုင်ခြင်းသာဖြစ်ပါသည်ယခုခေတ်၌မလုံမချုံဝတ်ချင်းလည်းယဉ်ကျေးခြင်းမဟုတ်ပါအစားယဉ်ကျေးမှုဗောဓမြတ်စွာသည်ယဟန်သာမဏေများအတွေ့အစားတောက်ယဉ်ကျေးမှုကိုလည်းညွှန်ပြတော်မူ၏စွမ်းစားမည့်ပုဂ္ဂိုလ်သည်စွမ်းကွက်ထဲမှယူသောအခါအစမှစ၍အစဉ်တိုင်းယူရ၏လက်ထဲ၌စွမ်းလုတ်ပြုသောအခါစွမ်းနိုင်သမျှတတ်တတ်ရရရှိအောင်ပြုရ၏စွမ်းလုတ်ကိုလည်းမကြီးလွန်းစေရထိုစွမ်းလုတ်ကိုပါဇက်တွင်းသို့တွင်းသောအခါပါဇက်အနားသို့စွမ်းလုတ်မရောက်မီပါဇက်ကိုဟ၍မထားရပါဇက်အနားရောက်မှပါဇက်ဟ၍လက်ဖြင့်တွင်းထည့်ရသည်ရှားဖြင့်ကော်၍မယူရပါဇက်တွင်းရောက်သောအခါတစ်ဖက်သောပါဇောင်ကိုဖောင်း၍မနေစေရပါဇက်တွင်း၌စွမ်းလုတ်ရှိနေ၍စကားပီတတ်အောင်ပြောဖို့မဖြစ်လျင်စကားမပြောရဟင်းရတောက်တော့အခါရှူးရှူးမမြည်စေရလက်၌ပေနေသည်ကိုလက်ချောင်းဖြင့်ပွတ်၍ချရ၏လက်ကိုမခါရဇွန်ပကံများရှေးခက်ကမလိုသောကြောင့်အထူးပြည့်ညတ်တော်မူခြင်းမရှိသို့တော်ယခုအခါ
ဇုံးပကန်းရှိနေပြီဖြစ်၍အတန်တိတ်နိုင်သမျှတိတ်စေဖို့လိုသည်ဥပဒကဥပဒကမှာတို့သည်လဲစားတောင်မှု၌ဖျားအလိုတော်သိ၍ညင်သက်စွာစားတောင်နိုင်မှယံကြည်သောစားတောင်ချင်းဟုဆိုရပေမည်ယခုအခါစကားပြောသံဇွန်တံပကန်းတံဆူညံစွာဖြင့်ပဇက်ကလည်းတပြက်ပြက်မြည်အောင်စားတောင်ချင်းလက်ကိုလှုပ်ရန်ခါပြစ်ခြင်းကရန်ဆန်းခြင်းသာဖြစ်၏ဇုံးကိုတောင်းရ၌ သူဇုံးဖြင့်ကိုကဟင်ရီတော့ကိုဇုံးဖြင့်သူကဟင်ရီတော့ချင်းဖြင့်ပဇက်၌ရှိသောအစာခြင်းရောနောတီမှာလဲမယင်ကြေးပါလူတယောက်လျင်ဇုံးတစ်ချောင်းစီရှိသည်မှာသည်ဇုံးခရင်တူစသည်တို့ဖြင့်စားလျင်လဲသူနင်းနှံ့သူယင်ကြေးမှုရှိဖို့ပြုတင်ကြပါသည်အစာရေတို့ဤတန်ရှင်းလက်ဆတ်မှုဗုဒ္ဓမြတ်စွာသည်ထင်ရှားသောမြူမှုံပါရှိသောရေကိုမတောက်ရ မြုံမုံကိုစစ်ပြီးမှတောက်ရမည်ဟုပြညတ်တော်မူ၏။သူပဲလူပဲစားရသောဘဝ၌လက်ဆတ်မှုပူနွေးမှုကိုကပြညတ်၍မဖြစ်နိုင်ပါ။တို့ရတွင်ပူနွေးသောအစာလက်ဆတ်သောအစာတို့၌အဘိဓမ္မာသဘောအဖြင့်အစီအောစာကောင်းနေမည်ကိုသိနိုင်ပါသည်။ထို့ကြောင့်ယခုအခါဆရာသမားကောင်းတို့၏တန့်ရှင်းလက်ဆတ်သောအစာကိုစားဖို့ရန်ညွှန်ပြချက်ကိုနှက်နှက်တက်တက်လိုက်နာသင်ကြပါသည်။ မည်သည့်အစာအယေမဆိုမိမိနှင့်တင့်မတင့်ကိုနှိုင်းချိန်တတ်သောညာနှင့်သတိရှိဖို့ရန်လဲတုတ်တန်တရားတော်၌အထူးဟောတော်မူသည့်အပြင်တင့်တော်သောအစာအယေကိုပင်ဝမ်းအပြစ်မစားမတောက်လိုက်ဘဲလျှော့၍စားတောက်ဖို့ရန်သတိပေးတော်မူပါသည်။ဗုဒ္ဓမြတ်စွာ၏ဥပဒကဥပဒကမှတို့ဖရာအလိုတော်ကိုသိ၍စားတောက်မှု၌သတိရှိကြပါစေ။စားပြီးယဉ်ကျေးမှုစားပြီးသောအခါ ပါဇက်နဲ့လက်ကိုတန်ရှင်းအောင်ဆေးရပါသည်လက်ကိုဟင်းစော်မနံအောင်ဆေးရပါသည်တွားတို့၏အကြမ်းနှင့်အသားဘက်ဟင်းဘက်မရှိအောင်လဲဂရုစိုက်သင့်ပါသည်စားပြေးချိန်နာမကအိယာမဝင်မီ၌၎င်းအိယာထ၍မျက်နှာသက်ချိန်၌၎င်းတွားနှင့်ရှာကိုတန်ရှင်းအောင်စားဖြင့်ဖြစ်စေတွားတဲ့ဆေးဖြင့်ဖြစ်စေတွားကိုတိုက်၍ရှာကိုချေရပါသည်ဤအပြုမူများကို ယဉ်ကျေးမှုဟုယူဆကြပါလေ။အိနီးအမျိုးမျိုးပက်လက်အိတ်ချင်းမှောက်လျက်အိတ်ချင်းကိုေးရွေအိတ်ချင်းခေါင်းမီးချုံရွေအိတ်ချင်းစောင်းရွေအိတ်ချင်းအားဖြင့်အိတ်ချင်းအမျိုးမျိုးရှိ၏။ထို့တွင်ပက်လက်နှင့်မှောက်လျက်အိတ်ပက်လက်အိတ်ချင်းသည်သူသည်နှင့်တူသောကြောင့်ကြည့်၍မကောင်းတခါတရံအမြင်မတော်ဘဲလဲဖြစ်တတ်၏။ကျန်းစာတို့၌က ပလက်အချင်းကိုပြိတ်တာတို့အိနည်းဟုဆို၏ပြိတ်တာတို့သည်အသားမရှိဘဲအယိုးနှစ်သာရှိသောကြောင့်စောင်းရွေမအိတ်နိုင်ရကားပလက်သားလျင်အိတ်ကြရတဲ့မှောက်လျက်အိတ်ချင်းလဲမကောင်းမျက်နာကိုခေါင်းအုံးဖြင့်ကပ်၍ထားရသောကြောင့်အသက်ရှူရသည်မှလည်းမချောင်လဲအိယာမထသောအခါမျက်နာသည်အန်တန်တန်းနှင့်ဖောယောင်သလိုဖြစ်တတ်၏ကွေးချင်းနှင့်ကောင်းမှုချုံကွေးရွေအိတ်ချင်းသည်လည်းအဖြစ်ရှိ၏။ သွေးလီတို့သည်ခြေပြားတန်လျှောက်ရာဝယ်၊ကွေးထားသည့်အတွက်နှောက်ရက်ဖြစ်၏။ဥကောင်းကိုခြုံ၍အိတ်ချင်းလဲမကောင်း၊အသက်ရှူရှိုက်သောအခါနှာခေါင်း၌လေးအဝင်းအထွက်ရှိ၏။ခေါင်းမူးခြုံထားလျင်ရှက်၍ထုတ်လိုက်သောကိုယ်တွင်းမှမတန့်ရှင်းသောလေတို့ကိုပင်ပြန်၍ရှူရသောကြောင့်လေခေါင်းလေသန်းတို့ဝန်းတွင်းသို့မဝင်နိုင်ရက။ကျမ်းမာခြင်းအနှောက်ရက်ဖြစ်သည်ထို့ကြောင့်ထိုအိတ်ချင်းအလုံးကိုမယင်ကြည်သ
ုံမဲ့ဆောင်းရွေအိတ်ချင်းကိုယဉ်ကျေးသောအိတ်ချင်းဟုအသိအမှတ်ပြုကြ၏ထို့သောဆောင်းရွေအိယာဝဲဇနီးခင်မွန်းရှင်ရွေအိယာ၌ယောက်ျားသည်လက်ဝဲဘက်ကိုအောက်ထားလျက်မိန်းမသည်လက်ရဘက်ကိုအောက်ထားလျက်ဆောင်းရွေအိလီရှိကြတဲ့ဘုရားရှင်ကလက်ရဘက်တော်ကိုအောက်ထား၍လက်ရခြေဘဝပေါ်တွင်လက်ဝဲခြေတော်ကိုအနည်းငယ်ပိုလွန်းနေအောင်တင်တော်မူလျက်လျောင်းတော်မူလေးရှိသည်ဤသို့လျှင်ခြေကိုဆန့်၍ခေါင်းမြင့်မချုံမဲဥကောင်းအေးလျင်ပဝါဖြင့်ပတ်လျက်ဆောင်း၍အိတ်ချင်းကိုသာယဉ်ကျေးသောအိတ်ချင်းဟုမှတ်ပါအပြောယဉ်ကျေးမှုဘောရမြတ်စွာသည်ကျောင်းတိုက်တွင်း၌အတန်းကျဲကျဲစကားပြောမှုကိုလိုလားတော်မမူပြင်းစမာတန်း၌စိတ်ငြိမ်မှုဟုခေါင်းတက်၍ပြခဲ့ပြီးထို့သောလိုလားတော်မမူသောလဲတိတ်ခါဘုတ်တရအနေအဖြင့်ပြင်းညာ၍မဖြစ်နိုင်သောကြောင့်ဩဝါဒအနေအဖြင့်သာတုတ်တန်တရားတော်များ၌ဟောတော်မူသည်မြို့ရွာအတွင်း၌ကာ
ယဟန်တာမဏေများသည်တိုးတိုးတာတာစကားပြောရမည်ကျဲစွာစကားပြောကျဲစွာရယ်လျင်အဘတ်တင့်ဤဟုပြင်းရတော်မူပါသည်ခင်မီအထက်တန်းစာသင်ကျောင်းများ၌လည်းစာကိုတိုးတိုးအံစီုံမျှမကအများပေါင်းရစာကျက်ရသောခန်းဆောင်၌မူတချို့ကျောင်းများ၌စာကျက်ရဝယ်အတန်ပင်မထွက်စီရပါဤတို့လျင်ဗုဒ္ဓမြတ်စွာ၏ယဉ်ကျေးမှုလောကီအထက်တန်းလူတို့၏ယဉ်ကျေးမှုနှစ်မျိုးလုံး၌ပင်တိတ်ဆိတ်ငြိမ်သက်မှုကိုလိုလားသောကြောင့်ကျဲလောင်ကျဲလောင်စကားပြောမှုကိုရမ်းစမ်းမှုဟုမှတ်ကြပါလေစကားအသုံးယဉ်ကျေးမှုစကားအပြောကိုအတန်မကျဲစေုံသာမကစကားအသုံးအနှုံးယဉ်ကျေးမှုလည်းလိုပါသေး၏ယဟန်တန်ကအချင်းချင်းစကားပြောရ၌အရှင်ဖေဟာဟုံးကြီးဖေဟာတပည့်တော်ဖေဟာတပည့်တော်တပည့်တော်များစသဖြင့်သုံးစွဲခြင်းကိုယဉ်ကျေးသည်ဟုအသိမှတ်ပြု၍ကိုတော်ကမင်းငါဟဲ့လူစသောအသုံးနှုံးကိုရိုင်းသည်ဟုအသိမှတ်ပြုတကယ်သို့ထို့အတူယဟန်တန်ကဆရာသမားနှင့်လူဝတ်ကြောင့်ပြောနည်းလူအချင်းချင်းပြောနည်းမိတ်ဆွေချင်းခေါ်နည်းပြောနည်းများရှိသည်ထိုပြောနည်းများ၌ခဲ့အလိုက်အယက်ဒေတာအလိုက်ခေါ်ရပြောရခြင်းကိုစကားသုံးယဉ်ကျေးခြင်းဟုဆိုလိုသည်ထို့သောယဉ်ယဉ်ကျေးကျေးသုံးနှုံးတတ်အောင်ယဟန်ဆရာလူဆရာနှင့်မိဘဆွေမျိုးတို့ကသင်ပြတင်ကြပါသည်ဆက်ဆံရေးယဉ်ကျေးမှုအဆင့်တန်းမြင့်၍ယရနာသုံးပါးနှင့်ကံကံ၏အကျိုးများကိုယုံနဲ့ယုံကြည်ယုံကြည်သည့်အတန်းလဲကောင်းမှုကုသိုလ်များကိုပြုနေသောဥပဒကာဥပဒကာမသည်မိမိနှင့်တွေ့ရကြုံရဆက်ဆံရသောယဟန်ရှင်လူတို့ဝယ်အထက်ပုဂ္ဂိုလ်များနှင့်ဆက်ဆံရ၌ရိုသေခြင်း၊ကန်ဆိုင်ခြင်း၊မိမိကိုယ်ကိုနှိမ်ချခြင်းအပြင်ဆက်ဆံရပါသည်။စကားကိုလည်းမိမိကိုယ်ကိုနှိမ်ချ၍ယဉ်ကျေးတိမ်ဝဲစွာပြောရပါသည်။ဓာတုပုဂ္ဂိုလ်များနှင့်ဆက်ဆံရ၌မေတ္တာမုဒိတာကိုရှိထား၍သူ၏အကျိုးစီးပွားကိုကူညီဆောင်ရွက်ပေးသောအပြင်ဆက်ဆံရပါသည်။စကားအပြောကိုလည်းဖော်ဖော်ရွေ့ရွေ့ခင်ခင်မဲမဲအမှုရာဖြင့်ပြောတတ်ရပါသည်။အောက်လူများနှင့်ဆက်ဆံရ၌ကမေတ္တာကရုဏာရှိထား၍ပေကံခြင်းစောင့်ရှောက်ခြင်းကြီးမြောက်ခြင်းအပြင်ဆက်ဆံရပါသည်။အာလုံးဆက်ဆံရ၌ပင်စကားအပြောကိုမူကျင်နာသောအမှုရာညာတာသောအမှုရာဖြင့်ပြောရပါသည်။ဤပြောနည်းဆက်ဆံနည်းကိုမိဘဘိုးဘွားဆရာသမားကောင်းတို့ကနေ့စဉ်လက်တွေ့သင်ပြဖို့လည်းလိုပါသည်။စကား၆ခွန်းလူ၌ထွန်းနာခန္ဓာမခန္ဓာချစ်စရာကောင်းမကောင်းအကျိုးရှိမရှိဤသုံးချက်ကိုမူထား၍စကားချောင်မျိုးရှိသည်ကိုစကားချောက်ခွန်လူနိုင်ထုံးဟုပြောစမှတ်ပြုကြသည်၁မဟုတ်မမှန်သောကြားရသူလဲနားမခံတာသောအကျိုးမရှိသောစကားယခုအခါမဟုတ်မမှန်ဆဲသောစကားမျိုးတည်း၂ဟုတ်မှန်သောကြားရသူမှာနားမခံတာသောအကျိုးမရှိသောစကားကမ်းသူကိုအကမ်းဟုဆဲသောစကားမျိုး၃ဟုတ်မှန်သောအကျိုးလဲရှိသောသူရဝဲနားမခံတာသောစကားသားသမီးတပြည့်စသူတို့မိုက်မဲနေလျင်သူ၏မိုက်ပုံကိုပြောပြ၍ဆုံးမသောစကား၄မဟုတ်မမှန်သောအကျိုးမရှိသောသူရဝဲနားထောင်၍ကောင်းသောစကားအကျိုးမရှိသောဒန္တာယီဝတ္ထုမျိုး၅ဟုတ်မှန်သောအကျိုးမရှိသောနားထောင်၍ကောင်းသောစကားမှန်၍အတုယူစရာမဟုတ်သောသူတစ်ပါး၏အဖြစ်အပျက်ကိုရင်ရင်မောမောပြောအပ်သောစကားမျိုး၆ဟုတ်မှန်သောအကျိုးလဲရှိသောနားထောင်၍လဲကောင်းသောစကားဖျားရှင်၏တရားတော်စသောစကားလူကြီးများကလိမ္မာသောကလေးကိုတာ၍လိမ္မာအောင်ချီးမွမ်းလျက်ပြောဆိုဆုံးမသောစကားမျိုးဤသို့စကား၆ခွန်းလူ၌ထွန်းတော်လဲဖျားရှင်သည်ဟုတ်မှန်၍အကျိုးရှိသောသုံးနှင့်၆စကားနှခွန်းကိုသာမိန့်တော်မူလေးရှိ၏ထို့သောမိန့်တော်မူရာ၌အခါကာလလိုက်၍မိသင်မှမိန့်တော်မူသည်ထို့ကြောင့်ယဉ်ကျေးသောဥပဒကာမှသည်စကားအပြောအဆိုသတိထား၍ဟုတ်မှန်အကျိုးရှိသောစကားကိုသာပြောတင်သောအခါပြောတင်သောနေရာလူပရိသတ်တို့၌ပြောထိုက်ပါသည်ထို့သောပြောတိုင်းလည်းမိမိကိုယ်ကိုမြှောက်သောအတုကန္တနစကားသူတစ်ပါးကိုနှိမ်သောပရဝံပနစကားမျိုးကိုအထူးအကြောင်းမရှိလျင်ရှောင်နိုင်သမျှရှောင်ရှားဖို့ရန်တတိထားလျက်ရှင်းလင်းပြတ်သားစွာပြောရဖို့ရန်အလေးအထလုပ်တင်ကြပါသည်
ကိုကိုကိုဂုံဖော်မှကျိုးရမည်ကိစ္စသူတစ်ပါးကိုရှုံချမှကျိုးရမည်ကိစ္စ၌ကအမှန်အတိုင်းဂုံဖော်၌ရှုံချနိုင်ပါသည်သို့သောရှောင်းနိုင်သည်မျှရှောင်ကြပါလေမဟာဓမိကဥပဒကဝတ္ထုသူတော်စင်မိသားတစုတာဝတ္ထိမြို့၌ငါးပါးသီလနှင့်တကားအမြဲဒါနဝတ်ရှိကြသောကောင်းဆောင်သာသနာပြုဥပဒကတို့သည်900လောက်ရှိကုန်၏တယောက်တယောက်လျှင်နောက်လိုက်အဖို့ဥပဒက900စီရှိကုန်၏ထိုဥပဒကတို့တွင်အကြီးဆုံးဥပဒကကိုမဟာဓမိကဥပဒကဟုခေါ်၏ထိုဥပဒက၌တား9ယောက်တမိ9ယောက်ရှိ၏ထိုသားသမီးများလည်းအဖေကဲ့သို့တရားရှိသောယဉ်ကျေးသောဥပဒကဥပဒကမှများဖြစ်ကြသောကြောင့်သားသမီးဇနီးနှင့်တကားတကြိတ်6ယောက်လုံးပင်သီလရှိ၍ဒါနမှု၌မွေလျော်သောသူတော်ကောင်းများဖြစ်ကြလေသည်ဥပဒကစုတေကာနီမဟာဓမိကဥပဒကသည်အသက်အရွယ်ကြီး၍စုတေကာနီသောအခါတေးရညောင်ဆောင်၌လျောင်းနေစဉ်တရားနာလိုသောဆန္ဒဖြင့်ရဟန်းတော်များကိုပင့်၍တတိပဌာနာတုတ်တော်ကိုနာနေလေသည်ထိုအခါနတ်ပြည်6ထပ်မှနတ်ယထာ6ဆင်းသည်သူဤအိမ်အထက်ကောင်းငယ်၌ရောက်လာ၏ယထာ၌ပါလာသောနတ်သားတို့သည်မိမိတို့နတ်ပြည်သို့ယူဆောင်မည်ဟုအသီးသည်ပြောဆိုတံကိုတရားနာနေသောဥပဒကကြား၍ခိတ္တဆိုင်းကြပါအောင်ဟုတားမြစ်လေသည်သာသမီများကိုကြွေးခြင်းဆန်းကန်ကြပါအောင်ဟုသောစကားကိုယဟန်တို့ကမိမိတို့အားပြောသည်ထင်၍ရော့နေသောတုတ်တံကိုရပ်ဆိုင်ထားလိုက်ကြကုန်၏ထိုကားသားသမီးတို့ကငါတို့အဖသည်ရှေးရှေးကတရားနာလို့အားမရပဲယခုမှတရားမျိုးကိုကြောက်သောကြောင့်တရားကိုတားမြစ်ရှာသည်ဟုထင်၍ငိုကြွေးကြလေသည်ရဟန်းတော်များလည်းသားသမီးတွင်ငိုလျင်ငါတို့ဆက်လက်၍ရွတ်ဆိုဖို့မသင်ဟုယူဆ၍ပြန်ကြွကြလေသည်တတိယလာခြင်းဥပဒကသည်နတ်သားတို့ကိုတားမြစ်စဉ်ကတတိလက်ရာမှပြန်၍တတိရလာသောအခါငိုနေသောသားသမီးများကိုဘာကြောင့်ငိုကြရသလဲဟုမေးလေသောတရားတော်ဟောရွတ်ဖို့တန်ခါတော်များကိုပင့်၍တရားနာနေစဉ်ဆန်းငံ့ကြပါအောင်ဟုတားသောကြောင့်တရားမှာကြောက်၍တားသည်ဟုထင်သဖြင့်ငိုကြပါကြောင်းကိုပြောပြကြလေသည်ပန်းကုံးဆွတ်စေခြင်းထိုအခါရဟန်းတော်များကိုတားမြစ်ခြင်းမဟုတ်နတ်ယထာနတ်သားတို့ကိုတားမြစ်ခြင်းဖြစ်သည်ဟုပြောလေသောဘယ်မှာလဲနဲ့ယထာတွေသားတို့သမီးတို့မမြင်ကြရပါတကားဟုပြန်၍မေးသောအခါဘယ်နဲ့ပြည်ဟာမွေးလျော်เสียအကောင်းဆုံးလဲဟုမေးလေသည်ဘုရားလောင်းနဲ့ဘုရားမေတော်ခမဲတော်အလောင်းတို့နောက်ဆုံးဘဝ၌နေရာဖြစ်သောတုတ်တိတာနတ်ပြည်သည်မွေးလျော်เสียအကောင်းဆုံးဖြစ်ပါသည်ဟုပြောကြလေသည်သို့ဖြစ်လျင်ငါ့ဖို့ကုံထားသောပန်းကုန်းကိုတုတ်တိတာနတ်ယထာ၌ချိတ်မိပါစေသာဟုဒိဋ္ဌံ၍ပြစ်လိုက်ကြဟုပြောသည့်အတိုင်းသာသမီးတည်းမှတယောက်ကအဓိဋ္ဌာန်၍ပြစ်လိုက်ရာတောတိတာနတ်ယထာ၌ဆွဲချိတ်၍နေလေသည်သာသမီးတို့သည်ပန်းကုန်းကိုသာမြင်ကြရ၏ယထာကိုကမမြင်ကြရပေတောတိတာရောက်ချင်းထို့နောက်သာသမီးတို့အားထိုးထိုးဤဤကြံစီကြောင်းကြမနေရကြနှင့်ငါသည်တောတိတာနတ်ပြည်သို့သွားမည်အသင်တို့လည်းငါဤအထာ၌ဖြစ်လိုကြလျင်ငါပြုသလိုကောင်းမှုကိုသာပြုရကြဟုဩဝါဒပေးပြလျင်မကြခင်စုတည်၍တောတိတာနတ်ယထာ၌နတ်သားအဖြစ်ဖြင့်ပါသွားလေသည်တရားတော်ကုသိုလ်ကောင်းမှုပြုနေသောလူကောင်းသူကောင်းဖြစ်သူသည်ကောင်းသောအမှုကိုပြုနေရသည့်အတွက်ဤဘက်ဘဝ၌လည်းဝမ်းသာရှင်ပြချမ်းသာရ၏တမလွန်နောက်ဘဝ၌လည်းကောင်းသောအကျိုးကိုခံစားရသောကြောင့်ဝမ်းသာရှင်ပြချမ်းသာရ၏ဓမိကဥပဒကသည်မိမိ၏တန်ရှင်းစင်ကြယ်သောကုသိုလ်ကံကိုမြင်ရ၍တေဂာနီရောက်တော်လဲစိတ်အားမငယ်သည့်အပြင်အလွန်ကြည်လင်ရွှင်ပြဝမ်းမြောက်၍နေရလေသည်။ကောင်းမှုစူးစူးပြုပြုသူကကြည်ပြူရွှင်ပြကုဘဝ၌ပြုရသည်မှာဝမ်းမြောက်စွာနှင့်နောင်ခါဘဝအကျိုးရလဲဒုက္ခကိုမြင်ဝမ်းမြောက်ပင်သည်။တို့လျင်နှစ်ဖက်ကောင်းကျိုးထွက်သည်ဖြင့်ကို့အတွက်ခုနောက်အားကိုးလောက်သည်မကြောက်နေရဲတည်ရဲသည်နန္ဒီယဥပဒကဝတ္ထုနန္ဒီယတတုသာဘာယနတိမြို့၌ယရနာ၃ပါးကိုစိကတ်ကိုးကွယ်၍တရာတရားကောင်းသောမိဘ၂ဦးဝေနန္ဒီယမြေသောတတုသာတယောက်ထွန်ကားလေသည်
ထိုနန္ဒီယသည်မိဘများကဲ့သို့တရာတရားပြည့်စုံ၍ယဟန်တန်ဃာကောင်းများကိုဆွမ်းဆသောလူဝဲဝိတ္ထုဖြင့်ပြုစုလုပ်ကြွေးလေရှိ၏မိဘနှစ်ပါးကွဲလွန်သောအခါ၌ကအကြီးအကျယ်ဒါနရှင်ဖြစ်၍ယဟန်တန်ဃာများသာမကတောင်ရန်စားသောသူများနှင့်ခရီးသွားဧည့်သည်များအတွက်ပါအိမ်ပေါင်း၌ချက်ပြီးသောထမင်းအိုးများကိုအမြဲထားလေသည်ကျောင်းလူချင်းနောက်အခါ၌ဣတိပတနမိဂဒာဝုံကျောင်းတိုက်ဝဲတကမုတ်လေးခုပါသောလေးကန်တန်လျာရှိကျောင်းကိုစောက်၏အခန်းတိုင်း၌အိယာကတင်ထိုင်ကုန်စသည်ကိုအပြည့်အစုံထား၍ဖျားအမှုရှိသောတန်ဃာတော်အားအလူဤအထင်းအမှန်ရေးနှစ်တကွာလှူဒန်းလေသည်ထိုအခါအလှူရည်သည်ဖျားရှင်၏လက်တော်၌တည်သည်နှင့်တပြိုင်နက်တောင်ရင်သာနတ်ပြည်၌လည်းနန္ဒီယဥပဒကအတွေ့အသုံးအဆောင်နှင့်တကွကြီးကျယ်သောဘုံဘိမ့်မှန်ပေါက်လေသည်အရှင်မောက်ကလန်မြင်တော်မူခြင်းအရှင်မောက်ကလန်သည်နတ်ပြည်သို့ကြွတော်မူသောအခါရှိကမတွေ့ဘူးသောဘိမ့်မှန်အသစ်ကိုမြင်ရ၍အခြားနတ်များကိုမေးတော်မူလေသည်ထိုအခါလူပြည်မှာရှိနေသေးသောနန္ဒီယဥပဒကာ၏ဗိမာန်ဖြစ်ကြောင်းကိုရှောက်ကြလေသည်ထိုဗိမာန်၌ရောက်နေသောနတ်သမီးများလည်းအရှင်မောက်ကလန်ကိုမြင်၍ဗိမာန်မှဆင်းလာကြပြီးလျှင်တပည့်တော်မတို့သည်နန္ဒီယဥပဒကာ၏အလုအချွေးများဖြစ်ကြပါကြောင်းဥပဒကာမလားနိုင်သေး၍အလွန်ပြင်းရည်ကြကြောင်းမြန်မြန်လာဖို့ရန်အကြောင်းကိုရှောက်လိုက်ကြလေသည်ဖျားရှင်အားရှောက်ခြင်းအရှင်မောက်ကလန်သည်လူပြည်သို့ပြန်ရောက်သောအခါဖျားအထံတော်ကြွ၍မြတ်စွာဘုရားကောင်းမှုရှင်ကလူပြည်၌ရှိနေစဉ်နတ်ပြည်၌နတ်စည်းစိမ်ဖြစ်နေနိုင်ပါသလားဟုမေးလျှောက်လေသည်ဖျားရှင်ကလည်းမောက်ကလန်ဘာကြောင့်ငါ့ကိုမေးနေရသလဲနန္ဒီယ၏နတ်စည်းစိမ်ကိုကိုယ်တိုင်တွေ့ခဲ့ရသည်မဟုတ်လားဟုမိန့်တော်မူပြီးလျင်အောက်ပါတရားတော်ကိုဟောတော်မူသည်တရားတော်တနေ့တကြီးအရဝေး၌ကြာမြင့်စွာကွဲ၍နေပြီးမှကျန်းကျန်းမာမာနှင့်ပြန်၍ရောက်လာကြောင်းကိုကြားရသောအခါထိုသူ၏ဆွေမျိုးသားချင်းမိတ်ဆွေတငယ်ချင်းတို့သည်အိမ်ဝင်းမှအပြင်ဘက်သို့အပြေးအလွှားထွက်လာ၍ဝမ်းမြောက်ဝမ်းသာကြိုဆိုကြအိမ်တွင်းမှမထွက်နိုင်သူကလည်းဝမ်းမြောက်စွာလက်ခံတကယ်သို့ထို့တူဤဘဝမှတမလွန်ဘဝသို့သွားသောကောင်းမှုရှင်ကိုလည်းသူပြုထားသောကောင်းမှုတို့ကအလွန်ချစ်ကြသောဆွေမျိုးတွေပမာကြိုဆိုကြလက်ခံကြပေသည်။ကွဲ၍ရှိကြကျမ်းမာစွာဖြင့်ပြန်လာတဲ့လူချစ်ခင်သူတို့ကြည်ပြူရှင်ပြကြိုဆိုကြသောပုံညကောင်းမှုအကြောင်းစုလေထိုသူရောက်เสียနောက်ဘဝကအာရနှစ်လူစီး၍ကြိုသည်အိုအိုအာကိုဝေတကာကာလီဥပဒကမဝတ္ထုတထေသမီးကာလီရာဇီကြုံမြို့၌ကိုဝွန်အယံ့အမာနှင့်ကာလီမြည်သောတထေသမီးသည်ဝါဇိုလပြင်းနေဝဲအတလီနက္ခဘွဲတပင်ဆင်းရဲနေသောတမျိုးလုံးကိုကြည့်လို၍သူတို့၏ပြတ်သက်အထက်ထက်တို့တက်ပြီးလျင်လေသာရကား၌လင်ញန်းခန့်လျက်မြို့ဤသားရမုံကိုကြည့်ရှုနေလေသည်ထိုအချိန်၌တာတာဂီရိဟေမဝါတမြည်သောနတ်စစ်သူကြီးနှစ်ယောက်လည်းနောက်ပါအချွေရန်900စီရှိသောနတ်များနှင့်အတူထိုပြတ်သက်ဤအထက်ကောင်းငင်ဝဲဆုံမိကြလေသည်နတ်စစ်သူကြီးများ၏ရှေးအဖြစ်ဤနတ်စစ်သူကြီးနှစ်ယောက်တို့သည်ကတ္တပံမြတ်စွာဘုရားပြိဋ္ဌိပံစံတော်မူပြီးသောအခါယဟန်ပြုကြ၍ပိဋကကျွမ်းကျင်သောပညာရှိသူတော်ကောင်းကြီးများဖြစ်ခဲ့ကြလေသည်တပါးတပါးလျှင်အချွေရန်လည်း900စီရှိ၏ဝိနည်းဆုံးဖြတ်မှု၌အလွန်ကျွမ်းကျင်တော်မူကြ၏တနေ့တစ်နေ့ကအရမဝါဒီမတရားပြောလေရှိသောသူမှာအမှုတစ်ခုလည်းရှိနေသောယဟန်တပါးသည်မိမိတို့အထံတပည့်ခံလာ၏ထိုယဟန်သည်သူ့အမှုကိုအခြားယဟန်တို့ကတရားစွဲသောအခါသူရှုံးမိကိုမြင်၍သူ့တရားကိုအဆုံးအဖြတ်မပေးဖို့ရန်အဖမ်းမန်းတောင်းပန်၏ဆရာတော်ကြီးနှစ်ပါးလည်းပထမ၌ထိုယဟန်တောင်းပန်သည်ကိုလက်မခံညာသို့သောထက်ကထက်ကတောင်းပန်သောကြောင့်တပည့်လည်းဖြစ်နေသောထိုယဟန်ကိုငဲ့သောအားဖြင့်အခြားယဟန်တို့ကတရားစွဲလာသောအခါအဆုံးအဖြတ်မပေးဘဲရှောင်လွှဲနေလိုက်ကြ၏ထိုအာဂရိလိုက်မှုကြောင့်ဓမ္မဝါဒီယဟန်ကောင်းလေးသည်ယခုအခါသာသနာတော်ကွဲပါဘောဟုပြောဆိုငိုကြွေးရှာသည်ဆရာတော်ကြီးနှစ်ပါးလည်းထိုအခါကြမှနောင်တရ၍စိတ်မချမ်းမသာဖြစ်ကြ၏အချိန်ကြာ၍ပြန်လွန်တော်မူသောအခါသီလသမာဓိပညာရှိပုံအတိုင်းဖြစ်ရလေအထက်နောက်ပြင်၌ဖြစ်နိုင်စရာရှိ
ตัวโตทอักรีเปียจังอัตนาบีนามาเพียงไหนเมื่อเสียรอดบาดีฮิมวันดาเวฮิมวัดดาตองไหนยักษ์ข้าอเมริกันป่าวันนี้ตอนนั้นเสด็จจีเพียอีเสียรอดบาก้ามีสิมาเดินไหนตาดากรีตองเวตาดากรีมีตอนนั้นเสด็จจีเพียเลยดีตัวอีทบันมีอะไรตัวเสียนั้นเสด็จจีมีอัตนาไหนเพียจ่าเลยดีด้วยสงญาจินทอนั้นเสด็จจีเนี่ยดูดี ฮิมวันดาซีเวนเนจ่าพี่ตัวนั่นซีเวนไหนด้วยจ้าตัวค่ะเดี๋ยวก็เดี๋ยวมันมีจ้าตัวเพียงก็ต้องไปพยายามอีตาดนารอเวอันนี้นัดต้องจ้าอ๋อยังบอกว่าไหนเดี๋ยวนั่นนี่ก็จะบาลีเอาแต่ยักษ์ข้ามีมาพี่ลาบงูด้วยกันนี่ยาวลงสวยเสียจ้าเลยดีทุนน่ะไม่มีเนี่ยเดี๋ยวนั่นไหนทุกสันด้วยจ้าเลยจังจ้าจ้าสแดงหูกระดิ่งทันเลยเช่นยังกุลุสัตย์เย่แม่ ทูดูอดีตก็ยิ่งเจ็บเพียงคือทว่าลากิจยาการีตเทตมีอีพยัตตาเทกังเกมาด้วยส่งมิจารีดีพยาบุขอเจ้ด้วยเลียนด้วยเจ้เฮมวันดานามิงาสายุเฮมวันดานัยทูรุชาจาอ้อเวมยาพิจดอจาวไม่สวยอาเมียนซีลุยโคลายาจังหัวพิจดอคาตารากิรินามิงาพยัญเวพิจดีมาไม่สวยเฮมวันดามาลาทูรุชาจาพิจดีมหัวปะตะกบาลงเบนทูรุชาจาอ้อเวมยาพิจเนวาดี โลกนี้ลุงสงฆ์กงตีนั่นโตบูดาเชนโดดีท้องปอนีบาบีเจนี่เดมเสจจัตยาอุโกฮอร์มุยานี่ดูนิมยาพิจดอจาวโลกแต่ต้องลงมาอ้อเวตายาหมู่ริพิเนวาดีอีเกดูอ้อเวริพิยุนิรงเวแต่ยานาบุกงสงเลพิเนโดลาบีอุบงเนมาตามาตามุตากรมาพิยาเชงโอผู้มีบุญยาไลเคบาลโลเชเชมลาย เฮมวดานนาดีตารากิรินาเทตโกเลจีปัญญาเลทเทอีทูจาวตารากิรินากาพยาบุไลผู้ยังโคดเลไลผู้ยังเชเชวมคันดีโลกานัยพยาอตุเตยาอตุริมยาโตจาวพยาอตุโอผู้มีเลียนมิมิวาชัสยาพีอีทูจาวพยาเซมิสโกติบุยามีกอมยาสวากุมีลีดีเฮมวดานเนตารากิริเมพี เฮมวดาเมอูตาดากิริเป็นเหวาเลยเดนอีพยาสูดูดีตาดวารุอปอนัยเอียนพยามาคอยชาเบสิกังนลงงทานในมาเยล่ะไอทายองเนตุยดอกคาวนดาอายะต้อมนัดดาลบามาพยาเบอันไอทายองเนตุยดอกคาเลวันเนเปเลมันเนตเดตโตดามาพยาเบสิกจังโอมิมิอีกังโนอโลดันทานในมาอีล่ะอีดูเมลีดีตาดากิริพี อีดูไม่ได้ค่ะตาดากรีดีพยาเชงโอผู้มีเงาบีพี่เวพยาเชนไหนก็งอกงอมยาพี่สงสีดีหูสงพยาบีพี่ตัวจังเย่เย่วงวงเบพี่สูเลดีโอเฮมวาดาจะนกอีพยาเชนีตัดวารุอปอนัยเย่พยามาคอยชาเบสิกังนลงงทารมุบาดีไอทายองเนตุยดอกค่ะวันละอายามาพี่เบอันไอทายองเนตุยดอกค่ะเล วันนี้เป็นเลยมันนี่เด็ดดอดดอดาดอมนี่เด็ดพี่ดอมมูบ้าสิจานุโกมีมีลูกแดงกางอ่างทารอมูนัยมาดีเฮมวดามีโอตารากิริมีพยาเสอมไม่สวยพยาสุดอปกุดีตู้สาวมัตยาอยู่เจนหูดออาเดนาดานามาชาวมาอีหลงตัดวารุนัยเนี่ยเซมูมิชิอังสังซิลีปานาติปาดามาชาวมาอีหลง
မိမတို့နှင့်ကင်းကွာ၍အပြမစရိယာမှရှောင်ပါ၏လော။ကာယဒုစရိုက်၃ပါးမှရှောင်ပါ၏လောဟုမေးသည်။ထိုကာယဒုစရိုက်၃ပါးမှဝေးစွာရှောင်ခြင်းကဇံဝင်စားနိုင်ပါ၏လော။တာတာဂိရိဖြေ။အိုဟေမဝတ္တကျွန်ုပ်၏ဖျားရှင်သည်မလူတန်းမပေးကန့်အပ်သောသူဥစ္စာကိုယူတော်မမူပဲအဋ္ဌိဏဒါနအမှုမှလည်းစင်ကြယ်တော်မူပါသည်။တတဝါတို့အပေါ်၌မေတ္တာကရုဏာဖြင့်ညာတာစောင့်ရှောက်တော်မူကပါဏာတိပါဒအမှုမှလည်းစင်ကြယ်တော်မူပါသည်။မိမာတို့နှင့်ကင်းဝေးတော်မူကအပြမစရိယာမှလည်းစင်ကြယ်တော်မူပါသည်။ထိုဒုစရိုက်သုံးဖြာရှောင်ခြင်းကဖြင့်ဘာဝနာမှန်မှန်ပွား၍ဇန်တရားလေစိတ်သုံးတော်မမူပါဟေမဝတ္တအမေအိုတန္တာဂိရိမေဘရစေဦးဘယ်နဲ့ပါလဲမိတ်ဆွေဤဖျားဆိုသောပုဂ္ဂိုလ်သည်မူသားစကားကိုမပြောဘဲရှောင်ပါ၏လောသူတစ်ပါးကိုနှိမ့်ဆက်လို၍ဆဲဆိုခြင်းဟူသောပရုဒ္ဓဝါစာမှရှောင်ပါ၏လောသူတစ်ပါးကိုကွဲပြားဖို့အကြောင်းမကောင်းသောပိတုဏဝါစာကိုလည်းမပြောဆိုဘဲရှောင်လွဲပါ၏လောအကျိုးမရှိအနက်ဒက်ပဲမရှိ၍အဆံမပါသောစပါအပိန်အဖျင်းပမာပိန်ဖျင်းသောတန်ဖတ်ပလာပစကားကိုမပြောဆိုပဲရှောင်လွဲပါ၏လောဤသို့ဝစီဒုစရိုက်မှစင်ကြယ်မစင်ကြယ်ကိုမေးလေသည်တာရာဂိရိဖြေအိုဟေမဝတ္တကျွန်ုပ်ဖျားရှင်သည်သူတစ်ပါးအထင်မှားအောင်ဘဲအခါမျှမူသားမပြောပါသူတစ်ပါးကိုနှိမ့်ဆက်လို၍ဆဲဆိုသောပရုဒ္ဓဝါစာကိုလည်းမပြောပါချစ်သူနှစ်ယောက်ကွဲသွားလောက်အောင်ဂုံးတိုက်သောရန်တိုက်သောစကားကိုလည်းမပြောပါကလေးတန်ငယ်များနှင့်လူဖြင်းလူပေါ်တို့နားထောင်၍ကောင်းယုံသာဖြစ်သောအ내အတိတ်ပဲမရှိအကျိုးမရှိသောတန်ဖက်ပလာပစကားကိုလည်းဘဲအခါမှပြောဟောတော်မမူပဲဝစီဒုစရိုက်လေးပါလုံးမှရှောင်တော်မူပါသည်ဟေမဝတ္တမေအိုတာရာဂိရိဘယ်နဲ့ပါလဲမိတ်ဆွေဖျားရှင်သည်ငါးပြာအာယုံကာမဂုဏ်အာယုံတို့၌အဘိဇာဖြင့်မတက်မဲ့ဘဲရှောင်လွှဲနိုင်ပါ၏လောဒေါသပြာပါဒကင်း၍ကြည်လင်တန့်ရှင်းသောစိတ်ရှိပါ၏လောမိစ္ဆာမောဟကိုကြောလွန်ကတာမာအယူရှိပါ၏လောတိပွေမြင်ပွေအသွေသွေတို့၌ဉာဏ်စက္ခုဖြင့်ကြည့်ရှုထင်ထင်သိမြင်နိုင်သောဉာဏ်တော်ရှိပါ၏လောဤပြဿနာဖြင့်မနောကံ၃ပါးမှစင်ကြယ်၍တပ်ပင်ညုတဉဏ်ရှိပါ၏လောဟုမေးလိုရင်ဖြစ်သည်။တာတာဂိရိဖြေ။အိုဟေမဝတ္တကျွန်ုပ်၏ဖျားရှင်သည်နှစ်သက်ဖွယ်ငါးပြာအာယုံကာမဂုဏ်တို့၌အဘိဇာဖြင့်တတ်မဲ့ခြင်းမရှိပါ။စိတ်သည်လည်းဒေါသပြာပါဒကင်း၍တန်ရှင်းကြည်လင်နေပါ၏။မိစ္ဆာအယူကိုလည်းလွန်မြောက်ပြီးဖြစ်ပါသည်။တိဝေတရားဟူသည်များတို့၌တပ်ပိညုတဉဏ်စက္ခုဖြင့်ကြည့်ရှုတော်မူကသိတော်မူပါသည်ဟေမဝတ္တမေဟေမဝတ္တနာမင်းသည်ရှေးယဟန်တော်ဘဝတုန်းကဖရာအကြောင်းအရာကိုကောင်းစွာသိဘူးသူဖြစ်ရကားဖရာအစ်စ်၌ရှိတတ်သောဂုဏ်တော်များကိုမေးမြန်းပြန်လေသည်အိုတာတာဂိရိထိုဖရာရှင်သည်ဝိဇ္ဇာနှင့်ပြည့်စုံပါရဲ့လောတန်ရှင်းစင်ကြယ်သောအကျင့်စရဏနှင့်ပြည့်စုံပါရဲ့လောကိလေသာအသောကုန်ခန်းပါပြီလောနောက်တဖန်ဖြစ်ဖို့ရာဘဝမရှိသောပုဂ္ဂိုလ်ဖြစ်ပါ၏လောတာတာဂိရိအဖြစ်အိုဟေမဝတ္တကျွန်ုပ်၏ဖျားရှင်သည်ဝိဇ္ဇာနှင့်လည်းပြည့်စုံပါ၏အကျင့်စရဏလည်းတန့်ရှင်းစင်ကြယ်ပါ၏ကိလေသာအသောတို့လည်းကုန်ပါပြီနောက်ထပ်ဖြစ်ဖို့ရာဘဝအသက်လည်းမရှိတော့ပါဟေမဝတ္တ၏ဝမ်းမြောက်စကားထိုတို့မေးဖြေပြီးသောအခါဗုဒ္ဓမြတ်စွာ၏ကာယကံဝစီကံမနောကံသုံးပါးစလုံးတန်ရှင်းစင်ကြယ်တော်မူပုံကို၎င်းဝိဇ္ဇာစရဏနှင့်ပြည့်စုံတော်မူပုံကို၎င်းကိလေသာအာတဝေါကုန်ခန့်၍ယဟနာဖြစ်ပြီးပုံကို၎င်းတပ်ပိညုတဉဏ်စက္ခုဖြင့်အရာရာကိုကြည့်ရှုထင်ထင်သိမြင်တော်မူပုံကို၎င်းနောက်ထပ်ဘဝအသစ်ဖြစ်ဖို့ရာမရှိပုံကို၎င်းသိရသောကြောင့်တာရာဂိရိနတ်အားအသင်ချင်းမွန်းတာမှန်ပါပေတယ်ဟုဝမ်းမြောက်ဝမ်းသာဝန်ခံလေသည်ထို့နောက်ရှိဘဝတုန်းကသိခဲ့ရသောဗုဒ္ဓမြတ်စွာ၏ဂုဏ်တော်များကိုထုတ်ဖော်ပြောဆိုကာဖျားဘူးတွားကြဖို့ပြောလေသည်အေးနိစင်ကံအေးနိမြေယတာကောင်လှ၏ကြာနာจิตလုံးခြေတလုံးတစ်ဖွဲတင့်တယ်သောခြေတလုံးလည်းရှိတော်မူပြီထသောကိတံ
ဆူကြုံနေမြင့်အစင်တင့်၍အတင့်အတဲတပ်ပေသောကိုအင်ကလည်းရှိပေထသောဝီယံတွင်းပါနှစ်တန်ကိုတော့ယံကိုပယ်လန်းနိုင်သဖြင့်ရဲရင်တော်မူထသောအပ္ပဟာရံကိုတော်မြတ်နှင့်တင့်မတင့်ကိုနှိုင်းချင်သောအာနေပါသောအာဟာရလည်းရှိတော်မူထသောအလောလူပံစားတော့သမျှအာဟာရ၌စန္ဒတော်ကင်းလောလေခြင်းလည်းမရှိထသောမုနေယဟန်အမြာဥထိတ်ထားဖို့ဖျားစင်စေမုနိလည်းဖြစ်ပေထသောဝနတမိန်လူသူအပေါင်းမခိုးအောင်သဖြင့်ကိန်းအောင်စပွဲတော့အလင်၌ဇာယန္တံဇန်တမာဘစိတ်တော်မြတ်ဖြင့်မပြတ်မွေ့လျောနေထိုင်တော်မူထသောဂေါတမံအနွယ်တော်အရဂေါတမဟုလောကထွတ်တင်ရှင်ပင်မြတ်ဖျားကိုအေဟိပတ္တမလိုက်ခဲ့ခုလားတင်းနှင့်ငါတို့ကောင်းစွာဥတင်ဖူးမြင်ကြည်ကြစို့တကားတိဟံဝချင်းကပ်ဖို့ရာခဲရင်စွာသည့်ရှိန်ဝါထံပြင်ချင်းသည့်မင်းကဲ့သို့ဧကစယံမခောအပူဖော်မလိုပဲတကိုယ်ဒီသာသွာလာလှဲ့လေတော်မူထသောနာဂံစင်ပြောင်တမျှငြိမ်သက်သောလှမ်းကြွခြင်းလည်းရှိထသောကာမေတုလူအနတ်အများလွန်လိုလားသည့်ငါးပါးအာယုံကာမဂုံတို့၌အနပခိဏံနောက်နောင်ကာလခံစားရဖို့ခုကယောယံမျှော်မှန်းခြင်းလည်းမရှိထသောဂေါရမံအနွယ်တော်အရဂေါရမဟုလောကထွတ်တင်ရှင်ပင်မြတ်ဖျားကိုဥပသင်္ကမအထံတော်မြတ်ငါတို့ကပ်၍မြစ်စုပါတပမောစနံသုံးပုံသိမင်းသူကြော့ခွင်းဤလွတ်ကင်းနိုင်ကြောင်းနေလန်ကောင်းကိုပု္ပ္ပာမဖြေဆိုသည်မြာနာယူရအောင်ဝှက်ဟလှစ်ဖွေရှောက်ချီကြစို့တကားကာလီတောတာပံတည်ရင်ကာလီမျိုးသမီးသည်ထိုနတ်ဆက်သူကြီးနှစ်ယောက်တို့၏မိကြဖြေရရာဝဲဖရာကောင်တော်များကိုအစအဆုံးနားဆိုင်နေလျာနားထောင်ရင်နားထောင်ရင်မယ်ဩဗုဒ္ဓဆိုတာဤမြတ်လောက်ထူကြသောဂုံတော်များနှင့်ပြည့်စုံတော်မူပါတကားဟုအာရနှက်သက်သောပီတိဖြစ်လာရကားထိုဘုရားဂုံတော်ကိုအာယုံပြုသောပီတိအဟုန်ကြောင့်ကိလေသာနိဝရဏတွေကွာ၍ထိုနေရာ၌ပင်သောတာပန်ဖြစ်လေသည်မှတ်ချက်ဤကာလီအမျိုးသမီးဤသောတာပန်ဖြစ်ပုံကိုစဉ်းစားရ၏အမျိုးသမီးသည်ဘုရားရှင်ကိုမဖူးမြင်ဘူးသေးပါအနိစ္စဒုက္ခအနတ္တဟူသောဝိပဿနာဘာဝနာကိုသူကိုယ်တိုင်ကြားနာဖို့မှာဝေးပါသေး၏တို့ပါလျက်ထိုနတ်ဆက်သူကြီးတို့၏အမေအဖြစ်စကား၌ဘုရားရှင်၏ဂုဏ်တော်များကိုကြားရယုံမျှဖြင့်ဗုဒ္ဓမြတ်စွာကိုမှန်း၍ကြည်ညိုကာဖြစ်လာသောပီတိဖြင့်ကိလေသာကိုခွာ၍အရိယာဥပဒကဖြစ်နိုင်သည်မှာထူးခြားသောမှတ်သားပွဲဖြစ်ပါပေသည်တို့ရဝဲထိုအမျိုးသမီးမှာကမ္ဘာတသိန်းကာလကြာအောင်ပါရမီဖြစ်ခဲ့ပြီးသူကဖြစ်ပါပေသည်သောတာပန်ဖြစ်ခြင်းအကြောင်းကာလီမျိုးသမီးဤသောတာပန်ဖြစ်ပုံနှင့်ဆက်၍သောတာပန်ဖြစ်နိုင်ခြင်းဤအကြောင်းကိုလည်းသိတိုက်ပါသည်၁သူတော်ကောင်းတို့ကိုပေါင်းသင်စိတ်ကပ်ခြင်း၂သူတော်ကောင်းတရားကိုကြားနာခြင်း၃ကောင်းသောနှလုံးသွင်းရှိခြင်း၄လောကုတ္တရာတရားနှင့်သင့်လျော်သောအကျင့်ကိုကျင့်ခြင်းဤ၄ပါးသည်သောတာပတ္တိမဂ္ဂိုလ်ရခြင်းသောတာပန်ဖြစ်ခြင်းဤအကြောင်းများဖြစ်သည်ကာလီမျိုးသမီးကာလီမျိုးသမီးသည်ထိုညအခါဝယ်တဗုဒ္ဓမြတ်စွာ၏အကြောင်းအရာကိုမေးဖြေသည့်နတ်ဆက်သူကြီးများနှင့်အစဉ်သင့်ကြုံကြိုက်မိ၏ထိုသို့ကြုံကြိုက်ခြင်းသည်ပင်သူတော်ကောင်းနှင့်ပေါင်းမိခြင်းသည်နှင့်ဘုရားရှင်ဤဂုဏ်တော်များကိုကြားနာရ၏သုံးထိုဂုဏ်တော်ကိုစိတ်ဆိုင်၍နားထောင်လိုခြင်းသည်ကောင်းသောနှလုံးသွင်းခြင်းပင်သည်လေထိုနှလုံးသွင်းအားလျော်စွာဝမ်းမြောက်ဝမ်းသာဖြင့်ရိုသေစွာနားဆိုင်နေခြင်းသည်လောကုတ္တရာတရားနှင့်တင့်လျော်သောအကျင့်ကိုကျင့်ခြင်းဖြစ်သည်ဤသို့သောတာပန်ဖြစ်ခြင်း၏အကြောင်းလေးပါးနှင့်ပြည့်စုံသောကြောင့်ရှေးရှေးကလည်းကမ္ဘာတသိမ်းမြပါရမီဖြည့်ခဲ့သောအမျိုးသမီးသည်လွယ်ကူစွာသောတာပန်ဖြစ်ရပေသည်သောတာပန်၏အင်္ဂါသောတာပန်ဖြစ်သူဟုအတိအမှတ်ပြုဖို့ရာအင်္ဂါလက္ခဏာသည်တေဖျားရှင်၌ဉာဏ်ဖြင့်စူးစိုက်၍ကြည်ညိုခြင်း
နှင့်ဖျားရှင်၏ဟောအပ်သောတရားတော်မက်ဖူနိဗ္ဗာန်တရားတော်၌ဉာဏ်ဖြင့်စူးစိုက်၍ကြည်ညိုခြင်း၃အရိယာဖြစ်ပြီးသောယဟန်တန်ဃာတော်၌ဉာဏ်ဖြင့်စူးစိုက်၍ကြည်ညိုခြင်း၄ငါးပါးသီလမပြတ်မကြိုးမညိုးမနွမ်းပဲတမာရီအခြေခံအဖြစ်ဖြင့်တည်ရှိခြင်းဤလေးပါးသည်သောတာပန်၏အင်္ဂါလက္ခဏာများသည်ကာလီ၏သောတာပန်လက္ခဏာကာလီအမျိုးသမီး၏ထိုလက္ခဏာလေးပါးတွင်၁ဖျားရှင်၌ဉာဏ်ဖြင့်စူးစိုက်၍ကြည်ညိုခြင်းဟူသောပထမလက္ခဏာသည်ပီတိဖြစ်လာအောင်ကြည်ညိုခြင်းဖြင့်ထင်ရှား၏၂သူကိုယ်တိုင်သောတာပန်ဖြစ်၍နိဗ္ဗာန်ကိုမြင်ရသောကြောင့်တရားတော်၌ဉာဏ်ဖြင့်စူးစိုက်၍ကြည်ညိုမှုလည်းရှိမည်သာအရိယာတန်ဃာတော်ကိုမမြင်ရသေး၍သုံးနံပါတ်အင်္ဂါမထင်ရှားသေးတော်လဲဖူးမြင်ရသောအခါဧကံကြည်ညိုမည်သာသူဤကိုဝင်သည်ပင်ဖွားမြင်၍ကြည်ရင်သောအခါအရှင်သောနာဟုထင်ရှားသောယဟန္တာတစ်ပါးဖြစ်လေသည်၄သောတာပန်ဖြစ်သည်မှစ၍ငါးပါးသီလလည်းလုံခြုံမည်သာဉာဏ်ဖြင့်စူးစိုက်ပုံပါဠိတော်များ၌အဝိစ္စဉာဏ်ဖြင့်တက်ဝင်၍ပတာတော်ကြည်ညိုခြင်းဟုရှိ၏ထိုကြည်ညိုခြင်းကိုပင်ဉာဏ်ဖြင့်စူးစိုက်၍ကြည်ညိုခြင်းဟုခေါ်သည်သောတာပန်ဖြစ်သောအခါဖရာအစရှိသောယရဏသုံးပါးကိုကြည်ညိုခြင်းသည်အလွန်ဆွဲဆွဲမြဲမြဲစူးစူးဆိုက်ဆိုက်ရှိ၏ဖျားရှင်ကိုသူတစ်ပါးကဖျားအစ်စ်မဟုတ်ပါဟုဆိုတော်လေထို့သူဤစကားကြောင့်ဖျားကိုကြည်ညိုမှုပြည့်၍မသွားတရားတော်နှင့်အရိယာတန်ဃာတော်ကိုကြည်ညိုရ၌လေညီသူကပင်မကြည်ညိုအောင်ဖြစ်စေကမူပြည့်ပြည့်၍မသွားဤမြလောက်ခိုင်မြဲသောကြည်ညိုမှုတရားတရားကိုဉာဏ်ဖြင့်စူးစိုက်ကြည်ညိုခြင်းဟုဆိုလိုပါသည်သူရံဘထအကြောင်းတာဝတိမျိုးဝယ်သူရံဘတ်ထမည်သောအမျိုးသားတယောက်ရှိ၏မူလကတိဋ္ဌိဆရာကြီးများ၏တပည့်တာယကာဖြစ်သူသည်တနည်းတစ်၌ဘုရားရှင်သည်သူ၏အိမ်ဘဝသို့ဆုံးခံကြွရောက်တော်မူ၏သူရံဘတ်ထသည်ဘုရားရှင်၏အမျိုးမြတ်ပုံအများကကြီးညိုပုံကိုထောက်၍မလှူပန်းနေလျင်မသင့်သောကြောင့်ဘုရားရှင်၏တပည့်တော်ကိုယူကာအိမ်သို့ပင့်၍ဆုံးကပ်လေသည်ဘုရားရှင်သည်ဆွံပုံပေးပြီးသောအခါသူရံဘတ်ထအားသူ၏စိတ်နှင့်ကံ့ညီသောတရားကိုဟောတော်မူလျာတရားတော်အဆုံးတွင်သောတာပန်တည်လေသည်မနတ်၏လာ၍စမ်းပုံဘုရားရှင်ပြန်ကြွသွားသောအခါမနတ်သည်သူရံဘတ်ထကိုတရားသူရမရစုံစမ်းလို၍ဘုရားပုံတော်တန်တန်တူနှံသမျှတူအောင်ဖန်ဆင်းပြီးလျင်သူရံဘတ်ထအိမ်ပေါက်သို့သွားလေ၏သူရံဘတ်ထသည်ဘုရားရှင်ပြန်ကြွလာသည်ဟုကြား၍အိမ်ပေါက်သို့သွားကကြွလာခြင်းဤအကြောင်းကိုမေးလျှောက်သောအခါသူရံဘတ်ထတရားဟောတော်မူသောကအလုံးစုံသောခန္ဓာ၅ပါးတို့သည်အနိစ္စဒုက္ခအနတ္တဖြစ်ကြတယ်လို့အမှတ်တမဲ့ဟောလိုက်မိတယ်အဲ့ဒီအတိုင်းမဟုတ်ဘူးတချို့ခန္ဓာများကတော့နိစ္စဒုဝတတ္တမြဲခြင်းခိုင်ခန့်ခြင်းအခါခတ်သိထင်ရှားရှိခြင်းသဘောရှိကြတယ်ဟုပြောလေသည်ထို့ကားဗုဒ္ဓရှင်တော်တို့မှအမှတ်တမဲ့ဟောပြောတော်မူမူတန်းရာဟုစဉ်းစား၍အသင်ဟာမာနမဟုတ်လားဟုမေးသောအခါဟုတ်ကြောင်းဝန်ခံ၍ကွယ်ပြောက်လေသည်မှတ်ချက်ဤဝတ္ထုကိုထောက်၍သောတာပန်ဖြစ်ပြီးသူဤယရဏသုံးပါးယုံကြည်မှုခိုင်မြဲကြောင်းတရားပြည့်အောင်သူတို့ဘာကဖြတ်တော်လဲတရားမပြတ်ပဲခိုင်မြဲစူးစိုက်နေကြောင်းထင်ရှားပေသည်ယရဏသုံးပါး၌တရားတရားစွဲမြဲယုံသာမကငါးပါးသီလကိုလည်းဤဘဝအတွက်မဆိုထားပြီနောက်နောက်ဘဝအဆက်ဆက်၌လည်းမဖြစ်တော့ပြီထို့ကြောင့်ငါးပါးသီလကိုအရိယကန္တာအရိယတို့နှစ်သက်အပ်သောသီလဟုခေါ်သည်သောတာပန်ဖြစ်ပြီးသူတို့ဤအပေမကြတော့ခြင်းမှာလည်းအပေကြလောက်သောအကုသို့မပြုဘဲရှောင်နိုင်လောက်အောင်ဤငါးပါးသီလကလုံခြုံနေသောကြောင့်ပင်ဖြစ်သည်သောတာပန်နှင့်တူတူဗုဒ္ဓဘာသာဝင်မြန်မာလူမျိုးတို့သည်သောတာပန်ဖြစ်သူမရောက်ကြသေးတော့လဲဗုဒ္ဓမြတ်စွာကိုယုံကြည်မှု၌သောတာပန်လောက်နီးနီးခရီးရောက်လျက်ရှိကြပေသည်အသင်ဤဗုဒ္ဓကိုဗုဒ္ဓမဟုတ်ပါဘူးဟုပြောပါပြောလျင်အသင်အားမြည်သည့်အကျိုးကျေးဇူးကိုပေးပါမည်မပြောလျင်အသင်ဤအသက်ကိုတတ်မည်ဟုအာနာရှိသူကအတင်းစေခန်းစေကမူများစွာသောဗုဒ္ဓဘာသာဝင်တို့သည်ဘုရားရှင်တော်ကိုဗုဒ္ဓမဟုတ်ဟုမပြောနိုင်ကြအသက်ကိုပင်အသေးခံကြလိမ့်မည်ထို့ကြောင့်များစွာသောဗုဒ္ဓဘာသာမြန်မာလူမျိုးတို့၏ဗုဒ္ဓမြတ်စွာအပေါ်ယုံကြည်မှုကို
တော်ဒါပန်လောက်နီနီခီးရောက်နေသည်ဟုဆိုပါသည်အဓိကယုံတုံးကအတော်ကြာပြီးသောအခါကဤမြန်မာနိုင်ငံတွင်ဘာသာရေးအဓိကယုံတစ်ခုဖြစ်ခဲ့ဘူး၏ထို့အခါဗုဒ္ဓဘာသာဝင်မဟုတ်သောဆရာများအထံ၌ဆေးကုနေကြသောအယေပြားယောဂါရှိသူတို့သည်အသက်သေးခြင်းသေးပါစေဗုဒ္ဓဘာသာကိုတော့အထိမခံနိုင်ဘူးပြုဟုကြွေးကြော်ကထို့ဆေးကုဌာနမှတစုတဝေးကြီးထွက်ခွာ၍ကိုစီကုံကဒုက္ကံရှာကြပါတည်းဗုဒ္ဓဘာသာဝင်တို့ဤဗုဒ္ဓမြတ်စွာယုံကြည်မှုဗုဒ္ဓဘာသာကိုထိန်းသိမ်းမှုသည်ဤမြတ်လောက်ပင်စွဲမြဲပါပေသည်ထို့ကြောင့်အင်္ဂလန်နိုင်ငံထောင်မင်းကြီးကမြန်မာလူမျိုးတို့ဤဘာသာရေးစွဲမြဲမှုကိုကြီးကျူးစွာရည်သားရပါသည်ဗုဒ္ဓအလိုတော်ကိုသိပါဗုဒ္ဓမြတ်စွာနှင့်ဘာသာကိုလေးစားကြသူယဟန်ရှင်လူတို့သည်ဘာသာရေးကိစ္စတိုင်းဗုဒ္ဓမြတ်စွာ၏အလိုတော်ကိုအတိအကျသိသင့်ပါသည်အတိအကျသိအောင်အနာဂတ်သာသနာရေးအကျမ်း၌၎င်းရှိရှိသင်တန်းများ၌၎င်းပြထားပါသည်ထို့သို့အတိအကျသိ၍အတိအကျလုံးမှသာမိမိတို့ဘာသာကိုမိမိတို့ထိမ့်သိမ့်နိုင်စရာရှိပါသည်ထို့သို့ထိမ့်သိမ့်ဤကိုလည်းရှေ့အတန်း၌ပြထားပါသည်ဗုဒ္ဓမြတ်စွာ၏အလိုတော်မဟုတ်သောအပူဒါနမှုများကိုပြု၍ပွဲလန်းသဘင်များဖြင့်အပျော်ပါသာရေးပွဲများလှုပ်ကြလျင်တန်ကိုတန်ဖြက်တန်ကြီးတက်တကဲ့သို့အလွန်ယုံကြည်အပ်သောမိမိတို့ဘာသာကိုမိမိတို့ပင်ဖြစ်စည်းရာရောက်ပါလိမ့်မည်စိတ်သာရှင်သောဖယားဟောယခုခေတ်၌လူအများတို့သည်ရုပ်ခန္ဓာကိုလှပချောမွေအောင်ပြင်ဆင်ကြတော်လဲစိတ်ကိုယ်ကလူအများမမြင်နိုင်သောကြောင့်ပြင်ဆင်သူနေလှ၏အမှန်အားဖြင့်ရုပ်ချောဖို့ထဲစိတ်ချောဖို့ကအရေးကြီးပါသည်။ဘာကြောင့်လဲ။ဤရုပ်ခန္ဓာသည်နောက်ဘဝသို့ကူးဆက်၍မဆက်နိုင်ပါ။စိတ်ကဤဘဝ၌လောဘကြီးလျင်ထိုလောဘဓာတ်သည်နောက်ဘဝသို့ဓာတ်ဆက်၍လောဘကြီးသူဖြစ်နိုင်၏။ဤဘဝ၌ပညာကြီးလျင်အစဉ်ချင်းအစဉ်စားကောင်းလျင်ထိုဉာဏ်ဓာတ်သည်နောက်ဘဝသို့ကူးဆက်၍ဉာဏ်ကြီးသူဖြစ်နိုင်၏။ဤဘဝ၌သောတာပန်ဖြစ်၍ငါးပါးသီလမြဲသူသည်နောက်ဘဝအဆက်ဆက်၌လည်းငါးပါးသီလမြဲသူဖြစ်ကာအပေသို့မကျနိုင်တော့ထို့ကြောင့်ရုပ်ကောင်းဖို့ထဲစိတ်ကောင်းဖို့အရေးကြီးကြောင်းသိသာပါသည်မဟာနန်လျှောက်ပုံဘုရားရှင်၏နောင်တော်မဟာနန်မင်းကြီးသည်ဘုရားရှင်အားလျှောက်ထားသည်မှာမြတ်စွာဘုရားတကားတော်သည်မြတ်စွာဘုရားကို၎င်းရဟန်းတော်များကို၎င်းဖူးမြော်ပြီး၍ညနေအခါကပိလဝံမြို့တွင်သို့ဝင်သွားလျင်လမ်း၌တွေ့ရသောဆင်မြင်းယထာလှဲလူများကိုရှောင်ရတင်းရပါသည်ထို့သောရှောင်တင်းရင်သွားနေကမှဘုရားတရားတန်ဃာတော်များကိုတတိမရနိုင်ပဲရှိပါသည်ထို့အချိန်မြို့၌သေ၍သွားလျင်အဘယ်ကတိသို့ရောက်သွားเสียရှိပါသည်ဤသို့လျှောက်ထားလေသည်ဘုရားရှင်ဖြေတော်မူပုံမဟာယာဇာမကြောက်ပါနှင့်မဟာယာဇာမကြောက်ပါနှင့်အသင်ဤအတွက်ဆိုးဝါးသောတည်ခြင်းမျိုးဖြစ်လိမ့်မည်မဟုတ်ပါအသင်ဤစိတ်ကိုသရသီလတုတ္တာဇာကပညာတို့ဖြင့်ကြာမြင့်စွာထုံ၍ထာအပ်ပြီးဖြစ်သည်ထို့ကြောင့်အသင်ဤရုပ်ခန္ဓာကိုယ်ကိုဤဘဝ၌ကြီးလင်းဒခွေးတို့စားရကြလိမ့်မည်သရသီလတုတ္တာဇာကပညာတို့ဖြင့်ထုံအပ်သောစိတ်ကဓာတ်တ္တိကူးဆက်သောအဖြစ်အထက်သို့တက်သွားပါလိမ့်မည်ဥပမာထောပတ်အိုတလုံးကိုနက်လှစွာသောရင်၌နှိပ်၍ခွဲလိုက်သောအခါအိုးချံခွဲတွေအောက်သို့ကျသွား၍ထောပတ်တို့ကရေဤအထက်သို့ပေါ်တက်လာတဲ့ကဲ့သို့ဖြစ်ပါလိမ့်မည်ဤသို့ဟောတော်မူပါသည်နေကုံအိုးဥပဒကမတို့ဤအထမဆင့်ဆုံးသည့်တိုင်အောင်သိပွဲများကိုသိ၍သိသည့်အတန်းလိုက်နာကြပါလျင်ဗုဒ္ဓဘာသာဝင်သူတော်စင်ဖြစ်ဖို့ရာဂုံအင်္ဂါနှင့်ပြည့်စုံပါပြီသို့သောဗုဒ္ဓမြတ်စွာ၏တရားတော်များကကြည့်ရှုမှတ်သားနိုင်လေအသိဉာဏ်တန့်ရှင်းလေဖြစ်သောကြောင့်မိမိတို့အသိဉာဏ်တန့်ရှင်းသည်ထက်တန့်ရှင်းဖို့ရာတင်္ဂယန္နာတင်မြန်မာပြန်စာအုပ်များမှတုတ်တန်မြန်မာပြန်များကိုအချိန်ရလျင်ကြည့်ရှုကြပါကုန်မိမိကဗုဒ္ဓမြတ်စွာ၏အဘိဓမ္မာကိုအထက်တန်းများအတွေ့အသိဉာဏ်လွယ်ကူအောင်စိစစ်ဖို့ရာတာဝန်ရှိသေးသောကြောင့်ဥပဒကားတို့သိပွဲတရားတော်များကိုဤမျှဖြင့်ရပ်တန့်ရပါတော်မူဗုဒ္ဓမြတ်စွာသာသနာတော်ကိုကူညီထောက်ပံ့ကြရင်းပင်ကိုကျင့်သက်္ခာကိုထိန်းသိမ်းကယရနာဝင်သူတော်စဉ်ဖြစ်ပါသောဥပဒကာဥပဒကာမများဖြစ်ကြပါစေသာအထမဒန်းအတွက်အကျယ်ညွန်ပြချက်ပြီး၏
အမရပူရမဟာကန္နာယုံဆရာတော်အရှင်စနကဘိဝန္တ၏ဩဝါဒကောင်းနှုတ်ချက်များလူသားတိုင်းမှာပြစ္ဆုတ်ပံဘဝအထွတ်ရောတမလွန်ဘဝအထွတ်ပါရည်မှန်းချက်ဆိုတာရှိထားရမယ်ရည်မှန်းချက်မရှိတဲ့လူဟာပဲ့ထိတ်မပါတဲ့လေလိုလိုရာခရီးမရောက်ဘူးယောက်ျားဖြစ်စေမိန်းမဖြစ်စေမိမိအပြင်ပန်းအသွင်ကိုကြက်ကြက်မွန်းမှန်လွန်လျက်ထိုသူဤအတွင်းကဘာမှမဟုတ်ဟုမှတ်ပါလူတယောက်ရဲ့အပြင်ပန်းအသွင်ကိုကြည့်ပြီးဆုံးဖြတ်တဲ့လူဟာလူအပေါ်စားပါတို့တွေကဖျားကိုဂျေစုဆက်ကြရမယ်ဂျေစုဆက်တယ်ဆိုတာတခြားမဟုတ်ပါဘူးဖျားစကားအတိုင်းနားထောင်ကြဖို့ပါပဲအဲ့ဒီနည်းနဲ့သာဖျားကကျဉ်တ်တော်မူတာပါလူတယောက်ဟာဒါနမရှိပေမဲ့သီလရှိနေရင်ပဲအပေမရောက်နိုင်ပါဘူးဒါနမရှိတာကအကျိုးမရတာပဲရှိမယ်သီလမပါခင်ရင်တော့အပေလေးပါးကိုစိတ်မချရဘူးလူတယောက်ကြီးပွားတယ်ဆိုတာစီးနဲ့ကန်းနဲ့လာခဲ့မှကြီးပွားနိုင်တာစီးကန်းမပါဘဲနဲ့ကြီးပွားတယ်ဆိုတာဘယ်မှာရှိနိုင်မှာလဲဒါကြောင့်စီးကန်းရှိကြပါလို့ခဏခဏဘုန်းကြီးကသတိပေးနေတာအကျိုးကောင်းအောင်အကြောင်းကိုအခုကတည်းကလုံလောက်အောင်လှုပ်ထားကြရမယ်။စကားတွေဝိုင်းဖွဲ့ပြီးအချိန်ဖြုံးမနေကြနဲ့။လှုပ်ဆရာအလုပ်တွေကအများကြီးလူသက်တန်းကလည်းအတူကလေးဒီအချိန်ကလေးအတွင်းမှာအကျိုးရှိတာတွေတွင်ကျအောင်လှုပ်ကြရမယ်။ကိုကိုကိုမြင့်တင်ကြ။အချိန်ရှိတိုင်းမပြင်းကြနဲ့။ကိုတော်တို့ကြီးပြင်းတာမဟုတ်ဘူး။ဖုံးကြီးလည်းပြင်းတာပဲ။ဒါပေမဲ့ခြားနာတယ်ကိုယ်တော်တို့ပြင်းတော့ဘာမှမလုပ်ဘူးဖုံးကြီးပြင်းလာရင်တခုခုဖြစ်အောင်လုပ်တာပဲဤတွင်အမရပူရမြို့ယေရှုတော်ရှင်မဟာကန္နာယုံဆရာတော်အရှင်စနကဘိဝန္တ၏အမတ်26ကျမ်းစာဗုဒ္ဓဘာသာသင်ခန်းစာကိုဖတ်ကြားလို့ပြပါပါရှင်ယခုနားဆင်တော်မူကြကုန်သောသူတော်စင်အပေါင်းတို့မြတ်ဗုဒ္ဓ၏တရားတော်များကိုထုံမွန်ပွားများနိုင်ကြပါစေ။